ရှေးဦးစွာမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေလို့နှုတ်ခွန်းဆက်တာပါတယ်ကျွန်တော်ကမော်လမြိုင်ဦးတော့မရောက်ဘူးဗျအဲဖန်ဦးတော့နှစ်ခေါက်လာပြောဘူးတယ်မော်လမြိုင်ဦးတော့ဒီတစ်ခေါက်လာပြောပြစ်တာပေါ့နော်အဲကျွန်တော်ကထုံးစံတိုင်းစာပေဟောပြောပွဲလို့ဆိုပေမဲ့ကျွန်တော်ရန်ကုန်မှာပြောတာတော့ဘဝအောင်မြင်နဲ့ပတ်သက်တဲ့ seminar လေးတွေပေါ့ဒါမှလည်းဒီဘက်နှစ်မှာစာပေဟောပြောပွဲတွေဖိတ်တာကျွန်တော်များလာတော့ကျွန်တော်လည်းစာပေဟောပြောပွဲပုံစံတော့ဖြစ်လာပါပြီဘာဖြစ်ကျွန်တော်အဓိကပြောချင်တာကတော့ကျွန်တော်တို့နိုင်ငံမှာစာပေဟောပြောပွဲတွေက1944ခုနှစ်ဂျပန်ခေတ်ခရဲကစခဲ့တာပါဒေါက်တာဘမော်အစိုးရနော်ဒီတို့ဥပချိုးဆရာကြီးဒီတို့ဥပချိုးတို့လက်ထက်ခရဲကလက်ရှိ2012ခုနှစ်အကုန်လို့2013ခုနှစ်ကတော့ရောက်တော့မယ်စာပေဟောပြောပွဲအစဉ်အလာတိတ်ကြီးမှပါတယ်ကဘာပေါ်မှာဒီလိုမျိုးပရိသတ်နဲ့စာရေးဆရာနဲ့ဓာတ်ရိုက်ထိတွေ့ပြီးတော့ဒီလိုတရင်တနီပြောဆိုကြတဲ့စာပေအစဉ်အလာပွဲလန်းကလေးတွေဟာကျွန်တော်တို့ရဲ့မိခင်မြန်မာနိုင်ငံမှာပဲတွေ့ရတာပေါ့ကျွန်တော် UK မှာသွားတယ်မရှိဘူးလားမဟုတ်ရှိတယ်သို့တော်လည်းကလင်တန်တို့သမရဟောင်းကလင်တန်တို့ဘယ်ကလင်တန်တို့ဘယ်ဂိတ်စ်တို့ပြောတယ်သို့တော်လည်း ticket fees နဲ့တယောက်ကိုဒေါ်လာ1000ဒေါ်လာ500 lecture ပုံစံပြောတယ်ဒီလိုကျွန်တော်တို့ public လို့ကြိုက်တဲ့သူအခမဲ့လာနာထောင်လို့ရတယ်ဆိုတဲ့ပွဲလမ်းမျိုးလေးတွေဟာကမ္ဘာမှာမြန်မာတိုင်းနိုင်ငံမှာပဲရှိပါတယ်အဲ့တော့ပထမအဦးဆုံးစာပေဟောပြောပွဲတွေရဲ့ထုံးတမ်းအစဉ်လာတိုင်းကျွန်တော်ကကျေးဇူးဥပကာယစကားတင်ရှိလိုပါတယ်အခုလိုမျိုးစာပေဟောပြောပွဲကြီးကြီးကျယ်ခန်းခန်းနာနာနဲ့စာအုပ်ရောင်းပွဲလေးတွေပါမကြံပြည်သူလူထုနဲ့စာပေထိတွေ့အောင်စီစဉ်ပေးတဲ့မော်လမြိုင်မျိုးကစာပေချစ်သူများဆရာဦးကျော်ကျော်တို့ဒီစာပေပွဲစီစဉ်တဲ့သူတွေစာရေးဆရာအတင်စာပေစာနယ်ဇင်းတာဝန်ရှိသူများအားလုံးကိုကျွန်တော်ဟာအသက်28နှစ်အရွယ်လူငယ်စာရေးဆရာတယောက်အနေနဲ့လေးစားဦးညွတ်ပါတယ်အကျွန်တော်နိုင်ငံမှာလူငယ်တွေကလည်းစာပေပေါ့နည်းနည်းလေးစိတ်ဝင်စားမှုမြင့်မားလာဖို့လိုပါတယ်။နေဒီမှာစာပေဟောပြောပွဲပြောတဲ့စာရေးဆရာကြီးမှကျွန်တော်အငယ်ဆုံးပါ။ဟွန်းကျွန်တော်ပြီးရင်အငယ်ဆုံးကဆရာညီမင်းညိုအသက်40ရှိတယ်။ကြားထဲမှာ gap ကတော်တော်ရှိနေပြီ။ကျွန်တော်ကအသက်28ပဲရှိပါတယ်အခုမှ။အဲ့တော့လောလောဆယ်ကျွန်တော်ကစာပေဟောပြောပွဲလို့ဖြစ်ပေမဲ့စာပေဟောပြောပွဲဆိုတာစာရေးဆရာတွေကဟာတာတွေပြောပြည်သူလူထုကလက်ခုပ်တီးအစိုးရကိုကျွန်တော်တို့ကနောက်လိုက်ထိလိုက်နေနှစ်စဉ်ဒီလိုတနစ်တနစ်ပြီးသွားတာမျိုးဆိုတာထက်ကျွန်တော်တို့ကစာပေဟောပြောပွဲကပြန်သွားတာနဲ့ပြည်သူလူထုဟာမနှက်ဖြံမှချက်ချင်း apply လုပ်လို့ရအောင်လို့ရွေးပါတယ်။ဒါကြောင့်ကျွန်တော်စာပေဟောပြောပွဲရဲ့ title ရှိမယ်ကျွန်တော် structure အတိုင်းအစီအစဉ်တကျပြောပါမယ်။ကျွန်တော်ပြောမယ့်ခေါင်းစဉ်ကတော့အောင်မြင်တဲ့2013ခုနှစ်မင်္ဂလာနှစ်တစ်ကိုဘယ်လိုစတင်ကြမလဲ။အခုကကျွန်တော်တို့က2012ကိုကုန်ဆုံးပြီးတော့2013ကိုရောက်တော့မယ်။ထူးထူးဆန်းဆန်းပဲဒီနှစ်မှာမင်္ဂလာရှိတာ2012ဒီဇင်ဘာလ21ရက်နေ့မှာကဘာပြတ်မယ်ဆိုတဲ့ကောလာဟလာတကဘာလုံးအတိုင်းအတာနဲ့ရိုက်ခတ်ပါ။မင်္ဂလာရှိစွာပဲယနေ့အချိန်ထိတော့ကဘာကြီးကမပြတ်သေးပါဘူး။မက္ကဆီကိုမှာဆိုရင်အဲ့ဒီမှာတောင်ကြီးတောင်ရှိတယ်အဲ့ဒီတောင်ရဲ့အရှိမှာတူရစ်တွေကသွားစုနေကဘာပြတ်တဲ့အချိန်မှာအဲ့ဒီတောင်ထဲကနေဂျိုသားယင်မြန်တဲ့စင်းကထွက်လာပြီးလူတွေကိုကယ်သွားမယ်ဆိုတဲ့အတွက်တူရစ်တွေကအဲ့မှာသွားစုမက္ကဆီကိုအစိုးရကလည်းမသိကြအောင်ဆောင်ဘာဖြစ်လို့ဆိုတော့တူရစ်တွေဝင်တာ ਉਹ အဲ့တော့ကျွန်တော်တို့ကဒီလိုမျိုးအမင်္ဂလာအခါသမယတွေကိုကြော်ဖြတ်ပြီးတော့မင်္ဂလာရှိတဲ့နှစ်တစ်ခုကိုရောက်တော့မယ်ဆိုရင်ကျွန်တော်တို့မြန်မာပြည်သူလူထုအနေနဲ့ New Democratic Age ပေါ့ Democracy စနစ်တည်းမှာကျွန်တော်တို့တဦးတယောက်ချင်းလည်းအောင်မြင်မှုလိုတယ်နိုင်ငံရဲ့လူမျိုးလည်းအောင်မြင်မှုလိုတယ်တဦးတယောက်ချင်းအောင်မြင်မှုကနေနိုင်ငံရဲ့လူမျိုးအောင်မြင်မှုကိုကျွန်တော်တို့ဘယ်လိုတည်ဆောက်မလဲဒါလေးကိုပြောချင်ပါတယ်အဲ့တော့ကျွန်တော်နှစ်တစ်နှစ်ကနေနှစ်တစ်နှစ်ကိုကူးပြောင်းတဲ့အခါမှာကျွန်တော်တို့မြန်မာတွေကအတိတ်တွေနမိတ်တွေမင်္ဂလာတွေဒါတွေကိုကျွန်တော်တို့သိပြီးတော့ဇဗူတီပါလက်ရတောင်ကျွန်းဩဘာနမိတ်ထွန်းတယ်ဆိုတဲ့အတိုင်းကျွန်တော်တို့ယုံကြည်ပါတယ်။ဟာဒီမော်လမြိုင်မျိုးကစာချစ်သူပြည်သက်ကြီးတိမဲ့ထင်ပါတယ်ကျွန်တော်တို့ရန်ကုန်မျိုးကရွှေရကုံစီရောကိုလဒနားတဲ့ကိစ္စလေ။နော်ကျွန်တော်တို့ထူးထူးဆန်းဆန်းပဲဒီရပိုင်းမှာလဒနားတဲ့ကိစ္စရွှေရုံဖျားကိုလဒနားတာလေကျွန်တော်တို့ဂျာနယ်တွေမှာသတင်းကတော့ဖြစ်တာပဲ။ဆောင်ရီတက်ကုန်။လဒနားတဲ့အပေါ်မြင်နဲ့ထင်တဲ့သူတွေရဲ့အထင်များလည်းအမျိုးမျိုးပဲ။ဗုဒ္ဓဘာသာဝင်တွေကကြတော့အော်တဲ့ဒါဖျားလာဖူးတာဖြစ်မှာပေါ့လဒတွေကအစိုးမြင်တဲ့သူတွေပေါ့ negative thinker တွေကလည်းဗာပြောလဲဆိုတော့ကိုတင်တဲ့ဖျားလဒနာနာဆိုတဲ့အတိုင်းနိုင်ငံတော်ကြီးတော့မထူးဆက်ခင်းတော့မယ်ဒါကတော့အစိုးမြင်တဲ့သူတွေကပြောတာပေါ့အဲ့လိုပဲ democracy သဘောမျိုးနဲ့ပြောတဲ့သူတွေကလည်းဒါကမင်းစိုးမင်းညစ်တွေခက်ကုံတော့မယ်ပေါ့အဲအကောင်းမြင်တဲ့သူတွေကြတော့ဘယ်လိုပြောလဲဆိုတော့နမိတ်ကောင်းဖြစ်တယ်ဒါဗာပြောလဲဆိုတော့ကျွန်တော်တို့ကဒီအရင်တော့ကအနောထရာဇဝင်မှာဘရင်တော်ရဲ့နန်းပြတ်သက်ကိုလရလာနာဘူးရဲ့အဲဘရင်တော်ရဲ့နန်းပြတ်သက်ကိုလရနာတဲ့အချိန်တုန်းကတော့နောက်တနေ့မှာဘရင်တော်ကတမိကညာရတယ်နောက်တနေ့မှာရွှေ9တင်းငွေ9တင်းနဲ့တမိကညာရတယ်အယူတော်မင်္ဂလာဥနိုးကလည်းလရနာတဲ့ကိစ္စကိုအကောင်းကောက်ထားတယ်ဒီနန်းပြတ်သက်မှာလရနာတာ
တော့အကောင်းမြင်တဲ့သူတွေကလည်းဒါကောင်းတယ်ပေါ့အဲခြေသမားနှလုံးထီသမားကြတော့လေနမိတ်ကောက်ကြစို့တဲ့သူကလဒါဆိုတော့လင်းတာအဲနံပါတ်တွေပါတယ်သူကထွက်တယ်အဲဘီဒင်းဆရာတွေကြတော့လေသူကဘာလုပ်လဲဆိုတော့လဒါဆိုင်ရာအထူးဟော်စတန်ကြီးပေါ့နော်သူတို့ကလည်းအဲ့ဒါတွေသူတို့ပြင်းနေတယ်လဒါဟော်စတန်ကြီးပေါ့ဟာတဉဏ်ရှိတဲ့သူတွေကလည်းဒီလဒါနားတဲ့ကိစ္စကိုပဲဘယ်လိုပြောလဲဆိုတော့မုတ်ဆိုးမတော်လင်ကိုပြန်တရလောမြန်မာနိုင်ငံကြီးကတိုးတက်လာတော့မယ်တဲ့ဒါလည်းဒါဟာသညာရှိတဲ့သူတွေအမြင်ပေါ့ဟိုဒါလည်းပဲသူကလည်းဒါကျွန်တော်တို့အကောင်းမြင်သမားတွေဘက်ကလာဖြစ်နိုင်ကြရရှိပါတယ်တမိုင်းဝင်တည်တဲ့သူတွေကလည်းခုနကတမိုင်းဝင်ကောက်တယ်နောက်ဆုံးဒီအမေရိကန်နိုင်ငံက professor တယောက်ကတော့ဗာပြောလဲဆိုတော့လရဆိုတာကစောင်းထဲမှာစောင်းလာခေါ်တာနေမှာပေါ့တဲ့သူကဒါတော့သိပ္ပံနည်းကြ scientific point of view ပေါ့လေဘာပဲဖြစ်ဖြစ်ကျွန်တော်တို့မြန်မာတွေကကျွန်တော်ပြောချင်တာအတိတ်တွေနမိတ်တွေကိုသိကောက်တယ်ပြောကျွန်တော်တို့က complex thinking ပေါ့ဒီတခုခုမြင်ကျွန်တော်တို့ကတခါလေကြရင်ကျွန်တော်တို့လူငယ် point of view နဲ့ကြည့်ကျွန်တော်တို့မြန်မာတွေကနည်းနည်းမယောင်အောင်စီတူးတယ်ပေါ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီယိုမလာမီက30မှာဆရာမကြီးဒေါ်ဒေဝီတန့်စင်ရဲ့ဆရာဝင်းထွတ်ဇော်ရဲ့ကျွန်တော်ရဲ့စာပေဟောပြောပဲပြောတော့မင်းတို့မင်းကြီးအကြံကျွန်တော်ပြောဖို့ဆရာမကြီးကိုအရင်ခွင့်တောင်းရသေးတယ်အဲဒေါ်ဒေဝီတန့်စင်ကမနစ်ကတော့မော်လမြိုင်လာသွားတယ်ပြောတယ်ကျွန်တော်တို့တဲတဲ့ hotel မှာပဲတဲသွားတယ်တဲ့အဲ့တော့ဆရာမကြီးကိုမင်းတို့မင်းအကြောင်းရည်စရာပြောတော့ဆရာမကြီးကိုခွန့်တောင်းရသေးတယ်ဒီမှာတော့မရှိပါဘူးမင်းတို့မင်းရဲ့အမျိုးတွေရှိရင်လည်းနည်းနည်းခွန့်လို့စေချင်ပါအဲကျွန်တော်တို့မင်းတို့မင်းကြီးကဒီလိုပဲကျွန်တော်တို့နမူနာလေးတစ်ခုပြောပြမင်းတို့မင်းကြီးလက်ထက်ကအင်္ဂလိပ်တန်တွေကမြန်မာနိုင်ငံကိုလာရောနိုင်ငံကိုလာတာအားလုံးသိပါအဲ့ဒီမှာဘာထူးခြားလဲဆိုတော့ယရနာဘုံနန်းတွင်းမှာကိုမီကစားနီးကိုတော်တော်လေးခက်စားလာနန်းတော်ထဲမှာဝင်းကြီးတွေကတယောက်နဲ့တယောက်ရှမ်းကိုမီပေါ့နော်ကျွန်တော်တို့ကိုမီတွေရိုက်တယ်အဲ့လိုပဲသူမိဖုရားငယ်တွေကလည်းမိဖုရားကြီးနဲ့မိဖုရားငယ်ကကုန်းမိရတယ်။ဆရာတော့မင်းတို့မင်းကြီးစိတ်ဝင်စားလား။နင်တို့ဒီဖြူဖြူအပြားလေးတွေဘာလဲဟာပေါ့။နောက်တော့သူကအင်္ဂလိပ်တန်ကိုခေါ်ပြီးတော့အေးမောင်မင်းကောင်းပြီ။ဒါဆိုရင်ငါ့ကိုလည်းဒီကုန်းမိကစားနီးတင်ပေးစမ်း။မင်းတို့မင်းတရားအရာခိုင်းအင်္ဂလိပ်တန်တင်ပေးတယ်။အရှင်မင်းကြီးဒါလေကုန်းမိကစားနီးဖြစ်ပါတယ်။နှစ်တီတစ်ကုန်နိုင်လေ။နှစ်ကို3ကနိုင်တယ်3ကို4ကနိုင်တယ်အဲ့ဒါလို့အစင်းစင်းတက်ပြီးနိုင်သွားပါတယ်ဖေဟာဟုတ်ပြီဒါဆိုအမြင့်ဆုံးကနဘာလဲกว่าမောင်မင်း6ပါဖေဟာအေးဟုတ်ပြီဒါဆို6ဆိုတာကောင်းတယ်ဒါတင်းကြီးနဝင်းကြီး6ကန6ကိုနိုင်တဲ့កောင်ဘယ်កောင်ရှိလဲဆိုတော့6ကိုကလား3កောင်နိုင်ပါတယ်ဖေဟာအဲ့မင်းတို့မင်းနည်းနည်းတော့ဒါမျက်နှာတော့ညိုးသွားပြီကလဖြူ British နဲ့ချက်အင်္ဂလိပ်တွေနဲ့အရေးခင်းတွေကိုမောင်မင်းသိတယ်မလားဒါဒီနိုင်ငံတော်မှာနမိတ်မကောင်းဒါပေမဲ့ तू ကအဲ့လိုတော့စိတ်ထဲမှာခုနပြောလိုက်တာပေါ့ကလပ်ဖြူ British နဲ့ချက်အရေးခင်းဆိုတာ तू ပြောနေတာ British တန်အမတ်ဆိုတော့ကျွန်တော်ပြောသလိုပါဇက်ကတော့မထွက်ဘူးစိတ်ထဲမှာ तू စိတ်မကောင်းအဲ British နဲ့ချက်ဆိုတော့ तू ကလည်းမပြောတာတဲ့အခါမှာဘသူ့ကိုခေါ်လဲဆိုတော့ယောမင်းကြီးဦးဖိုးလိုင်ကိုခေါ်တယ်ယောတွင်းဝင်ရှေ့တော်ဝင်စားအမြန်ဟေးမောင်ဖိုးလိုင်မောင်ဖိုးလိုင်လှုပ်ဆန်းမအောင်ကွာဒီကစားနီးကကလပ်ဖြူကပြောတဲ့အခါကျတော့ကိုယ့်ကိုကလားနိုင်တယ်အင်ငါ့ကိုတခုနည်းနည်းမင်းရှာစမ်းကွာကလားကိုဘသူနိုင်တယ်အော်ယောမင်းကြီးကလည်းသူကပညာရှိဆိုချက်ချင်းပြောသူကလေးလာထားပြီးသားဆိုတော့ဟာအရှင်မင်းကြီးရွှေစိတ်တော်မညိုးပါနဲ့ကလားကိုနိုင်တာစပိတ်တစ်သုံးလုံးပါဖေဟာတစ်သုံးလုံးဆိုတာဟာယရနာသုံးပါးကိုကိုစားပြုပါလေဖေဟာအဲဒီကြာမှာပဲမင်းတို့မင်းဟင်းချပါလားဒါပေမဲ့လေမင်းတို့မင်းကြီးကမင်းကောင်းမင်းမြတ်တပါးဖြစ်တဲ့နောင်မှာဒီရှမ်းကိုကစားနီးကနန်းတော်တစ်ခုလုံးပြန့်နှံ့လာတော့နီလာကံမှာတော့ဒီဖဲကိုမကစားဖို့အမိန်တော်စာဆင့်ထုတ်ရတယ်ပြောပါကျွန်တော်ပြောကြချင်တဲ့အဓိကရွေချက်ကတော့ကျွန်တော်တို့မြန်မာတွေရဲ့ဒီ complex thinking ပေါ့နော်ကျွန်တော်တို့ကတခုခုပြင်ကျွန်တော်တို့ကနည်းနည်းလေးဟိုအတိတ်တွေနမိတ်တွေကောက်တယ်အဲ့တော့မင်္ဂလာတရားဆိုတာကျွန်တော်တို့လူမျိုးကဗဇက်ထဲမှာသိလို့ခြင်းတယ်နော်ကျွန်တော်တို့ရှင်ပြုနာသမင်္ဂလာမင်္ဂလာဆောင်လဲအောင်စီရတုသဗ္ဗမင်္ဂလာဇပူတီပါလက်ရတောင်ကျွန်းတက်ကြသာကိမျိုးတွေသို့တော်လဲကျွန်တော်တို့ဗဇက်မှာပဲမင်္ဂလာရှိနေတယ်ကျွန်တော်တို့ရဲ့နေ့စဉ်ဘဝတွေမှာအဲ့ဒီမင်္ဂလာပြည့်စုံပါတဲ့လူမျိုးတွေပဲကဘာပေါ်မှာအမင်္ဂလာကိစ္စတွေဖြစ်လာအရင်တော့ကျွန်တော်တို့နိုင်ငံထေရဝါဒဗုဒ္ဓဘာသာနိုင်ငံတဘာဝပဝင်းချင်းဘေးရန်နေဘယ်တော့မှထိခိုက်တဲ့လူမျိုးမဟုတ်ဘူးကျွန်တော်တို့မင်းငွန်းဆရာတော်ဖျားကြီးလို့ဆိုလက်မထောင်ပြီးပြောခဲ့တာအခုအာဆီယံမှာအာရှမှာနောက်ဆုံး reset ထွက်သွားတာမြန်မာနိုင်ငံဒီတဘာဝဘေးရန်နေအခမ်းအဆုံးနိုင်ငံအာရှတိုင်းမှာကျွန်တော်တို့ဘယ်လောက်ထိချက်ဖို့ကောင်းလဲအဓိကတော့ physical thinking နဲ့တွဲမယ်ဆိုရင်တဘာဝဘေးရန်နေထိခိုက်တယ်ဆိုတာပဝင်းချင်းကျွန်တော်တို့မထိမ့်သိမ့်လို့ကျွန်တော်တို့ကဗဇက်မှာပဲမင်္ဂလာရှိလားကျွန်တော်တို့မြန်မာလူမျိုးတွေကအဓိကတော့စီမံကိန်းဆွဲတဲ့ plan ဆွဲတဲ့အလေးထားနေနှစ်ဟောင်းကနေနှစ်သစ်ကိုကူးတဲ့အခါမှာကျွန်တော်တို့က New Year Happy New Year လို့ all လိုက်တယ်ဒီနှစ်သစ်မှာကိုပါလုံးမလဲကျွန်တော်တို့မှာတိကျတဲ့စီမံကိန်းတွေမရှိဘူးဂျပန်တို့အမေရိကန်တို့
ဒီယူရိုပကလူမျိုးတွေကမနေ့ပြန်ဘာလုပ်မလဲဆိုတော့ detail plan ရှိတယ်ကျွန်တော်တို့မြန်မာလူမျိုးတွေကနောက်လာဘာလုပ်မလဲဆိုတော့ကျွန်တော်တို့ကောင်းကောင်းမသိဘူးအဲ့တော့ကျွန်တော်တို့ကနှစ်တစ်နှစ်ဆလာ2013ခုနှစ်ကကိုယ့်အတွက်တကယ်မင်္ဂလာရှိတဲ့နှစ်တကယ်အောင်မြင်တဲ့နှစ်ဖြစ်အောင်ကျွန်တော်တို့ဘယ်လိုလုပ်မလဲဒါကိုကျွန်တော်တို့ဒီနေ့မှာ highlight လေးပြောချင်ပါတယ်ဒါကိုလည်းကျွန်တော်တို့ထေရဝါဒဗုဒ္ဓဘာသာမှာထေရဝါဒဗုဒ္ဓဘာသာရဲ့ဘာသာရေးခေါင်းဆောင်ဖြစ်တဲ့ဂေါရမဗုဒ္ဓကသင်ကြားခဲ့ပြီးပြီးသားပါလူဆိုတာဘဝမှာအသိဉာဏ်အပညာဥစ္စာတစ်ခုခုနေ့စဉ်ကျွန်တော်တို့ edit လုပ်နိုင်ရမယ်အဲ့တော့လာမယ့်2013ခုနှစ်မှာကျွန်တော်တို့ဘဝမှာအသိဉာဏ်ပညာအသက်တွေကျွန်တော်တို့ရှာနိုင်မလား။ဒါမှမဟုတ်အတတ်ပညာအသက်တွေကျွန်တော်တို့ရှာနိုင်မလား။ဒါမှမဟုတ်ကုသိုလ်အသက်တွေကျွန်တော်တို့ရှာနိုင်မလား။အဲ့ဒီမှာအရေးကြီးဆုံးကအသိပညာအတတ်ပညာရဲ့ဥစ္စာရဲ့ကုသိုလ်ရဲ့ရှာတဲ့နေရာမှာဥစ္စာကိုရဖို့အတွက်ကျွန်တော်တို့ဉာဏ်ပညာတွေကုသိုလ်တွေကိုမစတဲ့ပြစ်လိုက်ဖို့တော့လိုတယ်။အဲ့တော့ကျွန်တော်တို့ဒါလေးကိုကျွန်တော်ဘယ်လိုလုပ်လဲဆိုတာဒီနေ့ပြောချင်ပါတယ်။အဓိကတော့ကျွန်တော်တို့အောင်မြင်ဖို့ကျွန်တော်တို့လူမျိုးတွေက lifelong continuous learning လို့ခေါ်တဲ့လူမျိုးလိုက်နိုင်ငံလိုက်အောင်မြင်ဖို့ဆိုရင်စဉ်ဆက်မပြတ်သင်ယူမှုဘယ်အထိသင်ရမလဲကျွန်တော်တို့အသက်ရှူရတဲ့အထိသင်ရမယ်ကျွန်တော်တို့ထေရဝါဒဗုဒ္ဓဘာသာအရဆိုရင်တန်ត្រာမှာနိဗ္ဗာန်မရောက်မချင်းကျွန်တော်တို့သင်ရမယ်အဲ့ဒီအလေးထားလေးကျွန်တော်တို့လူမျိုးမှာလိုပါတယ်အဲ့လိုမသင်လို့ပဲကျွန်တော်တို့မှာမျိုးစုံဖြစ်တာအလုံးနဲ့သိပြီးသားပါအခုအယ်ဘဂန်လေးကျောင်းလိုက်ကလည်းကြောမကောင်းကြမကောင်းကျွန်တော်တို့ cycle ကိုဝင်တိုက်တာလေ cycle လည်းဝင်တိုက်တယ်ကျွန်တော်တို့တော်တော်လေး accident ဖြစ်တယ်တော်တော်လေးကံကောင်းလို့လူနှစ်ယောက်ပဲတည်တာပေါ့လေအဲ့တော့အခု cycle သမားတွေကဘာလို့ ਆ လဲဆိုတော့ तू ကနောက်ကြည့်မှန်ဘေးကြည့်မှန်ပြင် तू ကအစ်စ်ထက်တက်တယ်မှန်တမျိုးပေါ့ဘာမှန်လဲဆိုလေရင်ကြည့်မှန်ပါ cycle သမားတွေတက်တာအဲ့တော့နောက်ကသူစိတ်ဖြစ်အောင်ပြောအာကိုကြီးမပူနဲ့ကျွန်တော် cycle လေရင်ကြည့်မှန်တက်ပြီးသွားပြီအဲ့တော့ကျွန်တော်တို့ကမျိုးစုံပဲကျွန်တော်တို့စီမှာဒီ accidents တွေတဘာဝဘေးအန္တရာယ်လို့ခေါ်တဲ့ natural disaster တွေ man-made disaster လို့ခေါ်တဲ့လူလုပ်တဲ့ဘေးအန္တရာယ်တွေတိုင်းရင်းသားအချင်းချင်းစစ်မတိုက်ချင်းပဲတိုက်နေရတဲ့ internal conflict တို့ခေါ်တဲ့ပြည်ရင်းစစ်တွေဒီမျိုးမျိုးနဲ့ကျွန်တော်တို့ရဲ့စည်နွမ်းပါတဲ့ပြည်ထောင်စုသမ္မတမြန်မာနိုင်ငံလေးကမျိုးစုံခံနေရတဲ့အခါမှာဘလောက်ပဲ democratic reform တွေလုပ်လို့ကျွန်တော်တို့နိုင်ငံလည်းမထူနိုင်သေးဘူးဒါဒီကျွန်တော်စစ်မှန်တဲ့မင်္ဂလာတရားတွေဒီနိုင်ငံမှာမထွန်းကားသေးဘူးအဲ့ဒါလို့ထွန်းကားဖို့အတွက်ကျွန်တော်တို့လူငယ်တွေမှာတာဝန်ရှိတယ်အဲ့တော့ကျွန်တော်တို့အရင်ခေတ်ကလူကြီးတွေဘယ်လိုပဲလုပ်ခဲ့လို့ခဲ့ကျွန်တော်တို့လူငယ်တွေဒီခေတ်ကိုအပြစ်တင်တဲ့အလေးထားမရှိဘူးခေတ်ဆိုတာကျွန်တော်တို့ကြောင့်ဖြစ်တယ်လို့ကျွန်တော်တို့ခံယူတယ်ခေတ်ကိုမကောင်းဘူးပြောရင်ကျွန်တော်တို့ကိုကျွန်တော်တို့မကောင်းဘူးပြောတယ်လို့ကျွန်တော်တို့ခံယူတယ်ဘာဖြစ်လို့ဆိုတော့ခေတ်ထဲမှာကျွန်တော်တို့ဒီ unit တစ်ခုအနေနဲ့ပါတယ်ခက်ကြီးမကောင်းပါဘူးလို့ပြောရင်ကျွန်တော်တို့ကိုကျွန်တော်တို့မကောင်းအောင်ပြောတာပဲကျွန်တော်တို့ကောင်းတဲ့နေ့မှာခက်ကောင်းမယ်ခက်ကိုကောင်းရင်ဘယ်သူမှမအရင်မပြင်းနဲ့ကိုယ့်ကိုယ်ကိုစပြင်ကျွန်တော်တို့မြန်မာလူမျိုးတွေကမင်းတို့ပြောင်းအောင်မယ်အားလုံးပြောင်းအောင်မယ်ပြောကြတယ်အားလုံးပြောင်းသေးတယ်မင်းတို့ပြောင်းအောင်မယ်ဒါပေမဲ့ငါမပါဘူးအဲ့ဒါလိုဖြစ်နေကျွန်တော်တို့ကအဲ့တော့ခက်ကြီးကောင်းရင်ဘာကောင်းရင်လွယ်လွယ်လေးပဲကိုယ့်ကိုယ်ကိုစကောင်းအောင်လုပ်ကျွန်တော်အောင်မြင်တာလင်းတန်းညွန့်အောင်မြင်တာညီမလူမျိုးတယောက်အောင်မြင်တာလင်းတန်းညွန့်အောင်မြင်လာရင်လင်းတန်းညွန့်မိသားစုအောင်မြင်လာမယ်အဲ့လိုအောင်မြင်တဲ့မိသားစုလေးတွေညားလာရင်ဥပမာကျွန်တော်ကအခုဒီမော်လမြိုင်မှာနေမယ်ဆိုမော်လမြိုင်မျိုးကြီးအောင်မြင်လာမယ်အောင်မြင်တဲ့မိသားစုတွေညားလာတယ်။အဲ့လိုပဲကျွန်တော်တို့နိုင်ငံမှာအောင်မြင်တဲ့ပြည်နယ်နဲ့တိုင်းဒေသကြီးတွေညားလာမှာကျွန်တော်တို့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ကြီးကအောင်မြင်လာမှာ။အဲ့တော့နိုင်ငံတော်ချစ်ရင်အနစ်နာခံတာတွေပါခဏဘေးဖယ်တာနိုင်ငံတော်ချစ်ရင်ကိုယ့်ကိုယ်ကိုအောင်မြင်အောင်လုပ်ကိုယ်အောင်မြင်လာတာဒီမြန်မာလူမျိုးတယောက်အောင်မြင်လာတာတိုးတက်အောင်မြင်တဲ့မြန်မာလူမျိုးတွေညားလာမှာကျွန်တော်တို့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ကအောင်မြင်လာမှာ။ဒါကြောင့်ကျွန်တော်တို့ country and nation success လို့ခေါ်တဲ့နိုင်ငံတော်အောင်မြင်မှုဟာတဦးတယောက်ချင်းအောင်မြင်မှုဟာစမှာ။အဲ့တော့ကျွန်တော်တို့ဒီနေ့ခေတ်ကနိုင်ငံရေးမှာဆိုရင်လည်းကျွန်တော်တို့ကအရင်ခေတ်အဆက်ဆက်ကျွန်တော်တို့ကိုစိုးမိုးခဲ့တဲ့စစ်အုပ်ချုပ်ရေးကကျွန်တော်တို့နိုင်ငံတည်ခဲ့ပြီးတော့ဒီမိုကရေစီကိုဆာရွက်ပုံမှာတော့ဆရနေဒီမိုကရေစီမရသေးအောင်ဗျာကျွန်တော်ပြောမယ်ဒီမိုကရေဘီလောက်တော့ရပြီကျွန်တော်တို့နော်ဆရာချူညိုစကားနဲ့ပြောတာနော်အဲ့တော့ဒီမိုကရေဘီလောက်တော့ကျွန်တော်တို့ရပြီအဲ့တော့ဒီမိုကရေဘီကနေစီဖြစ်ဖို့ဆိုရင်တော့ကျွန်တော်တို့စူးစမ်းရမယ်အဲ့လိုစူးစမ်းတဲ့အခါမှာဒီမိုကရေစီခေတ်ကိုရောက်ပြီဒီကနေ့ခေတ်ကအားလုံးကခေတ်သစ်စနစ်သစ်ကိုရောက်ပြီလို့ပြောတယ်ဒီမိုကရေစီခေတ်ကိုရောက်တဲ့အခါမှာကျွန်တော်တို့အနေနဲ့အရေးကြီးတာ notice တိုင်းနိုင်ငံနဲ့လူမျိုးမှာတတိရှိဖို့လိုတယ်ကျွန်တော်အခုဒီဇင်ဘာလမှာစာပေဟောပြောပွဲတော်တော်များများပြောပြတယ်ဟို10ပွဲဒီမော်လမြိုင်10ပွဲမြောက်11ပွဲမြောက်လောက်ထင်တယ်ကျွန်တော်တို့ဒီဇင်ဘာလတော့တော်တော်များများစာပေဟောပြောပွဲဒီနေ့မှာလောက်ကြတော့စာရေးဆရာတော်တော်များများပြောကြလေရှိရတော်တော်များပြောရဆရာကျွန်တော်ဆရာချင်းဦးညုံနဲ့လည်းထွက်ကြတယ်ဆရာမိုင်းတန်းမြင့်အောင်ဆိုရင်ကျွန်တော်နဲ့ပေါင်းတယ်မှာတွေ့လိုက်တယ်ဒေါ်ဒေဝီသန်းစင်ဆိုတွေ့လိုက်တယ်မတ်တီတာဆန်းချောင်းဆိုတောင်ကြီးကသွားတာပေါ့အဓိကဆိုင်းဆရာတိုင်းကလက်ပတောင်းတောင်ကိစ္စပြောတယ်ဒီအခုခေတ်ကကျွန်တော်တို့ကလက်ခုပ်တန်းနေလူချင်းတို့ပြောတာမဟုတ်ဘူးသို့တော်လည်းလက်ပတောင်းတောင်ကိစ္စမှာကျွန်တော်တို့အနေနဲ့
အစိုးရကိုလည်းကိုချင်းစာကြည့်ဖို့လိုပါတယ်အဲ့ဒါလို့ပြောလို့ကျွန်တော်ပြောတဲ့စကားတွေကျွန်တော်လူဖွဲ့အစီမှာပေါ်ပူလာဖြစ်ချင်မှာဖြစ်မယ်ဆိုတာလင်းတိုင်းုံသိပါတယ်တိုးတော်လည်းကျွန်တော်လူငယ်စာရေးဆရာတယောက်အနေနဲ့ကျွန်တော်တို့ပြောတာပါဒေါအောင်ဆန်းစုကြည်တဲ့ဒီစကားပြောခဲ့ပါတယ်ကျွန်တော်တို့လူမျိုးတွေဟာအရင်ကတော့ကျွန်တော်တို့ရှေ့ခက်ကလူကြီးတွေကမတို့ညံပြင်းခဲ့လို့စီမံခန့်ခ
နိုင်ငံကိုယ်စားပြုချုပ်ဆိုထားတဲ့စာချုပ်ဖြစ်တယ်။ကျွန်တော်တို့ကမြေဆုံတော့ကလည်းကန့်ကွက်တယ်ရက်သွားတယ်။အခုလက်ဘရောင်းတော်နဲ့ကျွန်တော်တို့ကန့်ကွက်တယ်ရက်ပေးပါလို့ပြောတယ်။အဲ့လိုပဲကျွန်တော်တို့လူမျိုးဟာလှုပ်ထားခဲ့တဲ့ကိုယ်နိုင်ငံကိုယ်စားပြုချုပ်ဆိုထားခဲ့တဲ့စာချုပ်တွေကိုချုပ်လိုက်ကျွန်တော်တို့ပြည်သူကမလုပ်ဘူးဆိုတာနဲ့တမန်တော်ကြီးကရက်ပေးလိုက်ကန့်ကွက်လိုက်ဆိုရင်ကမ္ဘာမှာကျွန်တော်တို့လူမျိုးဟာဂတိကဝိမတည်တဲ့လူမျိုးကြာရင်ဖြစ်သွားမှာ။ဒီလိုပြောလို့တဘာဝပတ်ဝန်းကျင်ကိုမထိန်သိမ်းရဘူးလို့ကျွန်တော်တို့ပြောတာမဟုတ်ဘူး။လူကြီးတွေမှားခဲ့တာတွေကိုကျွန်တော်တို့လူငယ်တွေကခွင့်လွှတ်လိုက်ပါတော့ဒီခေတ်တည်လူကြီးတွေကိုလူငယ်တွေကခွင့်လွှတ်ရမယ်ခေတ်ဖြစ်တယ်လူငယ်တွေသဘောထားကြည့်ရမယ်ခေတ်ဖြစ်တယ်ဒါကျွန်တော်တို့ရဲရဲဝင်ပြောလိုပါတယ်ကျွန်တော်တို့လူငယ်တွေကလူကြီးတွေကိုပြန်ခွင့်လွှတ်ရမယ်ခေတ်ဖြစ်တယ်ခေတ်တည်စနစ်တွေကိုကျွန်တော်တို့တမလာကြီးကိုတော့ကျွန်တော်တို့နောက်ပြန်မလဲပါနဲ့လို့ပြောတယ်ကျွန်တော်တို့ကကြတော့အများနဲ့နောက်ပြန်လဲတယ်နော်တမလာကြီးကနောက်ပြန်မလဲပါဘူးဒါပေမဲ့သူကတခါတလေတော့တမင်းလဲပြန်တော့ကြည့်ရင်ကြည့်ပါဘောကျွန်တော်တို့တမင်းလည်းပြန်မကြည့်နဲ့သူကတမလာကြီးကနောက်ပြန်မလဲဘူးဒါပေမဲ့တခါကြီးကသူကဆောက်ဝိုင်းထဲမှာသွားတယ်သွားတော့သွားနေသွားနောက်ပြန်တော့မလဲဘယ်တော့မှရှေ့မရောက်တော့ဘူးဒါပေမဲ့ဒါကျွန်တော်တို့ကနောက်တာပါအပြုသဘောကျွန်တော်တို့ရှုမြင်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီခေတ်မှာ sharpness ဆိုခေါ်တဲ့ကျွန်တော်တို့နိုင်ငံနဲ့လူမျိုးမှန်တာပေါ့ဗျာကျွန်တော်တို့တဘာဝတည်ရန်စားတိုင်းကျွန်တော်တို့ဘယ်ပါခြင်းမှမလဲသို့တော်လည်းအရင်ခေတ်ဆက်ဆက်ကလုတ်ခဲ့တဲ့သူတွေကဥပမာဒီစီမံကိန်းကဒေါ်လာတန်းတစ်ထောင်ရမယ်စီမံကိန်းသို့တော်လည်းကျွန်တော်တို့နိုင်ငံကဘာပတ်စံမှမဆိုင်ရအောင်မင်းတို့မြေပဲဆိုင်မင်းတို့ဒေါ်လာတန်း100ရမယ်ဆိုရင်ကျွန်တော်တို့ကပျော်ပျော်ကြီးစာချုပ်တွေချုပ်ခဲ့တယ်ကိုယ့်အိတ်ထဲကိုထည့်ခဲ့ကြတယ်အဲ့ဒီတောင်ကျွန်တော်တို့ခံရသို့တော်လေဒါဒီနိုင်ငံကိုကိုစားပြုခဲ့တဲ့ကိစ္စမောင်ဖြူလုပ်ခဲ့တဲ့ကိစ္စမောင်မဲနဲ့မဆိုင်ဘူးမောင်ဖြူရောမောင်မဲရောမြန်မာလူမျိုးတွေဖြစ်တယ်မြန်မာနိုင်ငံတော်ရဲ့ဂုဏ်သိက္ခာရှိတယ်ကျွန်တော်တို့မြန်မာလူမျိုးတွေကကပ္ပဝမှာဘယ်တော့မှဂတိကဝိပြက်ကွက်တဲ့လူမျိုးတွေမဟုတ်ဘူးအခုခက်ကတော့နည်းနည်းလေးပြက်လာပြီတော့ထားပါတော့ဒါတော့တရုတ်ဆိုတာကလည်းတရုတ်မလို့ကျွန်တော်တို့ပြောတာမဟုတ်ဘူးကမ္ပဏီဆိုတာစီးပွားရေးသမားပဲစီးပွားရေးလုပ်မယ်ဆိုရင်စီးပွားရေးအမြင်ပဲလုပ်ပါကျွန်တော်တို့ business ရကျွန်တော် knowledge တွေတခုပြောပါမယ်ကျွန်တော်တို့စီးပွားရေးမှာနိုင်ငံတနိုင်ငံရဲ့ကမ္ဘာနိုင်ငံတွေမှာစီးပွားရေး3မျိုးပဲလုပ်တယ်ပထမအဆင့်စီးပွားရေးလို့ခေါ်တယ် primary sector business လို့ခေါ်ပါတယ်အခြေခံအဆင့်စီးပွားရေးဖြစ်တယ်အဲ့ဒါလို့နိုင်ငံတွေကကမ္ဘာမှာတိတ်ဆင်းရဲတယ်သူတို့ကဘာရောင်းရလဲဆိုတော့သဘာဝတည်ရန်ဇာတတွေကိုထုတ်ရောင်းရတယ်ကျွန်းသစ်တို့ရေနံတို့အဲ့ဒါတွေထုတ်ရောင်းပြီးတော့သူတို့ရဲ့ business က trade ကုန်သွယ်ရတယ်ဒါဒီ primary sector business ဖြစ်တယ်အဲ့ရနေနည်းနည်းလေးတဆင့်တက်လာတဲ့အခါကျတော့ကျွန်တော်တို့က secondary sector လို့ခေါ်တဲ့ဒုတိယအဆင့်နည်းနည်းလေးတိုးတက်လာတဲ့နိုင်ငံတွေမှာဒုတိယအဆင့် business ဖြစ်လာတယ်။အဲ့ဒီဒုတိယအဆင့် business ကျတော့သူတို့ကဘာလုပ်လဲဆိုတော့ကုန်ပစ္စည်းတွေထုတ်တယ် finished goods တွေထုတ်တယ်ကားတွေထုတ်တယ်ကျွန်တော်တို့ဒီ iPad တို့ Apple တို့ဒါတွေထုတ်တယ် handphone တွေထုတ်တယ် electronic ပစ္စည်းတွေထုတ်တယ်ဒါဒီ developed countries တွေဖြစ်သွားတယ်အဲ့အခုကဘာကြီးကဘယ်အဆင့်ကိုရောက်ပြီလဲဆိုတော့တတိယအဆင့် factory sector ဆိုတာရောက်လာတယ်အဲ့ factory sector မှာဘယ်သူတွေရှိလဲဆိုတော့ဖွံ့ဖြိုးပြီးနိုင်ငံအဆင့်တော့မဟုတ်တော့ဘူး super power နိုင်ငံတွေရှိတယ်။နော် America တို့ကျွန်တော် Europe က EU တို့ European Union ဥရောပသမဂ္ဂရဲ့နိုင်ငံတို့သူတို့ကဘာလုပ်လဲဆိုတော့ service business ကိုလုပ်တယ်။သူတို့ကဘာပစ္စည်းမှတော့မထုတ်တော့ဘူးဝန်ဆောင်မှုဆိုတာလေးပဲလုပ်တယ်။ကျွန်တော်တို့မြန်မာလူငယ်တွေတက်နေရတဲ့ LCCI တို့ကျွန်တော်တို့ diploma ပေါင်းမျိုးစုံဟာ UK နိုင်ငံကနေကျွန်တော်တို့ export လုပ်လိုက်တာ။ကျွန်တော်တို့ဝယ်ပြီးစားနေရတာ။သူတို့ဘာမှမလုပ်မြန်မာဆရာကမြန်မာတပည့်ကိုတင်တာသူတို့ကမေးခွန်းလေးပဲပို့ပေးတာ80ရာခိုင်နှုန်းသူတို့ပတ်စံပေးနေရတယ်ပြီးတော့ financial service နောက်ကျွန်တော်တို့ကြည့်ပြပါတယ် harbag တို့ပါတော့ဟုတ်တယ်တခါတော့တက်ကသူတို့ပါတော့ရှေ့နေအဲ့တော့အောင်မြင်တဲ့နိုင်ငံတွေကတတိယအဆင့်ကိုရောက်ပြီကျွန်တော်တို့မြန်မာနိုင်ငံကအကြောင်းအကြောင်းကြောင့် primary sector မှာပဲရှိနေသေးတယ်အဲ့တော့ primary sector မှာပဲရှိနေသေးတဲ့နိုင်ငံတစ်နိုင်ငံကိုလာပြီးရင်းနှီးမြှုပ်နှံတဲ့သူတွေကိုကျွန်တော်တို့ကမင်းတို့ secondary sector ဆင့်လာရမယ်မင်းတို့ tertiary sector ဆင့်လာမယ်တောင်းဆိုလို့မရဘူးသူတို့ဒီလူမှုရေးအဖွဲ့အစည်းမဟုတ်ဘူးစီးပွားရေးကုမ္ပဏီဖြစ်တယ်ဒါကိုကျွန်တော်တို့ပြည်သူလူထုနားလည်ရမယ်ကိုယ်တယံဇာတာထုတ်ရောင်းနေရတဲ့အခြေအနေမှာကျွန်တော်တို့ထုတ်ရောင်းသိရင်ထုတ်ရောင်းရမယ်သို့တော်ကျွန်တော်တို့ within 10 years 10နှစ်နဲ့20ကျွန်တော်တို့ပြန်ပြင်ပါပေါ့10နှစ်နဲ့20အတွင်းမှာကျွန်တော်တို့ secondary sector ရောက်လာအောင်လုပ်ပါပေါ့အဲ့ဒါလို့မကြိုးစားဘဲနဲ့ timing ဆန္ဒပြနေလို့ကျွန်တော်တို့မရအောင်ဆန္ဒဆိုတာပြလို့ရတယ်ကျွန်တော်တို့သို့တော်လည်းဆန္ဒပြပြီးကျွန်တော်တို့ဆန္ဒကိုဖန်တီးဖို့လည်းကျွန်တော်တို့မှာတာဝန်ရှိတယ်ဒါဒီလူသားရဲ့သိခါဖြစ်တယ်ဆန္ဒတစ်ခုကိုကျွန်တော်ပြပြီးစာရွက်ကြီးကင်ပြပြီအဲ့ဒီဆန္ဒကိုအစိုးရက create desire creation ဆန္ဒကိုဖန်တီးတဲ့အချိန်မှာကျွန်တော်တို့ကူညီရမယ်အစိုးရအဲ့ဒါလို့မဟုတ်ဘဲနဲ့အစိုးရလုပ်တဲ့မြတ်ကျွန်တော်တို့ဆန့်ကျင်နေဆိုရင်ကျွန်တော်တို့ရှေ့ဆက်လို့မရအောင်ဒီဟာကကျွန်တော်တို့ society မှာ popular ဖြစ်မဲ့ဟာမဟုတ်ပြီမဲ့ကျွန်တော်တို့ကကျွန်တော်တို့ယုံကြည်တဲ့အတိုင်းပြောတာဖြစ်ပါတယ်အဲ့တော့ kit တွေစနစ်တွေရောက်ပြီကျွန်တော်ကနည်းနည်းစကားပြတ်သွားတယ် lebron တောင်ကိစ္စအဲ့ကျွန်တော်ဖန်အမားတော့ပြောတယ်ဗျအခွေတွေတော့ဒီရောက်မရောက်နေကြပြန်ပြောလိုက်ပါမယ်ကျွန်တော်
Lebron orang kisah ceno, tapi biro dem biro jo, ceno umah lihat ku biro me, no? Ceno te umah ini pandai teh jauh mo, tejo ti biro tu le ti mau. Takkan lu bandar bandar si, eh bandar bandar te umah itu yoga pasang lah ada, dolar tu ting. Pandai teh aji biro, itu umah ya susu biro biro nesro. Hey, nih di lor ada ting bayar lah ni, ngam yomu. Te umah ya bajo leso, hey ngah di dolar tu ting ngah, mana ngah langga zalu lu, naina. Jadi terus naiknya marga langsa terjauh yang langsung ya. Tiup dia ngan ni langsa lebih naik nama yomu tiup mai ngan yomu alat jual tim bukannya tiup mai ya hobi bandar ti dah suri nenek ngan ni langsung lah. Hobi ya tu bandar ti dah tu pasti langsung lah. Eh ni ye tim mama dah tim mama sura jenaga yang jual yang jual apa penmau dia ni ye penma tetu tetu siu siam. Bandar ti ya tu pen sanji. Angah muka dia penma tadu mutu bau. Ha ni bayi labu ni ada, angah penma tadu musiu. Tiup maya hobi dah so nenek angah ni lawm lah. Tolak datau ni lawm lah. Ni penma tadu si musi. Tahu so tiup maya macam ni yang pula kama bandar dia lawm dia tuan. Elo tiup maya pula. Hobi dah so mana tiada angah ati tadi dia ni nasi lah me. Elo lara kama ni penma tadu tu ku si ku siam. Tolak datau ni no. Okay, selesai. Tiup bandar dia pula. Nau dah ni jalan tiup maya ludiau ni bangunlah bandar tiup pula. Okay ni penan dia lor. Eh, tiup dia bandar dia penan dia. Penan dia ni kama penma tadu musi. Ah tiup maya bau mana isi we dolar datang bau tu dia bilang. Yo dolar datang ngasumi. Tiup maya alu isi pun ni dah cemah. Tunggu tadi apa lagi lah ludiau kah? Cuma cakap ngubah liu. Kalau bandar dia ame, ni ni balal itu apa? Saya kau mana lah? Belum perlu apa gonggong ni ale. Tiup maya isi sebab yang kau le. Eh, guma boleh. Tuh ni ngan ni ya. Bandar dia pelan pelan apa dia? Dolar tetapi ni lawan lah. Kalau jenaruh biasa naga, jenaruh naingan mah, jenaruh cuci ke le sajuk dia, jenaruh tiup maji tiup jiri guma pelan pelan ke mula lah. Nah, jadi policy makers tu korang, nengno ye muara tu cuma deh, siapa ye muara tu kain sura tu niya, siapa ni siapa luar? Entah lu biar lu, jadi orang siapa luji ya, nengno siapa nama siapa, lepas hari lu jadi susuan ni nama hobo, nengno siapa kau siapa nama siapa, temu lu kau zau ni, siapa ni, siapa ni siapa ni, dah lu jadi lekan mai, lekan itu lemah mai, tuh tu lu di siapa ye nama lewu, setai dah tak kuren nengno mah business ku lu miao, kapan siapa ye loga di niye ni kezan ni ya? Jono nengah tayang zada le, papa papa apa guna dah jauh. Jadi hari jono luji le, biar biar mati. Dua di dia masih ni kere, jono luhungeri di dia masih mesui. Di dia lalu tokus le, cila me jono luhungeri. Taman apa cila me jono luhungeri. Wenyi cila me jono luhungeri. Jono luji cila le, cima. Tapi umma yo penan mbiar le, kisah le, mbiar jono luar. Taman yang jono biar tengah zada jua me. Pih kere kisah le, jono sana biar ni lu mayaro. Jono dau kau nung belu yang sayi mle. Tapi u jono highlight lu luji cipar. Jangan lu memang ni kan, ada lu biar ke lu, jangan lu guna biar tu. Tuh dia awchen awmian bu lu biar, jangan lu natang setunggu ni mah, jangan lu tuh dia awchen awmian me, jangan lu naingan le awmian me. Okay, kalau jangan di nasib kau ni ye, lu ni dia awni ni, natang setunggu ni memang ni kan, gua tuan mi mah, jangan lu naingan ye belku, jangan lu biar jiji ya. Tangguh cakap seni. Alam tiga ni deh bah, tangguh cakap seni mah, bojo jin ni gua ye, tuan ye kau siya, anak tay ni. Tangguh cakap seni, mata emi ga, memang ni ye, cie ni u, tiga ni buat dia lah, jangan lu ni ni tu yang lu, jangan lu emi ke bah, sahut dia ni pergi lah, jangan biar biar biar. Di ni, nanti tangguh cakap seni mata emi, memang ni ga, jangan lu ye ni, bosan yo, jangan sah biar me. Tama lah ini mangwe mao, pun dek le, yang gu bibi saya lezi gu, tama lah ini mangwe mao, pejo biar pun dek cie ma. Ini cengah yang gu bibi saya lezi ga, asyam ma, Jepun ni Hong Kong biar, tetia jizong lezi cipar. Japan ni Hong Kong bi, tadi ya aji zon lezi pita tu, asyik tau asyam a, aji zon lezi pita. Singapura ni engkau Changi lezi, lewa masawa diwa. Thailand engkau Tuna bumi lezi, pun nama pun diwa. Asian sen engkau lewa Europe tu, Amerika tu, tuai, jono tu aku Bangkok tu, Singapura mah transit lewa ni lah. Ini lewa Asian sen engkau, kau ni engkau lewa yang gu lezi ka transit lewa wa. Bangkok Airway, yang gu Myanmar Airway, UBI Airway bodi, jono tu Myanmar lejau lain ga, lejau kena singku ni tak hebi lo, Bangkok Airway di town begi lah, jono tu Myanmar lejau lain ya jauh ni lo, time lo news itu mah mayoran tu ya, dah di town gua cakap seni mah time ya, jono tu nange lejau pun sangat cini, begi ni ya, jono tu
ne bang miao da tong ne le ni zin chano lo Africa ma pya cha daw ba. Da chano lo nai ngai le chang che ni. Dutiya de khu set to yi che ni. Di ka ne khe ma chano lo aku ma ta tain kwe wo shop pi ya. A yin lo a na tain tan bo ne phong lo jwe jaw pi na tain lo yaung ni ya de nai ngai ha. A ri khe 1962 ma tai mi ya a sha ma Japan ne a pyan chano lo auto go dai yai lai bi kho lo ya de phone prathama au song tat khe de nai ngai phit ba. Japan ne myan ma a pyan tat khe da ba. Da chano lo nai ngai ye communication telecommunications chain ni pinya ye chain ni ni ji mla chano lo wa myama sei tet ka tu ri ya sia win pwe ya da de lu nge ti yaw ha uk ma sei ku chin ne so yin uk sei kaung si yo pound sterling 300 be twin lai da ne sei ku lo ya ba de uk a pyin de ka ba long ma pat ku lo ya ba de ba san mwe be ma pyan phie sia ma lo ba pan so yin ne chano lo uk ya lois brand ga yangon ma shi ba de da wo 1962 ma bo jo ji ni we a na teng ne chain ma အနာသိမ့်လိုက်လိုက်ချင်းပဲတစ်ရန်ကုန်တက္ကသိုလ်မှာရှိတဲ့ Harvard တို့ Oxford တို့ကဆင်းတဲ့ professor တွေအားလုံးသူ့နိုင်ငံသူပြန်လွတ်ပါတယ်မင်းတို့ရဲ့ name plate တွေဖြုတ်လိုက်ရင် CIA ကဖြစ်နေမှာဆိုမှာပေါ့အကုန်ပြန်လွတ်ပါတယ်ရန်ကုန်မှာရှိတဲ့ Lloyds Bank UK ရဲ့ Lloyds Bank ဘဏ်ကွဲကိုပိတ်ပြီးတော့မြန်မာစီးပွားရေး ban 1 နဲ့3ပြောင်းပါတယ်ရန်ကုန်လေဆိပ်မှာစရောက် visa arrival visa ပိတ်ပါတယ်ကျွန်တော်တို့အဲ့လိုနဲ့ကျွန်တော်တို့ပိတ်လေးပိတ်နဲ့လုံလိုက်တဲ့အခါမှာသူအာနာတင်ငယ်ရေးအတွက်ဖန်တီးတဲ့အခါမှာသူအာနာကတော့တင်ငယ်ပြီးကျွန်တော်တို့နိုင်ငံကြီးကအောက်ကိုထိုးဆိုင်သွားတာကျွန်တော်တို့ဒီနေ့အခါမှာဝန်ထမ်းတွေကျွန်တော်ပြောတဲ့ဝန်ထမ်းဆိုတဲ့နေရာမှာကျွန်တော်နိုင်ငံတော်စေတနာရှိတဲ့တမာတမတ်ကြတဲ့ဝန်ထမ်းများကိုဆိုလိုခြင်းမဟုတ်ပါကျွန်တော်တို့စာရေးဆရာများလက်စားတော့အချင်းပြတ်တော့ဝန်ထမ်းများကိုသာတည်တံ့ဆိုလိုခြင်းဖြစ်တယ်ဒါကိုကျွန်တော်ကြိုပြီးမြစ်တာရဲ့ခံလို့ပါတယ်ကျွန်တော်တို့ဝလုံးရှင်နေဘယ်တော့မှတိမ်မရဘူးတက်မလို့လို့ပြောတဲ့နေရာမှာလည်းကျွန်တော်တို့တက်မလို့မစစ်တဲ့တက်မလို့ပြောတာပါတကယ်မြန်မာတက်မလို့ကျွန်တော်ပြောလိုခြင်းမဟုတ်ပါဘူးဝန်ထမ်းတွေကျွန်တော်တို့အိမ်ပြန်လာရင်မိမကပြောတယ်ရှင်ဒီနေ့အောက်ဆိုင်ပါလားအောက်ဆိုင်မပါတဲ့ဝန်ထမ်းကအရင်ခစ်တောက်လျှောက်လုံးမှာတမရာယူဦးသိစိတ်ခေတ်ကိုကျွန်တော်မပြောဘူးနော်အရင်ခစ်တောက်လျှောက်မှာတိတ်မျက်နှာငယ်တယ်အိမ်ပြန်အာအောက်ဆိုင်များများရှာလာတဲ့ဝန်ထမ်းကသူ့မိမကမျက်နှာပွင့်ကျွန်တော်ပြန်စင်းစားရုပ်ရှင်တကားထဲမှာလူရှင်တော့ပြတ်တယ်အဲ့ဒါလို့ငါတို့တွေအောက်ဆိုင်တွေယူလုံးယူလုံးတော့နိုင်ငံကြီးအောက်ကိုစိုက်သွားသလားမသိပါဘူးတဲ့ကျွန်တော်တို့တွေအဲ့ဒီအောက်ဆိုက်ခဲ့တာ1962ကစပြီးကျွန်တော်တို့နိုင်ငံဟာအောက်ကိုရောက်ခဲ့တာဒါကျွန်တော်တို့2013ခုနှစ်မှာရှိတယ်ကျွန်တော်တို့လူငယ်တွေအနေနဲ့နောက်ကိုပြန်ကြည့်တဲ့အခါဟောဒီကနေ့ခေတ်2013ကိုပြန်ရောက်လာပြီဒီနေ့ခေတ်မှာတော့ကျွန်တော်တို့မကြသေးမီကလုပ်ခဲ့တဲ့ Democratic Reform ကြောင့်တမလာယူဦးသိန်းစိန်ဦးဆောင်တဲ့အစိုးရအသစ်လက်ထက်မှာကျွန်တော်တို့စတော့ပြောင်းလဲနေပြီလက်စားတဲ့ကိစ္စကကဝန်ထမ်းတွေလက်စားတဲ့ကိစ္စလည်းပြောင်းလဲနေပြီအဲ့တော့တနေ့ကျွန်တော်ရန်ကုန်မှာယုံတေးအောင်သွားတော့အဲ့ပြောင်းလဲတာတိတ်တော်တဲ့တခါတည်းမကောင်းဘူးညအရင်ကမြန်မြန်ပတ်စံပေးလိုက်လို့ရတယ်လင်းတိုင်းကျွန်တော်မြန်မြန်ပတ်စံပေးလိုက်မြန်တယ်အခုသူကယူလဲမယူဘူးဒါပေမဲ့မြန်လဲမမြန်ဘူးအဲ့တော့ဟက်ကော့တွေဖြစ်ကောအကုန်ဒုက္ခတွေရောက်ကောမြန်မြန် तू ပတ်စံပေးလို့လည်းမရတော့ဘူးမြန်လဲမမြန်တော့ဘယ်လိုလုပ်ရမှန်းမသိဘူးအဲ့တော့လင်းတိုင်းကျွန်တော်လင်းတိုင်းကျွန်တော်အပြစ်ပြောရင်သာပြောပါစေတော့အဲယုံတေးအောင်သွားတော့နည်းနည်းလေးစမ်းပြီးပေးကြည့်တာပေါ့စာရေးကလေးနဲ့ပိုးကလည်းမသိဘူးကိုကလည်းတွေ့ရင်ပေးကျင်တာအဲမြန်ကလည်းမြန်မြန်တဲ့အခါကျတော့စာရေးလေးနဲ့ပေးတော့အဲ့ तू อ่ะအဲ့ဒီဝန်ထမ်းအငယ်ကိုပေးတာပေါ့ဗျာ तू อ่ะပြူးပြပြနဲ့ပြောတယ်အကိုတဲ့အဲ့ဒါလို့ပေးတာကိုလူကြီးမသိစင်းနဲ့တော့ဟာလင်းသားညုံဝမ်းသာသွားပြီဟာငါတို့ပြောင်းလဲနေပြီချင်းညင်ပြောင်းလဲနေပြီဟုတ်ပြီဟာအေးဟုတ်တာပေါ့သိရင်မင်းကိုစူမာပေါ့မင်းကိုစူမာမလို့မလားမဟုတ်ဘူးအကိုတဲ့ဝေစုခွဲမှာဆိုလို့ဟောပြောင်းတော့ပြောင်းလဲနေပါဒါကျွန်တော်တို့ negative thinking နဲ့ပြောတာမဟုတ်ပါဘူးเนาะကျွန်တော်တို့ခုနဝန်ထမ်းတန်းကိုလည်းဆိုလိုတာမဟုတ်ပါဘူးဒါကျွန်တော်စကားပလင်ခံခဲ့ပြီးသားဝန်ထမ်း10ယောက်ရှိရင်3လယောက်ပဲလက်စားတာပါဝန်ထမ်းမြန်မာပြည်မှာရှိတဲ့နိုင်ငံဝန်ထမ်းတွေအားလုံးလက်စားနေတာမဟုတ်ပါဘူးဒါကျွန်တော်တို့သဘောပေါက်ပါတယ်ကျွန်တော်တို့အခုလိုပြောခြင်းကလည်းအဲ့အချင်းပြတ်လက်စားနေတဲ့ဝန်ထမ်းတွေ shut down အောင်လို့ဟာသသဘောပြောခြင်းဖြစ်ပါတယ်ကျွန်တော်တို့ဝန်ထမ်းတွေအားလုံးနိုင်ငံတော်ကြီးမှာလက်စားနေလို့ကျွန်တော်တို့စာရေးဆရာတွေမဆိုလိုပါဘူးတော့ဒီမိုကရေစီခေတ်မှာလည်းပြောင်းတော့ပြောင်းလဲလာတယ်အစိုးရတက်တက်လာချင်းဟာအခွန်အတုပ်တွေလျှော့ပေးတယ်ဟာ income tax တွေလျှော့ပေးတယ်ဟာရန်ကုန်စိတ်ကမ်းမှာဒီ paper ဒီ container ကုန်တွေလျှော့ပေးတယ်မှန်ပါတယ်အဲ့ဒါတွေကလုပ်ငန်းရှင်ကြီးတွေထိတ်တန်းတထေးကြီးတွေတိတ်တက်တာဝါတယ်အခြေခံလူတန်းစားကြတော့သူကမီတာကတွေတက်လာနော်ကျွန်တော်တို့အခုဆိုကျွန်တော်တို့ကျွန်တော်လဲဖုန်းနဲ့အင်တာနက်သုံးတာလေအားလုံးသိမှာပေါ့နော်ဖုန်းနဲ့အင်တာနက်သုံးတဲ့ rate ကိုတက်မယ်လို့ပြောတဲ့အခါမှာကျွန်တော်တို့ရန်ကုန်မှာရှိတဲ့လူငယ်အဖွဲ့အစည်းတစ်ခုကဆန္ဒပြမယ်လို့လည်းပြောလိုက်တော့မြမဆက်သွယ်ကြီးကတလှရွှေ့သွားမြမဆက်သွယ်ကြီးကအဲ့လိုတလှလဲရှော့အဲ့ဒီဆန္ဒပြတဲ့လူငယ်အဖွဲ့အစည်းကဘာကြင်ညာလဲဆိုတော့ကျွန်တော်တို့ကလည်းဆန္ဒပြဖို့တလှထက်ရွှေ့လိုက်ပါအဲ့တော့ကျွန်တော်တို့ကအဲ့လိုဖြစ်နေတခုလို့ကျွန်တော်တို့ဆန္ဒပြပါမယ်အစိုးရဆန္ဒပြလိုက်မှလိုက်လိုက်ပြီးတော့ဒါမှမလုပ်တော့ပြင်းတယ်
Aduh lu malu barang, cina boleh yuk dia barang. Negeri ada sama ni, cina orang letak belok tuai dua macam mana di dulu dulu. Dah lama esoin, tuh belok tahun pihon lama. Western esoya, tengah siapa esoya dia esoin. Negeri ada tau, tengah ni lusi je mal. Dah cina nak bilah dia mau. Cina di mana biasa ni, lese tu baru esoin, biasa, wujud. Dah dia wujud biasa. Cina orang lese wujud mana, asyik kan mikir macam tu, mimpi ni lah. Ha, lenda yang ada kat jauh, terus syok jauh. UK lo baru mah, tamara lo baru, na wujud jauh tu, Amerika tamara lo di. Jantet sah cengsur dia, nengen orang macam ni ludaari, ludaar gundai kahani ni, ni tangan pun punya merit good show kor eh, yero miro sura, asoya ya tangan macam ni, lewa pialu mea, dah jang luku ye human rights sura, jangan asoya tangan sura ni jam lu, lenda ni jangan terkuat pialu, yang gua mah besar kahat zibo telai, kami ada time on ni ya, yari ni ya, ada luku ye yari ni, luria cello walu besar kahat sini ya tu, dah luku ye yara mahu. Ludaya gontika human degeneration sih. Jangan orang ludah dia orang ni, pasal kau otak tua, soya balu biram. Tu time mana ya pandi biram? Tu pasal besi ali, lagak sih ramah muda. Jangan orang nengah mak kudi ramah piati. Kalau jangan di mana biasa nak ramah hobo. Lepas itu biasa, jangan orang syukur milaudah. Aku satu iya le biasa. Kebal semai jangan orang kau kan awal. Hobo ni nong ni orang kebal semai mew jangan orang. Dah jangan orang nyamah satu iyo jesus dia ame. Bapak tu natang satu orang kebal, natang seni kebal mampir dah nyamah satu iye kelu. Tengah biar lah, tapi tu jodari ya, kapal tiap tu tuai software tu install dia kah ma, mah abis tu jono tu yang gonga jono tu, ni mana yang aga gateway ni lah download tu alam tu iwal, tu tu ama access deny ni, tu itu abis dia kah ma, kapal kuting mah biar dia tiap tu ni, jodari wembau mah tu alam tu, jono tu biar jono, asalnya dari show ni tuai, mana jono tu show ni aku nak kah ni, tapi ni, jono tu mah biar dia tu biar jono, mau masuk ni kau ni dia ajar mana? Ini nama mau masuk lekau ni dia apa? Jawa sa yang yang pilih itu sa tenun maya. Hello sa tenun maya itu siapa tu? Lewat sa tenun maya itu tu jauh tu lah ya video. Mau madi lirang lau ni jauh tu video. Ia tema hitam yang sa. Tapi jadi mau madi hello hitam yang ni kurang sedang yang lau jauh lah. Tapi jadi lirang ni jauh tu lah ya. Hitam video yang apa? Tu ngengeng lewat siapa ni lama tu ya kuat tema. Mau apa pula? Siapa siapa tahu ayah pupi ba? Asriya guno nan nosro, pe siapa mah kuda beu ayah pupi beu? Ha ni ayah tau mangga mah beu? Ada kau tu mau apa kanya mah ayah pupi ya lai xiao? Eh mau apa? Nau dekau nau double lau ni lo siapa ni tetui? Di kaca lo mau apa ni ni net dal? Siapa siapa tahu thami pupi ba? Oh, dah thami masalah ni ayah lau siwi. Oh, asriya guno ananda osro. Kuda be, thami masa adi buso. Siapa ale? Beh siapa ni nai maru? Mamba, ni ya pum hoda tijarai no. Ni thami mono, thami masa adi ya tijarai no. Hoba le siapa? Tada thami masa adi la. Dikeh naya siwabi. Dikeh tau thami mupi ba. Lo siapa ale nausu ngaya le tujuh mamba o topi. Adalah le mamba o ngaya le tujuh topi le o. Mamba tujuh apio no miro tak kong lai da. Tu kepungzaria, ngaya rendah jauh terjawa. Hello, siapa? Nenek Tianwa. Mau apa? Nenek aku biar lo. Kami mau mesti usul. Jika nenek di ngaya lah balu dale. Hello, mau apa? Le biar lo biar biar le. Mau apa siapa le? Eh, terjawa dale ngaya, aja puru le. Tama dekai kami mau mesti lah. Siapa aku biar ngaya, kami puru le. Hello, jenaruh biar je lah. Jenaruh soya. Show ni le surat dia, mau bawa temen buri pinjai bawa me. No, jenaruh. Ini ada demokrasi ke mata liru le jenaruh show buluwa. No, mau bawa temen buri le jenaruh show buluwa. Tadi a jenaruh pion ni, soya jenaruh objektif nule iwe jenaruh pion ni amuh bawa. Jenaruh tranquil positive thinking tua mawa. Jenaruh dega le objektif bahasa mu lule jenaruh sima. Takade jah jenaruh pion lade soya pion lade sekarang lelu sebab macam pula lule. Ini nua ubah ubah jauh di mawa, no jenaruh. Borong pia, dan ni jaro, tu ko, cawan ni biro, simpul lah ada, borong uwayon, simpul dekau lah biro set. Ah, begini solo, ni Maria ti le dah, simpul yang ti biro lah. No, senya tu pada tu kiu dia suai ni lah, walam tu, simpul yang ti biro lah. Hello, di simpul itu tu ah, ha, di dasar dia musuh itu solo ledori biro, borong pia, wanda ayane, simpul miasin, borong mitera itu biro, di simpul itu cha. Asal shout di, dekai acian yang ni netara. Hello, eh simpul ya, kiu dini suai ni. Tapi ni ni kiu dini piao piao lah, biar simpul ya, meme lah. Boro dorosai tu lah. Hello, ubah ubah kau biar. Hei, mau ubah ubah,
ဒီစင်ဖြူဘလို့ဖြစ်တာလဲဘရင်ကတော်တော်ဒေါသထွက်တယ်အဲ့တော့ဥပ္ပဝဝါလျှောက်တယ်မဟုတ်ပါမင်းဒရာကြီးဒါစင်ဖြူစင်စစ်ဧကံဖြစ်ပါတယ်နောင်နှစ်ပေါင်း80ကြာတဲ့အခါမှာဒီစင်ဖြူကြီးကပြန်ဖြူလာပါလိမ့်မယ်ဟာဘိုးတော်မင်းဒရာကျင်းတ်သွားမောင်ဥပ္ပဝဝဆုတော်လက်တော်ကြီးချအဲသူ့ရဲ့အမတ်ဥပ္ပဝဝရဲ့လုပ်ဖို့ကံအမတ်တရားကြောက်နေပြီညီလာခံပြီးတဲ့အခါဥပ္ပဝဝပြေးပြီးတော့ပြောကြတယ်ဟာခမရလှုပ်ချလိုက်ပြန်ပြီဗျာဒီ80ပြည့်တဲ့အခါမှာဒီစင်ဖြူပြန်မဖြူလာခင်ဗျားတာဝန်ယူမလားအဲ့တော့ဥပ္ပဝကပြန်ပြောတယ်ခင်ဗျားတို့နဲ့ဗျာပူတက်ရန်ကောနောက်နှစ်80ကြာရင်ဘယင်လည်းမရှိတော့ဘူးကြုတ်လည်းမရှိတော့ဘူးအဲ့ဒီစင်ဖြူကြီးလည်းမရှိတော့ဘူးအဲ့တော့ကျွန်တော်တို့နိုင်ငံတခါတည်းကျရင်ပြည်သူလူထုကို government ကရှင်းလင်းချက်ထုတ်တဲ့နေရာမှာအဲ့ဒီပြဿနာကြီးရှိပါတယ် communication conflict လို့ခေါ်တာပေါ့လေကျွန်တော်တို့ကဒါကိုကျွန်တော်နောက်ပိုင်းမှာပြန်ပြောပါမယ်အဲ့တော့ကျွန်တော်တို့အနေနဲ့အပြုတ်သဘောဆောင်မှုလိုတယ်ဆိုတဲ့နေရာမှာခုနပြောသလိုအပြုသဘောဆိုတာကျွန်တော်အင်္ဂလိပ်စာမှာ positive thinking လို့ခေါ်တာပါအဲ့ဒါနဲ့အင်္ဂလိပ်စာမှာအကောင်းမြင်တယ်ဆိုတာရှိတယ်အဲ့ဒါကို optimism လို့ခေါ်တယ်အပြုသဘောတွေးတာနဲ့အကောင်းမြင်တာမတူပါဘူးဒါလေးကိုတော့ကျွန်တော်တို့ခွဲပြားစီခြင်းပါတယ်အဲ့တော့ကျွန်တော်တို့အကောင်းမြင်တယ်ဆိုတာက optimism ဆိုတာကဖြစ်သမျှအကြောင်းအကောင်းကြီးပဲလို့ကျွန်တော်တို့ကယူဆလက်ခံပြီးတော့ဖြစ်လာတဲ့အခြေအနေကိုဘာမှမတုံ့ပြန်တာဥပမာလက်နှစ်ဖက်မပါလာတဲ့လူတစ်ယောက်ကအော်ငါမှလက်နှစ်ဖက်မပါလာတာအင်ကြီးဝိရင်ပိဿကုံနာတက်တာလေအဲ့လိုတွေ့မိလောင်တဲ့လူတယောက်ကလည်းအော်အိမ်မိလောင်သွားတဲ့အခါမှာတခိုးခိုးတဲ့အခါငါတခိုးခိုးမခံရတော့ဘူးပေါ့ထိမ့်သိမ့်ရတာညော့သွားတာပေါ့အဲ့လိုတွေ့အဲ့ဒါလိုပြောပြီးတော့လောကကြီးကိုဖြစ်သမျှအကြောင်းအကောင်းကြီးပဲဆိုပြီးဘာမှမတုံ့ပြန်ဘူးအပြုသဘောတွေးခေါ်မှု positive thinking ဆိုတာကြတော့အကောင်းမြင်တာနဲ့မတူပါဘူးအပြုတ်တော့တွေးခေါ်ရဲဆိုတာဖြစ်လာတဲ့အခြေအနေတစ်ခုကိုကောင်းရင်ကောင်းတယ်ဆိုးရင်ဆိုးတယ်ကျွန်တော်တို့အရှိကိုအရှိတိုင်းလက်ခံအဲ့လိုဖြစ်နေတဲ့အခြေအနေပေါ်မှာကျွန်တော်တို့ best response အကောင်းဆုံးတုံ့ပြန်မှုပေးတယ်ဥပမာ nuggets ဖြစ်တယ် nuggets ဖြစ်လို့ကျွန်တော်အိမ်ပါသွားတယ်ကျွန်တော်ထိုင်ကုန်နေလို့မရအောင် nuggets ဖြစ်တာကောင်းပါတယ်လို့လည်းပြောလို့မရအောင် nuggets ဖြစ်တာမကောင်းသို့တော်လည်း nuggets တိုက်တယ်ဆိုတဲ့ condition အခြေအနေကိုကျွန်တော်တို့မပြုတ်ပြင်နိုင်တဲ့အခါမှာကျွန်တော်တို့ဘာလို့ပဲပြုတ်ပြင်ဖန်တီးလို့ရတယ်ကျွန်တော်တို့ရဲ့အဲ့ဒီအပေါ်တုံ့ပြန်မှု reaction ကိုပဲကျွန်တော်တို့ဖန်တီးလို့ရတယ်ကျွန်တော်တို့စီရင်လို့ရတယ်ဒါကြောင့်မို့ nugget ဖြစ်လာတဲ့အိမ်ပြိုသွားပြီသူများတွေထိုင်ငိုတဲ့အချိန်မှာကျွန်တော်တို့အိမ်ကိုဘယ်လိုပြန်ဆောက်မလဲကျွန်တော်တို့အရှိကိုအကောင်းဆုံးတုံ့ပြန်တာကို positive thinking လို့ခေါ်တယ်ဒါကြောင့်ကျွန်တော်တို့ဒီနေ့ခေတ်မှာကျွန်တော်တို့စာရေးဆရာတွေကနိုင်ငံတော်ကြီးမှာဒီလိုတွေတော့ဖြစ်နေပါတယ်အစိုးရကဘယ်လိုတွေလုပ်နေတယ်ခကြီးကဘယ်လိုမကောင်းပါအောင်ကျွန်တော်တို့အဲ့ဒါလိုပြောယုံနဲ့မလုံတော့ပါဘူးခကြီးမကောင်းဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲ solution အဖြေရှားပါမယ်ကျွန်တော်တို့စာပေဟောပြောပွဲတွေဒီအစိုးရရောအပြစ်တင်တဲ့ပွဲတွေမဟုတ်ပါဘူးဒါကိုကျွန်တော်တို့ပြောလို့ပါတယ်ကျွန်တော်တို့အဖြေပါတခါလေးပြောပြဖို့လိုပါတယ်ပြည်သူလူထုအနေနဲ့ခကြီးမကောင်းတာမှန်တယ်ဆိုရင်ခစ်ကိုကောင်းအောင်ဘယ်လိုလုပ်ရမလဲကျွန်တော်တို့ဘက်ကအဖြေကတော့ရှင်းရှင်းလေးပဲကိုကောင်းအောင်အရင်လုပ်ရမယ်ခကြီးကောင်းခြင်းကျွန်တော်တို့ဒီထဲမှာရှိတယ်ကျွန်တော်တို့တယောက်ချင်းကောင်းတဲ့နေရာခကြီးကောင်းတဲ့နေပဲကျွန်တော်တို့တခါတော့ကနိုင်ငံသားမှာကျွန်တော်တငယ်ချင်းတယောက်မြန်မာနိုင်ငံကိုအလဲလာတော့ UK ကတငယ်ချင်းတယောက်အလဲလာတော့သူ့ကိုကားနဲ့လိုက်ပို့အဲဘက်စကားဂိတ်ကိုတွေ့တဲ့အခါမှာသူကဘာပြောလဲဆိုတော့ is it shooting နဲ့ဒါရိုက်ကွင်းလာတယ်ကားပေါ်လွှားကနေလွှားကနေပြေးတက်ဒိုင်နာတွေပေါ်ဒါမင်းတို့ကစွန့်စားကန်းလာတယ် adventure ဆိုတာဟာမဟုတ်ဘူးဒါငါတို့ပုံမှန် daily နေ့စဉ်အလုပ်သွားအလုပ်ပြန်လုပ်နေတာဟာ oh my god မင်းတို့မြန်မာတွေတော့တော်တာပဲအဲ့ဒါလည်းကျွန်တော်အဲ့ဒီမှာလည်းကျွန်တော်နည်းနည်းသူ့ကိုနည်းနည်းပြောရဆိုတာခက်တယ်အဲ့ဒီလိုမျိုးဆက်လာနေတဲ့အချိန်မှာကားတစီးကမြင်းဖြူတားရတာကိုဖြတ်သွားမြင်းဖြူကိုကြော်ပြီးဖြတ်သွားအဲ့ဒီမှာဒီကောင်းမေဒါဘာလုပ်တာလဲဒါဘာလုပ်တာလဲအဲ့ဒါမြင်းဖြူဖြတ်ပြီးကြော်သွားဟာမြင်းဖြူကဖြတ်လို့ရမြင်းစည်းကမှမြင်းဖြူကဖြတ်လို့မရကျွန်တော်ဘာပြောရမလဲမသိဘူးကျွန်တော်ဒီလိုပဲအင်းအေးအေးပေါ့ကျွန်တော်တေးတာကျွန်တော် UK ရသွားတဲ့ဟောပြန်ပို့ကျွန်တော် UK ရောက်ခရေကကျွန်တော်သူ့ကားကိုစီးခရေကကျွန်တော်သူတို့ကားတွေဘယ်ကားမြင်းဖြူကြော်မလဲကျွန်တော်လိုက်ကြည့်ပြန်မေးမလို့တစည်းမှမကြော်တဏှာကြီးလောက်ကြာလာတယ် UK လည်းကြော်လန်ဒန်လည်းပြည့်နေတစည်းမှမကြော်အေးဒါပေမဲ့အဲ့သူ့အိမ်ကိုရောက်ခံနေကြတော့ကားတစည်းကမြင်းဖြူကြော်သွားလင်းတန်းကြောင့်အယံဝမ်းတာသွားဟာ okay okay what is it ဒါပါလဲဒါပါလဲကျွန်တော်မေးတော့ဒီကောင်ဘာပြောလဲဆိုတော့အေးအဲ့ဒါဘာလဲတော့မသိဘူးကွာအဲ့ဒါမင်းတို့တန်ယုံကားပဲအဲ့ဒါလေးလိုင်းရောဟက်ကောပြန်ပြန်သွားချာအဲ့တော့ကျွန်တော်တို့ကလည်းကျွန်တော်တို့ပဲဟုတ်ဒါတကယ်ပါကျွန်တော်တို့ကဇာတိပုံညဂုံမာနနဲ့ရမလားပေါ့
တခုတော့ရှိရပါဗျာဒါတွေကကျွန်တော်တို့ကိုယ်လူမျိုးကိုယ်ကျွန်တော်လည်းမြန်မာလူမျိုးပဲကျွန်တော်ကလောင်နေမြန်မာလင်းသားရဲ့မြန်မာမျိုးပါတယ်မြန်မာလူမျိုးတွေကျွန်တော်တို့ကိုယ်လူမျိုးတွေဒီလိုဖြစ်တာကျွန်တော်တို့ဝမ်းသာအားနဲ့ဒီလိုပြောနေတာတော့မဟုတ်ပါဘူးကျွန်တော်တို့ရင်ထဲမှာတကယ်မကောင်းပါဘူးသို့သော်လည်းစာပေဟောပြောပွဲဆိုတာအစိုးရမကောင်းပါဘူးခင်ဗျားတို့စည်းကမ်းမရှိဘူးစာဖတ်ကြပါစာဥစာပေလူမိတ်ဆွေအဲ့ဒါလို့အရက်ထဲမှာအရက်စကားတွေလာပြောနေဒီလိုဘသူကလန်းထားထောင်ပါတော့ကျွန်တော် the adult speech စကားပြောတဲ့အတတ်ပညာနဲ့ကျွန်တော်တို့ကဒီလိုမျိုးအဖြစ်ပြက် advance တွေခံပြီးပြောခြင်းဖြစ်တယ်ကျွန်တော်တို့ရည်ရွယ်ချက်တွေကျွန်တော်တို့ကိုယ့်ကိုယ်ရှက်ဖို့ကျွန်တော်ပြောတာပါကျွန်တော်တို့ကိုယ့်မြန်မာလူမျိုးတွေညံ့တာကိုကျွန်တော်ကအဲ့လိုရည်စရာလက်ဟိုပြောနေတာမဟုတ်ပါဘူးเนาะဒါလေးကိုကျွန်တော်ရည်စရာအဖြစ်ပြောရတာပြိတ္တလက်ဒီမှာရည်ပြီးတော့နည်းနည်းလေး tension လေးလျော့အောင်လို့ပေါ့เนาะကျွန်တော်တို့အဲ့ဒါလေးတော့ကျွန်တော်ပြောခြင်းပါတယ်ကျွန်တော်တို့အကောင့်မြင်တာနဲ့ပတ်သက်ပြီးတော့ခုနပြောသလိုပေါ့ကျွန်တော်တို့နိုင်ငံကျွန်တော်တို့လူမျိုးကသူများတွေကိုကျွန်တော်တို့အပြစ်တင်တာတော့မြင်တယ်ဟိုခုနပြောတာ ਨੇ ဆက်ဆက်ပြီးတခုပြောချင်တာတကယ်ဖြစ်ဖြစ်ရန်ကုန်မှာဒီ propose car လေးတစ်စီးပေါ့နော် propose car လေးတစ်စီးနောက်မှာရေးတာ။ဘာရေးတာလဲဆိုတော့အရေရောဆုံးကစေတနာတဲ့အဖောက်ခက်ဆုံးကစီကန်းတဲ့အဲ့ဒါမြန်မာတဲ့ဒါဒီပြင်အောင်လေ။ဟာလေးတန်းညတော်တော်သဘောကျစတစ်ကာနဲ့တင်ချကတ်တာ propose car လေးကအဖြူလေးအစ်စ်ကလေးသဘောကျတော့ကျွန်တော်ကားနာကတ်ပြီးသွားကြည့်တာဟာဒီကတည်းဟုတ်ပါလားဆို။အဲ့ဒီကားနာလဲရမှာကားကလမ်းပြောင်းပြန်ရထား။ကျွန်တော်တို့တွေကခုနပြောသလိုပေါ့ကျွန်တော်တို့အသူများတွေကိုအပြစ်တင်နေတဲ့အချိန်မှာကျွန်တော်တို့ကိုယ့်ကိုယ်ကိုပြန်တွေးဖို့လိုတယ်အဲ့တော့အဲ့ဒါကိုအပြေရှားဖို့ကျွန်တော်တို့ဘာလို့လဲအပြုသဘောတွေးခေါ်မှုလို့ခေါ်တယ် positive thinking လို့တယ်ဘဝအောင်မြင်နဲ့ပဲကျွန်တော်ပြောမယ်ကျွန်တော်ငကိုကောင်းစရာ2023မှာဘာလုပ်မလဲဆိုတော့2023ခုနှစ်မှာကျွန်တော်တို့တိုးတက်အောင်ချင်းအောင်မြင်ဖို့ကျွန်တော်တို့နိုင်ငံနဲ့လူမျိုးအောင်မြင်ဖို့ဆိုကျွန်တော်တို့မြန်မာလူမျိုးအနေနဲ့ပထမအဆုံးပြင်ရမှာကျွန်တော်တို့ရဲ့ thinking idea attitude တွေကိုကျွန်တော်တို့ positive thinking အကောင်းမြင်မှုလိုပါတယ်အပြုသဘောတွေးကြိုင်တာမဟုတ်ပါဘူးကျွန်တော်ခေကြီးကိုကောင်းပါတယ်လို့မျက်စိမိတ်ဇုံမိတ်ပြီးယုံကိုင်းတာမဟုတ်ပါဘူးခေကြီးကောင်းရင်ကောင်းတယ်ဆိုရင်ဆိုတယ်တိုးတိုးလေးကျွန်တော်တို့အကောင်းဆုံးတုံ့ပြန်မှုလိုတယ်အဲ့တော့ဘဝအောင်မြင်မှုနဲ့ပတ်သက်ပြီးဒီတိုင်းလာပြောနေလို့ for တယ်လို့ထင်ပါဆိုလို့ကျွန်တော်ဒီမှာ example တစ်ခုပြောမယ်ဒါဒီကဘာကျော်အောင်မြင် magazine ကြီးတစ်စောင်ဖြစ်တဲ့ success magazine ကြီးကကဘာပေါ်မှာထိတ်တန့်အောင်မြင်နေတဲ့ CEO တွေအယောက်1000အယောက်1000ရှိမှာပေါ့ကျွန်တော်အရေးတွက်တော့အတိအကျမသိအဲ့ဒါတော့ကိုသူတို့ဒေါ်လာများစွာအကုန်ရခံပြီးလှုပ်ထားတဲ့သူတည်တနာတစ်ခုပဲသူတို့ကဘာလုပ်လဲဆိုတော့အဲ့ဒီမဂ္ဂဇင်းကြီးကဒီလိုစင်ပေါ်မှာပေါ့နော်ဘယ်ဘက်နဲ့ညာဘက်ဆိုပြီးခွဲလိုက်အဲ့ဒီဘက်ဘယ်ဘက်အချမ်းမှာတော့ကဘာပေါ်မှာတကယ်ထိတ်တန့်အောင်မြင်နေတဲ့တထေးကြီးတွေ MD ကြီးတွေတကယ်ကိုပဲရှက်ရှက်တော့အောင်မြင်တဲ့စာရေးဆရာတွေအဆိုတော်တွေတကယ်ဘဝမှာအောင်မြင်တဲ့သူတွေကိုဘယ်ဘက်အချမ်းမှာထားတာလဲဒီပရိသတ်ကိုကျွန်တော်ပြောတာမဟုတ်ဘူးเนาะညာဘက်အချမ်းမှာကျတော့ကျွန်တော်တို့봐ထားလဲဆိုဘဝမှာကြဆုံးတဲ့သူတွေဥပမာဆိုရင်ယာဇဝိမှုပေါ့เนาะကျွန်တော်ယာဇဝိမှုပြောတာနိုင်ငံရေးအကျဉ်းသားမဟုတ်ဘူးเนาะကျွန်တော်ပြောတာယာဇဝိမှုပြောတာယာဇဝိမှုနဲ့အကျဉ်းကျတဲ့သူတွေအဲ့ဒါလိုမျိုးဘဝမှာရှုံးနေတဲ့သူတွေကြည့်ဘာလို့ကျွန်တော်တို့နိုင်ငံကအခေါ်အော်တွေရတယ်များတယ်ယာဇဝိမှုတွေယုံကြည်ချက်အကျဉ်းသားเนาะကျွန်တော်နိုင်ငံရေးအကျဉ်းသားကျွန်တော်ပြန်တွေးတယ်ဒီလူတွေကျွန်တော်ယုံကြည်ချက်အကျဉ်းသားတော့မဖြစ်နိုင်အောင်ကျွန်တော်တို့ဘာဖြစ်လို့ဆိုတော့သူတို့မယုံကြည်လို့အကျဉ်းကျတာ哦အဲ့တော့မယုံကြည်ချက်အကျဉ်းသားဖြစ်မယ်။ယုံကြည်ရင်အကျဉ်းကျစရာအကြောင်းမှမရှိဘူး။နော်ကျွန်တော်တို့ကမြန်မာစကားမှာအဲဒီဘက်မှာကျတော့ကျွန်တော်မအောင်မြင်တဲ့သူတွေထားတယ်။ဒီဘက်မှာအောင်မြင်တဲ့သူတွေထားတယ်။ဘာလုပ်လဲသူတေသနာ။အဲ့ဒီ group နှစ်ခုအုပ်စုနှစ်ခုသတင်းစာတစ်စောင်ညီပေးလိုက်တယ်။သတင်းစာတစ်စောင်ညီပေးလိုက်တယ်။အောင်မြင်တဲ့သူတွေကိုဘက်မှာသတင်းစာတယောက်တစ်စောင်ညီဒီဘက်မှာလည်းတယောက်တစ်စောင်စီ။ပြီးရင်ဘာမေးခွန်းမေးလဲဆိုတော့အဲ့ဒီသတင်းစာထဲမှာဓာတ်ပုံဘယ်နှပုံပါလဲ။မိကုန်းလေးကသတင်းစာထဲမှာဓာတ်ပုံတွေပါတယ်ဗျာအဲ့ဒီသတင်းစာထဲမှာဓာတ်ပုံဘယ်နှပုံပါလဲဒီဘက်အုပ်စုအောင်မြင်တဲ့အုပ်စုကအဲ့ဒါလို့လဲမေးလိုက်တော့ within 3 seconds ဆိုတော့3 second အတွင်းမှာဒီသတင်းစာထဲမှာဓာတ်ပုံပုံ30ပါပါတယ်ဝမ်းသာအားရအားလုံးဒီပါထပြောဒီဘက်ကြာဆုံးတဲ့ပုံကိုဒီဘက်က2မိနစ်လောက်ရောက်တဲ့အထိသတင်းစာကိုဖြတ်ပြီးတော့ရည်လို့ကောင်းတော့တိတိကျကျပဲပဲနဲ့တွတ်တယ်တခါဒီလက်တွေမပါဘူး6လောက်တွေပါဒီပါအကူညီပါတွတ်အဲ့ဒါလို့တွတ်နေတော့တကယ်တော့ကျွန်တော်တို့ကဒီသတင်းစာကိုပေးလိုက်ကြတဲ့သတင်းစာကောင်းစီးမှရေးထားတယ်။မိတ်ဆွေဒီသတင်းစာထဲမှာပထမသတင်းစာကိုလှန်လိုက်တာနဲ့ပထမဆုံးစာမျက်နှာမှာရေးထား။မိတ်ဆွေဒီသတင်းစာထဲမှာဓာတ်ပုံပုံ20ပါပါတယ်။ဆက်ပြီးရည်မနေပါနဲ့တော့ပြောလိုက်ပါအဖြစ်ကို။အောင်မြင်တဲ့သူတွေကလူတွေကိုယုံကြည်တယ်။လောကကြီးကိုအပြုသဘောမြင်တယ်။လူတွေကိုချစ်တယ်။သူတို့ကလူတွေကိုကောင်းကောင်းမွန်မွန်ပြုမှုဆက်ဆံသူလောကကြီးကလည်းသူတို့ကိုကောင်းကောင်းမွန်မွန်ပြုမှုဆက်ဆံမယ်လို့ယုံကြည်တယ်အဲ့ဒါလို့ယုံကြည်တဲ့အတွက်ဒီထဲမှာသတင်းစာပုံ20ပါတယ်ဓာတ်ပုံ20ပါချက်ချင်းပြောတယ်ကြာဆုံးတဲ့သူတွေဘက်ကကြတော့ဟာဒီလောက်မလွယ်ဘူးဒီကောင်နေတစ်ခုတော့တစ်ခုပဲဒီကောင်နေငါ့ကိုလှုပ်ပြီးဆိုပြီးတော့ငါကိုယ်တိုင်ရည်မယ်ဆိုပြီးရည်နေတယ်ဒါလည်းမပြီးသေးဘူးကျွန်တော်တို့ကဒုတိယစာမျက်နှာလှန်လိုက်တဲ့အခါမှာထက်ရည်ထားတယ်မိတ်ဆွေဒီသတင်းစာထဲမှာတကယ်ပဲဓာတ်ပုံပုံ20ပါပါတယ်အဲ့ဒါလိုပုံ20ပါဝင်ကြောင်းပြောဆိုပြီးတော့တင်းအတွက်စွငွေဒေါ်လာ1000ထုတ်ယူလိုက်ပါအဲ့ဒါလိုဒေါ်လာ1000နဲ့များလဲဆက်ရည်နေတယ်အ
အဲ့ဒီပုံကိုရရအဲ့တော့ကျွန်တော်တို့ဘာပြောလဲဆိုတော့ဘဝမှာအောင်မြင်ခြင်းနဲ့ထိတ်တန့်ရောက်ခြင်းတဦးတယောက်ချင်းရောနိုင်ငံရဲ့လူမျိုးတွေရောအောင်မြင်ခြင်းနဲ့ဆိုရင်လူတွေအပေါ်အပြုသဘောမြင်မှာလူတွေကိုချစ်ခင်မှာကျွန်တော်တို့ Mother Teresa ပြောခဲ့တဲ့စကားလေးတစ်ခုရှိတယ်ကျွန်တော်တို့ကျွန်တော်တို့မုန်းနေတဲ့သူတွေအကြောင်းတွေးနေရင်ကျွန်တော်တို့ချစ်နေတဲ့သူတွေအတွက်ဘာအလုံးမလုပ်ဖို့ကျွန်တော်တို့အချိန်ရှိတော့မှာမဟုတ်အဲ့တော့မုန်းနေတဲ့သူတွေအကြောင်းမတွေးပါနဲ့ကျွန်တော်တို့နှလုံးသားရဲ့ room charges အခန်းကောင်မြင့်တင်လိုက်ပါအဲ့ဒါလို့ပြောလို့ဘဝမှာကျွန်တော်တို့လူငယ်တွေအနေနဲ့တကြိမ်ကြိုးစားလို့အောင်မြင်ခြင်းမတော့အောင်မြင်မယ်ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီး frequency theory ဆိုတာလေးကိုအများအားပြောတယ်ချိန်နှုန်း theory လို့ခေါ်တယ်ဒီတရားပရိသတ်ကြောင့်ကျွန်တော်မိကုန်းတစ်ခုမြင်ခြင်းနဲ့အခုနေကျွန်တော်အကျွေးစီးပေါ့နော်အကျွေးစီးကောင်းတဲ့ပန်းပေါ့နော်အကျွေးစီးကောင်းတဲ့ပန်းပါရဲ့ကွာလေးအကျွေးစီးလေးတခုကျွန်တော်မှအကျွေးစီးမပါတော့ပါကျွန်တော်ဒီလိုပြစ်ချမယ်10ချိန်ပြစ်ချမယ်10ချိန်ပြစ်ချမယ်ဆိုရင်ခေါင်းမနှချိန်ပန်းဘယ်နှချိန်ကြာမယ်လို့ထင်တယ်ခေါင်း5ချိန်ပန်း5ချိန်ကြာမယ်အဲ့တော့လက်ခံကျွန်တော်တို့ငယ်ငယ်တုန်းကတင်ချ probability မှာသင်ခဲ့တယ်အကျွေးစီးတစ်စီးကိုပြစ်ရင်10ချိန်ပြစ်ရင် 50-50 တော့တင်ချဖြစ်တန်စွမ်းဆိုတာသင်ခဲ့တယ်စာရင်မိကုန်မိတယ်အဲ့တော့ဖြစ်တယ်ဆိုတဲ့ theory ရှိတယ်လေကျွန်တော်တို့ဇောတင်ချမှာတင်ငယ်ခုနှစ်တန်းရှစ်တန်းလောက်ပြတင်မှုမယ်ထင်ပါကျွန်တော်တို့ခင်မီဖွံ့ဖြိုးတိုးတက်တဲ့ပညာရေးစနစ်နဲ့ကြီးပြင်းလာတယ်အဲ့တော့ကျွန်တော်တို့အကျွေးစီးတစ်စီးကခေါင်း5ချိန်ပန်း5ချိန်ကြာမယ်လို့ပြောတယ်ဒါပေမဲ့ဒီတရားပြိတ္တကျွန်တော်တို့အကျွေးစီးတစ်စီးကိုတကယ်ပြစ်ကြည့်လိုက်ခေါင်း5ချိန်ပန်း5ချိန်ကြာခြင်းမှာကြာတယ်ဟုတ်တယ်မလားခေါင်း6ချိန်ပန်း1ချိန်ခေါင်း8ချိန်ပန်း1ချိန်ပန်း6ချိန်ပန်းကြီးပဲ10ချိန်လုံးကြာရင်လည်းကြာတယ်အဲ့ဒါလိုပြစ်လိုက်လို့ခေါင်းအဲ့ဒါလိုခေါင်းကိုးချိန်ပန်းတစ်ချိန်ကြရတယ်ဆိုရင်ကျွန်တော်တို့ငငယ်တော့တင်ချမှာတင်ထားတဲ့ဖြစ်တန်ဆန်း theory ကမှားသလားကြားလည်းမကြားဘူးလေဘာလို့လဲရှင်းရှင်းလေးပဲအဖြေကအဲ့ဒါ10ချိန်ပဲပြရသေးတို့မယုံရင်အဲ့ဒီအကျွေးစီးကိုအချိန်100လောက်ထိကြအောင်ပြစ်ကြည့်လိုက်အချိန်100လောက်လည်းရောက်သွားတဲ့အခါမှာခေါင်း49ချိန်ပန်း51ချိန်ခေါင်း52ချိန်ပန်း48ချိန်ကိုခေါ်တဲ့50-50 နဲ့နီးစပ်တဲ့အဖြေတခုထွက်လာပါလိမ့်မယ်။အဲ့တော့ကျွန်တော်တို့ဘဝမှာအောင်မြင်တဲ့လူငယ်တွေအတွက်ဘာပြောလဲ။ဘဝမှာ10ချိန်လောက်အထိကြိုးစားရုံနဲ့မအောင်မြင်သေးတာအဲ့ဒါကြာဆုံးသွားတာမဟုတ်ဘူး။ကျွန်တော်တို့10ချိန်ကိုမကျော်နိုင်သေးတာ။ Frequency Theory ကကျွန်တော်တို့12ချိန်13ချိန်အချိန်100လောက်အထိဆက်ကြိုးစားလိုက်စမ်းပါ။ကျွန်တော်တို့ရဲ့ခေါင်းဆိုသောအောင်မြင်မှုပန်းဆိုသောအောင်မြင်မှုဟာကျလာပါလိမ့်မယ်။အဲ့လိုပဲကျွန်တော်တို့လောကကြီးမှာလူတွေကိုကျွန်တော်တို့ကအပြုသဘောကုနာပြောသလိုဆက်ဆံလိုက်တိုင်းအောင်မြင်ဖို့အတွက်လူတွေကိုအပြုသဘောဆက်ဆံလိုက်တိုင်းလူတိုင်းကကျွန်တော်တို့ကိုကျွန်တော်တို့ဆက်ဆံတဲ့အတိုင်းပြန်ဆက်ဆံခြင်းမှာဆက်ဆံလိမ့်မယ်။ပြန်ကြတဲ့သူတွေလူလေကြတဲ့သူတွေလူဆိုးလူညစ်တွေလောကကြီးမှာရှိရတယ်။သို့တော်လည်းကျွန်တော်တို့အဲ့လိုလူတယောက်တလေကိုတွေ့တာနဲ့လူတိုင်းမကောင်းပါဘူးလို့ကျွန်တော်တို့ပြောလို့မရအောင် frequency theory ရကျွန်တော်တို့လုံလောက်တဲ့ချိန်နှုန်းတစ်ခုကိုရောက်တဲ့အခါမှာကျွန်တော်တို့လောကကြီးကိုကောင်းကောင်းဆက်ဆံခဲ့မှုတွေဟာကျွန်တော်တို့ကောင်းကျိုးပြန်ခံစားရပါလိမ့်မယ်။ဒါဒီထေရဝါဒဗုဒ္ဓဘာသာအရကံကံရဲ့အကျိုးဖြစ်ပါတယ်ကျွန်တော်တို့ကလောကကြီးကကျွန်တော်တို့အားထုတ်မှုတွေမှာတမယောက် file ဖွင့်ပြီးကွန်ပျူတာမှာလို့ file ဖွင့်ပြီးတင်ထားပါတယ်။အဲ့တော့ဒါလေးကိုကျွန်တော်တို့ပြောချင်ပါတယ်။ဒါကျွန်တော်ဒီနေ့ပေးနေတဲ့ပထမဆုံး message က2023နှစ်တစ်ကိုရောက်တဲ့အခါမှာကျွန်တော်တို့ခေါင်းထဲမှာရှိတဲ့မုန်းနေတဲ့အာဃာတရားတွေကျွန်တော်တို့မုန်းတဲ့သူတွေစီးရင်ကိုခေါင်းထဲကနေဖယ်လိုက်ပါကျွန်တော်တို့နှစ်အချက်ကျွန်တော်တို့လောကကြီးကိုအပြုသဘောမြင်တဲ့အတွေးခေါ်နဲ့လူတွေကိုချစ်ခင်တဲ့အတွေးလေးတွေနဲ့ကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့2023နှစ်ပထမဆုံးနှစ်တစ်ကတကယ်ကိုမင်္ဂလာရှိပါတယ်။2023ခုနှစ်ဇန်နဝါရီလ1ရက်နေ့ကိုရောက်ရင်ဒီနေ့ကပရိသတ်တွေအားလုံးဟာစာအုပ်အလုတ်ကလေးတုပ်စီရပါမယ်။အဲဒီစာအုပ်အလုတ်ကလေးက2023ခုနှစ်ဆိုတဲ့စာအုပ်ကလေးဖြစ်ပါတယ်။အဲဒီစာအုပ်ကလေးကိုလှန်ကြည့်လိုက်တဲ့အခါမှာပထမစာမျက်နှာကလူတိုင်း blank ဗလာဖြစ်ပါတယ်။အဲ့ဒီစာမျက်နှာလေးမှာကျွန်တော်တို့ရေးလိုက်တဲ့တမိုင်းတွေဒီကျွန်တော်တို့2014ခုနှစ်မှာကျွန်တော်တို့ရဲ့ရလဒ်တွေဖြစ်လာပါလိမ့်မယ်။အဲ့ဒီရေးလိုက်တဲ့တမိုင်းတွေကကျွန်တော်တို့အပြုသဘောဆောင်မှုမင်္ဂလာရှိဖို့ဆိုရင်ကျွန်တော်တို့ခုနပြောတဲ့နီလိုင်းကလေးတွေကိုတုံးကြည့်စေချင်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်တို့ကပြောမယ်ဒါပြောရတာပါနော်ဒါကျွန်တော်တို့ဆရာ OPJ တို့လည်းခဏခဏပြောတယ်ကျွန်တော်တို့နော်ဆရာ OPJ လည်းဒီလာဘူးပါတယ်မြန်မာတွေကအများအားကျွန်တော်တို့အကောင့်မြင်တယ်နော်တောင်တန်အကောင့်မြင်တဲ့လူမျိုးတွေကျွန်တော်တို့ဆရာ OPJ တို့လည်းပြောပြပြီလားမသိဘူးကျွန်တော်တို့ဒီစီးပွားပြက်ကက်ဖြစ်တာဆရာပြခဏခဏပြောတယ်စီးပွားပြက်ကက်ဖြစ်တဲ့အခါမှာကျွန်တော်တို့ဒူတယောက်ကသတင်းစာဖတ်ပြီးတော့ဟာမြန်မာတယောက်ပါကျွန်တော်တို့အာရှစီးပွားပြက်ကက်ကြီးဖြစ်နေပြီဆိုပြီးတော့ထိုင်ရင်လေဟာခင်ဗျအာရှစီးပွားပြက်ကက်ကြီးဖြစ်နေပြီအာရှမြန်မာနိုင်ငံဆိုတော့အာရှတိုက်ထဲမှာကြုတ်လို့လည်းပါတယ်လေအဲ့လိုပါပြန်တယ်ဟေးပါသလားတဲ့ပါတယ်အဲ့တော့အာရှစီးပွားပြက်ကက်ဖြစ်နေကျွန်တော်တို့လည်းစီးပွားပြက်မှာပေါ့အဲ့တော့အဲ့ဒီအန်ကယ်ကြီးကပြန်ပြောတယ်အန်ကယ်တို့ကတော့စီးပွားပြက်မှာမကြောက်တော့ပါဘူးကွာတဲ့မွေးကလေးကစီးပွားပြက်နေတာအဲဆရာ OPJ ပြောတာပါအဲ့ကျွန်တော်ပြောတာမဟုတ်ဘူးအဲ့တော့အဲ့လိုပဲကျွန်တော်တို့မြန်မာတွေကအပြုသဘောကတော့မြင်တယ်သို့တော်လည်းနီးမှန်လမ်းမှန်နေပေါ့နော်အဲ့တော့ကျွန်တော်ဒီမှာလောလောဆယ်က
Jono lunge itu ada tiga juga. Nah, tahun satu guni menglaan nanti gua jono belu piatam nesre nilai steps ribu jono di mana konecek gua lesa ambijen bare. Seven steps for your new year 2013. Nah, tahun satu guni ya jono udah menglaan sih nanti pih boleh jono lesa cilen li konelan. Guna jono Yangon Dawin Center mana new year success talk subio. Nah, satu yang ni ya loke bare. Dawin ya sponsor biri boleh bare free boleh bare. Ini mah pihogre hal ini ya jono nenek jurang apa di malam yang lalu leh tizi jono bare. Pertama aku nanti gua saat ini so jono ini ni fresh step tu kau bare. Fresh FIESH fresh step bare. Nanti gua jono lesa lansan so saat ini mah. Jono ruah teku ku saat ini musuh ini. Ye jizi jono jono kau mozwa sungta tepu lubare. Jono lungeri ini ni teku ku saat ini. Jono sungta tepu yang kau lokeri lalu kau mozwa sungta tepu lubare. Umah cuci ni bare. Aku yiza dia utar ni mala. Nau yiza dia lujin di yiza pianai mulu le. Tukuku sabu suri, jono ahau tukuku pianayam. Jono ya tukuku kau muzah sabu tu suri, jono kau muzah song tetepua engine ga yang ini jiba. Jono digini demokrasi kita ma, jono naya ma, eda diga luar ni. Jono tukuku demokrasi kita juga jono sah engine. Jono masuk naya kisah ya, nyai be. Jono lunge dia ni ni jono bumi ni ni biar me di bawah di URA popular di naya ma pihce ma pihme jono ruah biar. Jono ruah tamra ayo naupian melay bane naupian melay bane biar. Jono ruah jaro berongga beduri beluria tak kere benep nipel ni besau iyo berongga bungkue kere nipel ni jono ruah naupian le. Jono ruah tiaw wala boda bata ma korma boda ati le haja kere ludiaw di kudu tiari sura. Tapi anda lele puan yang ini dia, tapi me aku tu dia sura, dijen julung biar, julung biar be. Tapi anda lele puan yang ni, puan yang itu yang tandem ah, kaum ini jodoh zon dia, sih dia jauh mesti. Jono ruah makan gaya lo, lenda jono ruah makan gaya lo, pura mahu. Dua dua le, jono ruah di sini mah nauka kisah le, naupian lele kisah le, jono ruah aku tu leu, teh mana ni pian lom dia mula, tapi sih mabiu. Dah jono lunge dia ni, jono yang jere dah jora, umah azan ini. Jono lah, lula ini ni lupa lo. Jono tadi jo, ada ni ni so, jono ni apa? Atau ni tham ini apa? Macam mana? Tuh tu, wanita aja ni ni mau. Jono UK lupa lo, nengen jadah tengen jinu. Ada ni ni jangan biar mati siapa. Papi lo le, minum ada ni ni belum pula le. Kalau musuh apa jauh angsa tak lo? Kalau musuh apa balu mula? Italy lumula, England lumula. Mahu buk kalau musuh apa ni malu mula? Eh, apa jauh angsa apa balu mula? Ni malu mula. Ni malu mula dia apa? Ni malu mula dia apa? Tadi ni. Jono tamai mah, ada lo ada ni ni. Nanti ya tham mesti bulu le. Tak jono gong yang macam mana? Tapi so net net dua orang azan ini tu, ozi bawa mana lupa sih kiri. Hello, jono azan ini so siapa macam ni? Pangguri, jono azan ini yau tak jono pangguri cakar ni bawa mian lupa sih ni. Jono pangtang aku tim yau tu. Jono bojo ko pangguri cakar ni jono apa? Bojo jizu di jiramu. Bojo ko jono tak cini so tu double ni ke? Bojo angsan tak cini so ni bojo dawai. Bojo ko jono jizu saya macam. Bojo di jono gong tema gong tema bawa mahu. Jono bojo teh tahu lewa me, angsan leh teh di pon lewa me. Aku cendih bojo ko jual lembu national leaders ni ama kasih am, ni ama kau tau, dia ama masih dia. Ada tiga puluh kau ni. Ada dua dia, naung ni dia lau di bojo ko jual le, angsan leh teh dia ama tempat apa buat soal. Jono lau ni ane lembu jono lau be. Atu tu jono lau ni ane tengah ni. Bojo ko jono miao, pihna ane bojo ko jual, bojo teh tahu jual. Jono angsan tu cik teh tahu jual me. Jono su naung sen ni lom lom ni no. Saya asal sih, tu ni apa tu sah cuma, tu tak dor eh pokur eh pola lalu dosuru bojo dua, jono ru jealous eh macam tu macam aku, lekau TV macam guanta macam pula, jono ru apa yang ni pih, jono ru hati ni kena kena pih orang tak hati jah, azan ini macam jono ru sih ni, nengen orang lebih dua, lebih dua, banyak lebih dua, bojo angsan ni dua, alam dri, bojo angsan ni dua, jasong lebih dua, azan ni kau kau jimia lebih, jono lebih dua, lebih pih jono ba, ni ni. Bin jono bahal esok jono asal bi tebe saya ini ubah jangan kadunu boleh mati ni ni kum ni sam ni dua kan ni jeda kum ni tiaw ni tiaw tai ni kai ni niu ni ada lu pin ni tu jono lu mayau jono ni ni lu ni lu mayau jono lu ni bang ni niana bangui cakar ni ni dia niana bi jono lu ni tiaw ni ni jia jono lu bandang ah awi macam ni tapi jono lu luji lu pi teni ramah aku jono lu lu ni letem ah jono lu lu ni Jono lu luji pun lari aje mah. Jono lu ya lunge dia. Di lumiu mah pihat orang. Jono lu biar ni. Jono lu ni ni panang tau betul. First step. Atteko jono lu demokrasi kita go yau cing. Jono lu kan. Tamara ayo naupian melaya banet jau. Jono lu jau naupian ni ni. Ero tamara ayo naupian melaya tu. Jono lu bidu le naupian melaya ulur le. Dah nengen ni lumiu awamimu. Kote yau teh awamimu soyan. Oh. Tahu dia awcing awamimu soyan. Nite mah jono lu ni ni. Kau buat aku fresh thinking ni, pihane sahaja muncul zawa. Ada aku jono nampak ni aku sabjau me.
नमने अच्छा का नित्य मा हाऊंडे वो ठागे वा चलो बावा आउमिए मु कई डॉ विंडो विंबो पिसे में नटाऊं सने ने हाऊंगा नाचेंजे आये शोंनेंगे मुरे लोगा इमा को माओ ममिए पिके मुरे ऐरा रे वो नटाऊं सने मावे ठागे वा नटाऊं सतों नित्य को ते मलावा ने आउमिएने दूसरा अठको प्यामे प्यामा आउमिएना मा प्यामो सोए चनोरो पावो लोरे पावो सोए चनोरो मा विंडो विंबोरे मशी बोलोरे नाइंगने लुम्यो माले ऐ दरो बे आगारा अठो बोरे चनोरो ठागे बो लुबाबे นักท่องเที่ยวตรงนี้มาจันนโรนายงามาคู่เชนีปีเรนยังยังยามยาดีบ่าวอินเทอร์เน็ตคอนเฟลโลคอร์เออินเดียมาแยมพี่นี่เลยนายงานี้อะกับบ้ามาเป็นนายงามามาตัวเดบ่าวนายงานลุงมีเอาเมียมุสปีเรนเซ่ไม่ใช่มาพี่บ้ามั้ยเอ็งเนี่ยมาแยมพี่นี่ด้วยจันนโรเอ็งเนี่ยมาแยมดูชี่นี่ด้วยจันนโรเปลี่ยนบ่าวไปลุมาไม่ใช่ไหนมั้วอะไรปีเรนเซ่บาลุพี่นี่เลยจันนโรลุงเอริยังพี่ด่าละจันนโรตายนั้นลุงเอริยังจันนโรโคตรกาเฟซบุ๊กมาปงนี่ได้บ
ကျွန်တော်တို့ရေဘူးရေတိုက်နေတဲ့ပုံလေးကျွန်တော်ရင်ထဲမှာတိတ်ကြည့်နေလို့ရှေ့တန်းမှာတော့ရှေ့တန်းမှာခြံစည်းဝါနဲ့ရေလန်းတိုက်ကျွန်တော်တို့လူငယ်တွေကတက္ကသိုလ်မှာကချင်ကရားကင်ချင်းမွန်ပမာရခိုင်ဆိုင်အိန္ဒိယတရုတ်ပါဝင်ကျွန်တော်တို့လေပင်ဖက်ပြီးပေါင်းနိုင်တဲ့လူမျိုးတွေဖြစ်တယ်လူငယ်တွေဖြစ်တယ်ကျွန်တော်တို့ရင်ပတ်ချင်းနှိဆက်တယ်အဲ့တော့ကျွန်တော်တို့ငိမ့်ငိမ့်ရေးပါလို့မရတယ်ကျွန်တော်ငိမ့်ငိမ့်ရေးမရတာအသက်50 60လောက်ရှိတယ်ကျွန်တော်တို့ဘယ်သူမှကျွန်တော်တို့လက်ရှိ KNU ပဲဖြစ်ဖြစ် ABS တရားပဲဖြစ်ဖြစ်ဘယ်အဖွဲ့စည်းကတိုင်းရင်းသားခေါင်းဆောင်ပဲဖြစ်ဖြစ်ကျွန်တော်လူငယ်တယောက်မှမရှိဘူးအဲ့ဒီစစ်ဗိုလ်ချုပ်ကြီးတွေကျွန်တော်တို့စစ်တပ်အပါဝင်ဗိုလ်ချုပ်ကြီးတွေဟာသူတို့လက်မှတ်မထိုးတာနဲ့ကျွန်တော်တို့16 17 18 19လူငယ်တွေကစစ်တိုက်နေရပါတယ်ဒီလူငယ်တွေကစစ်တိုက်ချင်တဲ့လူငယ်တွေမဟုတ်ပါဘူးတမနာကြီးပြောတဲ့စကားအတိုင်းကျွန်တော် laptop ကိုင်ပြီးစာသင်ချင်တဲ့လူငယ်တွေပါဒီလူကြီးတွေသူတို့လက်မှတ်မထိုးတာနဲ့ကျွန်တော်တို့လူငယ်တွေစစ်တိုက်နေတကယ်တကယ်လည်းစစ်တိုက်နေတဲ့သူတွေဆိုအဲ့ဒီဗိုလ်ချုပ်တွေဘယ်သူမှစစ်မတိုက်ဘူးကျွန်တော်တို့လူငယ်တွေ20 21 25အဲ့ဒီဝင်းကျင်လူငယ်တွေစစ်တိုက်နေရကျွန်တော်တို့လူငယ်တွေကဘယ်တော့မှစစ်တိုက်ချင်တဲ့လူငယ်တွေမဟုတ်ဘူးရင်ပချင်းနီးစက်တဲ့လူတွေဖြစ်တယ်ဒါကိုကျွန်တော်ဒီမှာ deeply ပြောလိုပါတယ်အဲ့တော့ကျွန်တော်တို့လူငယ်ခေါင်းဆောင်တွေလက်ထက်မှာကျွန်တော်တို့ရဲ့ငြိမ်းချမ်းရေးဟာပြန်လည်ဖွံ့ဖြိုးလာမယ်လို့ယုံကြည်တယ်အဲ့တော့ကျွန်တော်တို့အနေနဲ့အဟောင်းတွေကိုထားခဲ့ဖို့လိုတယ်ငြိမ်းချမ်းရေးကိုလိုချင်တယ်ဆိုရင်ကျွန်တော်တို့အာဃာတတွေကိုကျွန်တော်တို့ထားခဲ့ပါနံပါတ်3အချက်ကတော့ကျွန်တော်တို့မှာရည်ရွယ်ချက် plan ရှိဖို့လိုပါတယ်။စီမံကိန်းလို့ခေါ်ပါတယ်။ကဘာပေါ်မှာကျွန်တော်တို့လူမျိုးက plan မရှိတဲ့လူမျိုးပါ။ကျွန်တော်တို့ management မှာစကားလေးတစ်ခွန်းရှိတယ် fail to plan is plan to fail ။ပြောချင်တာစီမံကိန်းဆွဲရန်ပြက်ကွက်ခြင်းဟာကြဆုံးမှုအတွက်စီမံကိန်းဆွဲနေခြင်းပဲ။ကျွန်တော်တို့ကနှစ်ပေါင်းများစွာစီမံကိန်းတွေမရှိခဲ့ဘူး။ရှိတဲ့စီမံကိန်းတွေကလည်းရည်စရာစီမံကိန်းတွေအဲ့လိုမရှိခဲ့တဲ့ကျွန်တော်တို့လူမျိုးကနှစ်ပေါင်းများစွာအောက်ကိုစိုက်ဖို့အတွက်ကျွန်တော်တို့စီမံကိန်းဆွဲခဲ့တယ်လို့ဖြစ်နေဒါလေးကိုလည်းကျွန်တော်ဒီမှာ deeply highlight လုပ်လို့ပါတယ်အဲ့တော့ကျွန်တော်ဒီမှာ2013ခုနှစ်မှာလူငယ်တွေအနေနဲ့ရည်ရွယ်ချက်ရှိပါဆိုတော့ကျွန်တော်တို့မှာဘာရည်ရွယ်ချက်ရှိရမလဲ smart ကြတဲ့ရည်ရွယ်ချက်တွေရှိရမလဲ SMART လို့ခေါ်တယ် smart ကြတဲ့ရည်ရွယ်ချက်တွေရှိရမလဲကျွန်တော်တို့ကကိုလူဝါကြတော့ smart ကြအောင်တိတ်လုပ်တယ်အင်ဂျီတွေကို branded တွေဝတ်တယ်စပင်ဖီးတယ်ကျွန်တော်တို့ရဲ့ရည်ရွယ်ချက်တွေကျွန်တော်တို့ရဲ့စိတ်တွေကိုတော့ကျွန်တော်တို့ smart ကြအောင်မလုပ်ဘူး smart ဆိုတာရှင်းရှင်းလေးပါကျွန်တော်ကပ MBA ကျောင်းတွေမှာသင်ပါတယ် SMART ဆိုတဲ့ကဏ္ဍလေးအင်္ဂလိပ်အက္ခရာလေး၅လုံးယူထားတာပါကျွန်တော်ဒါလေးကိုတော့ဒီမှာ knowledge အနေနဲ့ပြောလို့ပါတယ်သိမခက်ပါဘူး S ဆိုတာလော်လော်လေးပါ1ကိုယ့်ရဲ့ရည်မှန်းချက်က S SPECIFIC specifics တိကျမယ်ကျွန်တော်တို့ချလိုက်တဲ့ရည်ရွယ်ချက်ရည်မှန်းချက်ဒီ2013ခုနှစ်မှာကိုပါဖြစ်ရမယ်အဲ့ဒီရည်မှန်းချက်ကတိကျအမဆရာကြီးဖြစ်ချင်တယ်လူငယ်လေးတယောက်ကပြောတယ်ကြီးလာတော့သူဆရာကြီးဖြစ်ပါရဲ့ဒါပေမဲ့စိုက်ကားဆရာကြီးဖြစ်တယ်အဲ့လိုမျိုးပေါ့ကျွန်တော်ရည်မှန်းချက်ကမတိကြအောင်မြန်မာကလေးလေးတယောက်ကိုကျွန်တော်မေးတယ်တားကြီးလာရင်ဘာဖြစ်ချင်လဲသူကပြန်ပြောတယ်တားကြီးလာရင်ဆရာဝန်ကြီးဖြစ်ချင်တယ်တားကြီးလာရင်အင်ဂျင်နီယာကြီးဖြစ်ချင်တယ်စစ်ဘိုလ်ကြီးဖြစ်ချင်တယ်ဒီဘက်ခေတ်ကျတော့လွတ်တော်အမတ်ကြီးဖြစ်ချင်တယ်ဒါပေါ့နော်အဲ့လိုမျိုးတွေပါဆရာဝန်ကြီးဖြစ်ချင်တယ်လို့ပြောတယ်မြန်မာလူငယ်10ယောက်မှ9ယောက်ရှိတယ်အဲ့9ယောက်မှ2ယောက်3ယောက်ပဲဆရာဝန်ဖြစ်လာတယ်ကျွန်တော်က Japanese ကလေးလေးတယောက် Singaporean ကလေးလေးတယောက်ကိုမေးတယ်။တားကြီးလာရင်ဘာဖြစ်ချင်လဲ။အဲ့ကလေးလေးကဘာပြန်ပြောလဲ။တားကြီးလာရင်အသက်40ပြည့်တဲ့အခါမှာနှလုံးရောဂါအထူးကုဆရာဝန်ကြီးဖြစ်ချင်ပါတယ်။ Very smart objective ။သူတို့နိုင်ငံသူတို့လူမျိုးတွေကလူတူးတယောက်ချင်းရဲ့ရည်ရွယ်ချက်တွေကလည်း smart ဖြစ်တယ်။လူတူးတယောက်ချင်းရဲ့ရည်ရွယ်ချက်တွေ smart ဖြစ်တော့နိုင်ငံရဲ့လူမျိုးက smart ဖြစ်လာတယ်။ကျွန်တော်တို့နိုင်ငံမှာလူတူးတယောက်ချင်းရည်ရွယ်ချက်တွေကျွန်တော်တို့ smart မဖြစ်ခဲ့ဘူးလူတူးတယောက်ချင်း smart မဖြစ်တော့ကျွန်တော်တို့နိုင်ငံကြီးကကမ္ဘာပေါ်မှာအခုအချိန်မှာ smart မကြတဲ့နိုင်ငံကြီးဖြစ်နေအဲ့တော့ကျွန်တော်တို့ S ရာ1က specific တိကျရပါမယ်2က M M E S U I B L E measurable တိုင်းတာနိုင်ရမယ်ကျွန်တော်တို့ရည်ရွယ်ချက်ရည်မှန်းချက်တိုင်းတာနိုင်ရမယ်တထိုင်းဖြစ်ချင်တဲ့အဲ့ဒီရည်ရွယ်ချက်ရည်မှန်းချက် not measurable ဘလို့တထိုင်းဖြစ်ချင်တာလဲကိုယ်ယူအားမှာတထိုင်းဖြစ်ချင်တာလားမော်လမြိုင်မြို့မှာတထိုင်းဖြစ်ချင်တာလား
မြန်မာတနိုင်ငံလုံးမှာတထည်ကြီးဖြစ်ချင်တာလားရန်ကုန်မှာတထည်ကြီးဖြစ်ချင်တာလားဒါမှမဟုတ်ရင်အာရှမှာတထည်ကြီးဖြစ်ချင်တာလားတကဘာလုံးမှာတထည်ကြီးဖြစ်ချင်တာလားမက်ရှိုးဘတိုင်းတန်လဲဘလောက်လဲနောက်တစ်ခါပိန့်တရာချမ်းသာချင်တာလားပိန့်တထောင်ချမ်းသာချင်တာလားပိန့်တထောင်ချမ်းသာချင်တာလားကျွန်တော်တို့ရွေချက်ရင်မှန်ရင်အဲ့ဒါလို measurable ဖြစ်ရအောင်ခုနဆရာဝန်ကြီးဖြစ်ချင်တယ်မဟုတ်ဘူးဘာဆရာဝန်ကြီးလဲနှလုံးယောဂါအထုကိုဆရာဝန်ကြီးဟော SM ပြီးသွားပြီ A ဆိုတာ achievable ရယူနိုင်စွမ်းရှိရအောင်ကျွန်တော်တို့ရွေချက်ရင်မှန်ရကရယူနိုင်စွမ်းရှိရအောင်အောင်မြင်စာကိုအဆက်ဆက်ကပြောတယ်ဘဝမှာမဖြစ်နိုင်ဘူးဆိုတာဘာမှမရှိဘူးမှန်ပါတယ်လင်းသားညောင်းလည်းထောက်ခံတယ်ဆိုတော့လင်းသားညောင်းကတခုပို့ပြောတယ်ဘဝမှာမဖြစ်နိုင်ဘူးဆိုတာဘာမှမရှိဘူးဒါပေမဲ့တကြိမ်တည်းတော့ကျွန်တော်တို့ဘာမှမရကျွန်တော်တို့ step by step အစင်းစင်းလုပ်သွားဖို့လိုတယ်အဲ့တော့ကျွန်တော်တို့ရည်ရွယ်ချက်က achievable ရယူနိုင်စွမ်းရှိရမယ် realistic လက်တွေ့ကျကျွန်တော်ဒီနေ့ဘာကောင်းမှမဟုတ်သေးဘူးမနှက်ချင်သမရအိုဘားမားနဲ့ညစာစားခြင်းနဲ့လုပ်လို့မရဘူးဘဝမှာကျွန်တော်အသက်ကြီးလာလို့အောင်မြင်လာလို့ကဘာကျော်ပုံကိုကြီးဖြစ်တော့မသိဘူးမနှက်ပြန်တော့မဖြစ်တာအဲ့တော့ကိုယ်ရည်ရွယ်ချက်တွေ realistic လက်တွေ့ကြနောက်ဆုံးတည်တည် time limitation အချိန်ကန့်သက်ချက်ရှိရအောင်မြင်ခြင်းနဲ့မသိမချင်းလုပ်လို့မရအသက်45နှစ်မှာ၅ပါးဖြစ်ရမယ်အသက်ဘယ်လောက်မှ၅ပါးဖြစ်ရမယ်ကိုယ်ရည်ရွယ်ချက်ရည်မှန်းချက်တွေကျွန်တော်တို့က time limitation အချိန်ကန့်သက်ချက်ရှိရအဲ့ဒီ SMART ဆိုတော့ဝိသေသလက္ခဏာလေး၅ခုနဲ့ကိုက်နေတဲ့ objective ကိုချပြီးပြီဆိုရင်ကျွန်တော်တို့ကအောင်မြင်မှုစီကိုတဝက်ရောက်နေပြီရည်ရွယ်ချက်ကိုရောက်နေပြီလို့ကျွန်တော်တို့ပြောလို့ရတယ်ကျွန်တော်တို့ကအောင်မြင်တယ်ဆိုတာကအဲ့ဒီအောင်မြင်မှုကိုရမှကျွန်တော်တို့အောင်မြင်တာမဟုတ်ဘူးအခုဒီထဲမှာရှိတဲ့ပရိသတ်တွေရည်ရွယ်ချက်ရှိသွားပြီဆိုတာနဲ့စအောင်မြင်ပြီဒါကိုကျွန်တော်ပြောတာမယုံဘူးဆိုတော့ကျွန်တော်အဖြစ်ပြက်လေးတစ်ခုပြောပြအခုကျွန်တော်ဒီထဲမှာရှိတဲ့ပရိသတ်တွေကိုမနှက်ပြန်ကြရင်ကျွန်တော်တို့မော်လမြိုင်စာချစ်သူများအမေရိကန်ကိုအလဲပက်ခီးခေါ်သွားမယ်ဆိုရင်ဒီတရက်သူတွေပြောမှာပဲဒါပေမဲ့ဒီတရက်သူတွေအမေရိကန်ကိုတွားရတော့မယ်ဆိုတာသိတာနဲ့ပြောတယ်ဟုတ်တယ်ဟုတ်အမေရိကန်ကိုမရောက်ခင်တည်းကပြောတယ်အမေရိကန်ကိုတွားဖို့ဗီဇာဝင်တဲ့အချိန်အထုပ်ဖို့ပြင်တဲ့အချိန်တွေကပြောတယ်ဆွေမျိုးတွေကိုရှောက်ပြောတယ်ဟာငါနယူးယောက်ကိုတွားရတော့မယ်အမေရိကန်ကိုလေးလာရေးခီးတွားရတော့မယ်တကယ်လည်းမရောက်သေးပဲနဲ့ပြောတယ်အဲ့ဒါဘာလို့ပြောရလဲ belief ယုံကြည်လို့မနက်ပြန်ကိုတည်မယ်ဆိုတာသိကြပါလားအမေရိကန်တော့အမှလည်းဘယ်သူမှမပြောဘူးနောက်တစ်ခါမနက်ပြန်အမေရိကန်ကိုမတွားနိုင်တော့ဘူးလို့သိကြပါလားမပြောဘူးအဲ့တော့ကျွန်တော်တို့ကဘာလဲဘဝမှာရည်ရွယ်ချက်ရည်မှန်းချက်တစ်ခုရှိတယ်ဆိုတာကိုအမေရိကန်တော့မယ်ဆိုတာသိတယ်လို့ပဲဒါပေမဲ့အရေးအကြီးဆုံးကအဲ့ဒီပန်းတိုင်ကိုကျွန်တော်တို့ရောက်နိုင်တယ်ဆိုတာကိုယုံကြည်ဖို့လိုတယ် believe ကျွန်တော်ထေရဝါဒဗုဒ္ဓဘာသာမှာတတ္တာတရားယုံကြည်မှုပြင်းထန်ဖို့လိုတယ်ငါအသက်45မှာထိတ်တန်းတစ်ထိတ်တယောက်ဖြစ်ရမယ်အသက်45နှစ်မှာအသက်50မှာသမရဖြစ်ရမယ်ဒါပေမဲ့ကိုကူကိုတော်ဒီဟာကြီးကဟာမဖြစ်နိုင်ပါဘူးကွာလို့ဖြစ်နေရင်တော့ကျွန်တော်တို့ဘယ်တော့မှအောင်မြင်မှာမဟုတ်ဘူး believe ထက်ထက်တန်တန်ငါတကယ်ဖြစ်ကိုဖြစ်မယ်လို့ကျွန်တော်တို့လည်းယုံကြည်ကြည်အဲ့လိုမျိုးကို့မှာရည်ရွယ်ချက်ရည်မှန်းချက်စရှိကြတဲ့အောင်မြင်တယ်ရည်ရွယ်ချက်ရည်မှန်းချက်ရှိတဲ့သူဆိုတာမရှိတဲ့သူကိုအလွယ်တကူအောင်မြင်နိုင်တယ်အဲ့တော့ကျွန်တော်တို့ကတဦးတယောက်ချင်းမှလည်းရည်ရွယ်ချက်ရည်မှန်းချက်တွေရှိဖို့လိုတယ်နိုင်ငံတဲ့လူမျိုးမှလည်းစမတ်ကြတဲ့ရည်ရွယ်ချက်ရည်မှန်းချက်တွေရှိဖို့လိုတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့နိုင်ငံမှာအရင်ကရှိခဲ့တဲ့ရည်ရွယ်ချက်ရည်မှန်းချက်တွေကစမတ်ကြသလားကျွန်တော်တို့ပြန်ကြည့်ကြည့်အောင်မြမအာကစားကဘာကိုလွှမ်းစေရမယ်ကျွန်တော်တို့မြမအာကစားဆိုတာဘာလဲကျွန်တော်တို့ပြန်ကြည့်ကြည့်တော့မြမအာကစားဆိုတာထုတ်စီးတိုးတာတို့เนาะကျွန်တော်တို့ကြက်ဖခွတ်တာတို့ဂေါလီရိုက်တာတို့အဲ့ဒီကစားနည်းတွေကဘာကိုလွှမ်းရမယ်ဆိုတော့ကျွန်တော်တို့ကတော်တော်စပက်ကြတဲ့ရွေးချက်ရင်မှန်းချက်တွေပဲအဲဒါကြောင့်ကျွန်တော်တို့အရင်ကဗန်ဒေချိန်ထကန်ကန်နိုင်တဲ့ဖိလစ်ပင်းကိုကျွန်တော်တို့ငကိုးရှုံးလာเนาะကျွန်တော်မြန်မာအာကစားကဘာကိုလွှမ်းရမယ် not smart objective အခုတော့ကျွန်တော်တို့အဲ့လိုပြောလို့လားမသိဘူးအာကာပြင်သွားပြီမြန်မာအာကစားမှာကဘာအာကစားတို့လေအခုစီဂိမ်းအတွက်တို့ရည်ရွယ်ချက်ကနောက်တစ်ခုရှိသေးတယ်ကျွန်တော်တို့ရည်ရွယ်ချက်နိုင်ငံရေးဥတည်ချက်လေးရဲ့စီးပွားရေးဥတည်ချက်လေးရဲ့လူမျိုးဥတည်ချက်လေးရဲ့မှာထိတ်ဆုံးအတစ်ချက်ပဲပြောချင်တယ်ခင်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတော်တကြီးရဲ့တိဆောက်ရေး not smart objective what is ခင်မီဖွံ့ဖြိုးတိုးတက်တာဘာလို့ကျွန်တော်တို့ခင်မီဖွံ့ဖြိုးတိုးတက်တာလို့ခေါ်လဲပြီးတော့ဘယ်တော့ဖြစ်မှာလဲခင်မီဖွံ့ဖြိုးတိုးတက်နိုင်တော့ကျွန်တော်မွေးကလေးကတိဆောက်နေလင်းတန်းရုံ28နှစ်ရှိပြီဘယ်နှစ်ထပ်ပြီးသွားပြီလဲတော့မသိဘူးပြီးတော့ခင်မီဖွံ့ဖြိုးတိုးတက်တယ်ဆိုတာပါလေအစိုးရသတင်းထုတ်ပြန်တယ်ကျွန်တော်တို့အစိုးရမတက်မီတော့ကတရားကြီးအစင်း200ရှိပါတယ်ကျွန်တော်တို့အစိုးရတက်လာတဲ့အချိန်မှာတရားကြီးအစင်း400ဆောက်လိုက်ပါတယ်အဲ့ဒါခင်မီဖွံ့ဖြိုးတိုးတက်သွားတာပါအဲ့ကျွန်တော်တို့အဲ့လိုမျိုးကျွန်တော်တို့ကြွေးကြော်နေတဲ့အချိန်မှာအိန္ဒိယရိုဒီယာထိုင်းတို့ဘာလို့ကတရားကြီးအစင်း1000လောက်ဆောက်ပြီးသွားတယ်အဲ့တော့ကျွန်တော်တို့အနေနဲ့ခင်မီဖွံ့ဖြိုးတိုးတက်စပါလေ not smart objective ကျွန်တော်တို့ကအဲ့ဒီရွေးချက်ချနေတဲ့အချိန်မှာမလေးရှားမှာမဟာသီရမိုဟာမက်မလေးရှားဝန်ကြီးချုပ်မဟာသီရမိုဟာမက်ကသူ့နိုင်ငံမှာ very smart objective တစ်ခုကိုချတယ်မြန်မာနိုင်ငံဒီ sorry ပါမလေးရှားနိုင်ငံဒီ2016ခုနှစ်မှာဖွံ့ဖြိုးပြီးနိုင်ငံ developed country ဖြစ်ရမယ်
very smart objective အချိန်ကန့်သတ်ချက်ရှိတယ်2016ခုနှစ်မဖြစ်ရင်သူတာဝန်ယူမယ် responsibility ပြီးရင်ဘာနိုင်ငံကြီးဖြစ်မှာလဲဖွံ့ဖြိုးတိုးတက်ပြီးနိုင်ငံ develop country သူတို့ကသိစနစ်ကြကပောင်းမှာဖွံ့ဖြိုးပြီးနိုင်ငံတစ်ခုမှာရှိရမယ်ဝိသေသလက္ခဏာတွေရှိတယ်ဥပမာဖွံ့ဖြိုးပြီးနိုင်ငံတစ်ခုမှာ1မိသားစုတစုလူ3ယောက်ရှိတဲ့မိသားစုတစုဟာတလောက်ဒေါ်လာ3000ဝင်ရမယ်မြန်မာငွေ330ပတ်ဝန်းကျင်28သိန်း28သိန်းပတ်ဝန်းကျင်ဝင်ရမယ်မိသားစုတိုင်းအောင်အိုးပိုင်အိမ်ပိုင်ရှိရမယ်မိသားစုတစုမှာကားတစ်စီးရှိရမယ်တိတ်တိတ်ကြနော်မိသားစုတစုဟာတပတ်ကိုနှစ်ကြိမ်ပြင်ပစားတောက်ဆိုင် restaurant မှာဖတ်စားနိုင်ရမယ်တစ်နှစ်ကိုတစ်ကြိမ်ကိုယ်နိုင်ငံမဟုတ်တဲ့နိုင်ငံရဲ့ချောင်းအလေအပက်ခရီးထွက်နိုင်ရမယ်အဲ့ဒါဒီဖွံ့ဖြိုးပြီးနိုင်ငံတစ်ခုမှာရှိရမယ်ဝိသေသလက္ခဏာတွေတိုင်းတာစရာလည်းရှိတယ်very smart objective ကျွန်တော်တို့ခုနပြောတယ်ကျွန်တော်တို့နိုင်ငံဒီ KSS အဲ့လိုကျွန်တော်တို့ smart မကြတဲ့ရည်ရွယ်ချက်တွေနဲ့တဦးတယောက်ချင်းနဲ့တွားခဲ့တယ်ကျွန်တော်တို့နိုင်ငံနဲ့မျိုးမျိုးလည်းတွားခဲ့တယ်အဲ့ဒါလိုကြောင့်ကျွန်တော်တို့ဒီလိုအခြေအနေဖြစ်နေတာလို့ကျွန်တော်တို့ကတော့လူငယ်တယောက်အနေနဲ့သုံးသပ်တယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒါပေမဲ့သမရာယူဦးသိန်းစင်ကိုကျွန်တော်တို့အမှတ်ပေးလို့ရတာသမရာယူဦးသိန်းစင်တက်တက်လာချင်းသူဘာပြောလဲဆိုတော့ very smart objective တခုကိုသူချတယ်သူဘာပြောလဲဆိုတော့သူ့ရဲ့သမရာအသက်တန်းအတွင်းမှာမြန်မာနိုင်ငံရဲ့ဆင်းရဲမွဲတင်မှု poverty rate ကို 16% rejection 16ရာခိုင်နှုန်း short ချမယ်ဆိုပြီးတော့ရဲရဲဝင့်ကျင်ကြတယ်။ဒါဒီမြန်မာကောင်းဆောင်တွေထဲမှာ smart ကြတဲ့ယူရချက်ကိုပထမအဆုံးချတဲ့သမ္မတဖြစ်တယ်။ကျွန်တော်တို့နောက်ပိုင်းကောင်းဆောင်တွေထဲမှာကျွန်တော်တို့လူငယ်တွေကတော့ဒါကိုကြိုးဆိုတယ်။ဒါဒီသမ္မတယူဦးသိန်းစင်တွေ very smart objective တခုတော့ရှိတယ်ကျွန်တော်တို့ကဆင်းရဲမွဲတင်မှုတိုက်ဖြတ်ရေးဆိုတာကဆင်းရဲသားတွေကိုဖမ်းပြီးလဲတွေသိမ်းပြီးတော့ဆင်းရဲသားတွေပြောက်အောင်လုပ်တာတော့မဟုတ်ဘူးထင်ပါလား။နော်အဲ့လိုလုပ်တဲ့ဆင်းရဲမွဲတွေကိုတိုက်ဖြတ်ရကျွန်တော်ဆင်းရဲသားတိုက်ဖြတ်ရမဟုတ်ဘူးဆင်းရဲမွဲတွေကိုတိုက်ဖြတ်ရကျွန်တော်နည်းနည်းများမှားတယ်ခလားနောက်တစ်ခါဆင်းရဲမွဲတွေကိုတိုက်ဖြတ်ရဆိုတာကကျွန်တော်တို့အသေးစားချင်းငွေပေါ့နော်မိုက်ခရိုလုံးတွေထုတ်ချီးပေးနေုံနဲ့ဆင်းရဲမွဲတွေကိုတိုက်ဖြတ်ရမပြီးပါဘူးအဓိကကျွန်တော်တို့ပါလေပြည်သူလူထုကစီးပွားရေးပညာကိုတက်ဖို့လိုတယ်အရင်ကအာသုံးလုံးကိုသင်ခဲ့တော့ပြည်သူလူထုကိုကျွန်တော်တို့စီးပွားရေးပညာကိုအင်္ဂလိပ်စာနဲ့မသင်ပဲနဲ့မြန်မာပြည်သူလူတက်တဲ့မြန်မာလူကိုစင်နဲ့ကျွန်တော်တို့ပြည်သူလူထုသင်ပေးဖို့လိုတယ်ကျွန်တော်တို့အခုတရုတ်တို့ဘာလို့ကျွန်တော်ရှောက်အပြစ်ပြောနေတရုတ်ကကျွန်တော်တို့ကိုဝါမျိုးနေတယ်ဘယ်တရုတ်မှကျွန်တော်တို့ကိုကြိုက်ပြီးမလုပ်နေဘူးဒီနေရာမှာကျွန်တော်ပြောချင်တာကျွန်တော်ပြောတဲ့တရုတ်တို့အိန္ဒိယတို့ဆိုတာကတရုတ်နိုင်ငံအိန္ဒိယနိုင်ငံဆိုလိုချင်ဖြစ်ပါတယ်ကျွန်တော်တို့ပြည်တော်စုဝါတိုင်းရင်းသားတွေအားလုံးကဒန်းတူပါမြန်မာနိုင်ငံထဲမှာနေတဲ့တရုတ်တယောက်မြန်မာနိုင်ငံမှာနေတဲ့မြန်မာမတ်ပုံနေကြိုင်တာတွေအိန္ဒိယလူမျိုးတယောက်ကပြည်တော်စုသားပါကျွန်တော်ဘာဟာဒူးတို့ဥရာဇက်တို့ကအစ္စလာမစ်တွေပါအဲကျွန်တော်ပြည်တော်စုသားမတ်ပုံနေကြိုင်တာတွေအားလုံးကျွန်တော်ဗမာလူမျိုးလိုပဲကျွန်တော်ယူဆပါတယ်မြန်မာနိုင်ငံသားတွေဖြစ်တယ်ကျွန်တော်ပြောချင်တာတရုတ်နိုင်ငံအိန္ဒိယနိုင်ငံဆိုလိုချင်ဖြစ်တယ်ကျွန်တော်နိုင်ငံထဲမှာနေတဲ့တရုတ်လူမျိုးလိုကျွန်တော်ပြောလို့ချင်မဟုတ်ဘူးနော်ကျွန်တော်တို့အမေရိကမှာကြည့်ပါလားအမေရိကန်ဒီစစ်မှန်တဲ့ Federal Democratic ဖြစ်တဲ့အတွက်ပြည်ထောင်စုဖြစ်တဲ့အတွက်တရုတ်ကြီးလဲအမေရိကပဲ American Citizen ဖြစ်သွားတယ်။ကလာကြီးလဲအမေရိကပဲမြန်မာလဲအမေရိကပဲမက္ဆီကိုကြီးလဲအမေရိကန်နိုင်ငံသားကက်ကင်တာအမေရိကပဲကျွန်တော်တို့မှတ်ပုံတင်ပါလို့မြန်မာတရုတ်ရခိုင်အဲ့လိုတွေမရှိဘူး။အားလုံးက American ဆို American ပဲတန်းတူပဲကျွန်တော်တို့ပြည်ထောင်စုစိတ်တက်ကိုဒါနဲ့စတီဆောက်အောင်ကျွန်တော်တို့နိုင်ငံသားဖြစ်သွားပြီဆိုရင်တော့ဒါကျွန်တော်တို့ညီကိုလို့သတ်မှတ်ပါတယ်။ကျွန်တော်ပြောချင်တာတရုတ်ဆိုတာတရုတ်နိုင်ငံဆိုလိုခြင်းဖြစ်တယ်။အဲ့တော့တရုတ်ကြီးကကျွန်တော်တို့ရိုက်လုနေတာမှမဟုတ်တာစီးပွားရေးလုပ်နေတာကျွန်တော်တို့မြန်မာတွေစီးပွားရေးမတက်လို့ခံနေရ။အဲ့တော့ကျွန်တော်တို့တစ်ကျွန်တော်တို့နိုင်ငံနှိမ့်ချနေရတယ်တစ်ပြည်သူလူထုစည်းမွေးတဲ့မှုတိုက်ဖြတ်ဖို့အတွက်စီးပွားရေးပညာသင်ပေးဖို့လိုတယ်။ငွေကိုဘယ်လိုရှားရမလဲ။ငွေကိုစနစ်တကျဘယ်လိုရှားရမလဲ။သင်ပေးဖို့လိုတယ်။အဲ့ဒါလိုငွေကိုစနစ်တကျဘယ်လိုရှားရမလဲ။စီးပွားရေးပညာမတက်တဲ့ပြည်သူလူထုကိုကျွန်တော်တို့အသေးစားချင်းငွေထုတ်ချီးပေးနေရယ်။အဲ့ဒီချင်းငွေတွေကနှလုံးထီတိုင်းနဲ့ဘောလုံးဝဲတောင်ရောက်သွားမှာပဲ။အဲ့တော့ကျွန်တော်တို့အနေနဲ့စစ်မှန်တဲ့စီးပွားရေးပညာတက်သမရအစိုးရအနေနဲ့ကျွန်တော်တို့လူငယ်စာရေးဆရာများတောင်းဆိုပါတယ်။ပြည်သူလူထုကိုကျွန်တော်စီးပွားရေးပညာသင်ပေးဖို့အတွက်အစိုးရမှစနစ်ကျတဲ့ Master Plan တခုကျွန်တော်တို့နိုင်ငံမှာလုပ်ဖို့လိုကိုလိုအပ်ပါတယ်။အခုလာမယ့်လွတ်တော်အစည်းအဝေးမှာတော့လွတ်တော်ကိုယ်စားလှယ်ဒေါ်စန္ဒာမင်းကတော့ဘာသူအငင်းပွားဝယ်တခုသူတင်ဖို့ရှိတယ်။ကျွန်တော်တို့ကထောက်ခံတယ်။ဘာလဲဆိုတော့ဒီရပရိသတ်တွေလည်းထောက်ခံတဲ့သူရှိမယ်မထောက်ခံတဲ့သူလည်းရှိမယ်။ပြည်တစားလုပ်ငန်းကိုကျွန်တော်တို့တရားဝဲ license ပေးဖို့အစိုးရတင်သွင်းဖို့ရှိပါတယ်။ဒါလည်းကျွန်တော်တို့တော်တော်လေးအငင်းခုန်ဖြစ်တဲ့ issue တရဖြစ်ပါတယ်။သို့တော်လည်းသူထောက်ပြတဲ့နှစ်ချက်ကကျွန်တော်တို့လူငယ်အမြင်နဲ့လက်ခံသင့်ပါတယ်။ပထမတစ်ချက်တည်းပြည်သူစာလုပ်ငန်းကိုတရားဝင်လုပ်ပေးခြင်းအပြင်တစ်ချက် HIV AIDS ကူးစက်မှုနှုန်းညော့သွားပါလိမ့်မယ်။ HIV AIDS ရှိတဲ့သူတွေကိုကျွန်တော်တို့ license မထုတ်ပြီးတော့ပါဘူး။စစ်ပါမယ်ဆေးကိုတစ်နှစ်တစ်ခါဆင့်မယ်။ HIV AIDS ကင်းရှင်းတဲ့သူတွေမှာဒီလုပ်လုပ်ခွင့်ပေးပါမယ်။ဟာဒီလုံမျိုးဆိုတာတားလို့ရတာလည်းမဟုတ်ဘူး။တားလို့မရပဲခိုးကြောင်ခိုးဝဲလုပ်နေတော့နိုင်ငံတော်မှာလည်းအခွင့်မရအောင်ဟုတ်စေဒီ line ကြီးတွေဖြစ်ဖြစ်သွားတယ်လုတ်တယ်လုတ်နေပြည်သူလူထုမှလည်းဆုံရှုံတယ်ပြီးတော့ HIV အနေနဲ့ခိုးကြောင်ခိုးဝဲလုတ်တဲ့ပေါ်များတယ်နှစ်ချက်အဲ့ဒီအလုတ်ကိုလှုပ်ရှားနေရတဲ့ကျွန်တော်တို့ရဲ့မောင်နှမအရင်းတွေကျွန်တော်တို့ရဲ့မြန်မာအမျိုးသမီးတွေရဲ့ဘဝလုံခြုံမှုတရားဝင်ဆိုရင်တို့တို့မှပိုရှိလာပါလိမ့်မယ်အခုတော့တို့တို့မှရဲလဲကြောက်ရတယ်အလုတ်ရှင်ကပတ်စံမပေးလဲဘာမှပြောလို့မရဘူးခိုးကြောင်ခိုးဝဲလုတ်ရတာဟုတ်
license နဲ့လောက်ရမယ်ဆိုရင်တို့အနေနဲ့ကျွန်တော်တို့ကအလုံသမားဥပဒေနဲ့ကာကွယ်ပေးနိုင်ခွင့်ကျွန်တော်တို့မှာရှိပါတယ်ကျွန်တော်တို့ဥပဒေဘက်ကဒါဒီဒါလုတ်တဲ့တဲ့နှစ်ချက်ကိုကျွန်တော်တို့ပြောမလုတ်တဲ့တဲ့ဘက်ကလည်းဘာသာရေးရကျွန်တော်တို့ကန့်ကွက်တာတွေရှိပါတယ်ပြောမြန်မာယဉ်ကျေးမှုနဲ့မလျော်ညူဆိုရင်ကန့်ကွက်တာတွေရှိပါတယ်ဒါပေမဲ့အမေရိကန်နိုင်ငံသားတယောက်ကျွန်တော်တကယ်ချင်းအမေရိကန်နိုင်ငံသားတယောက်ပြီးသွားတယ်မှတ်ချက်ကတော့သိကောင်းတယ်သူကကျွန်တော်တိုက်လို့ခေါ်တာတိုက်တယ်ငါတော့ဒါတိတ်မထူးဆန်းပါဘူးကွာတရားဝင်ပြည်တစားလုပ်ငန်းဆိုတာငါအတွက်တိတ်မထူးဆန်းဘူးဘာဖြစ်လို့လဲဆိုတော့ငါအမေရိကန်ပြည်ထောင်စုကလာလို့တဲ့နော်ရှင်းရှင်းလေးပဲဒါတော့နော်အဲ့တော့ကမ္ဘာမှာတို့နိုင်ငံတွေမှာဒါတရားဝင်လုပ်နေကျွန်တော်တို့မှာနှလုံးထီဆိုလဲဒီလိုပဲခိုးချောင်ခိုးပဲလုပ်နေမယ်ဆိုတာတရားဝင်လုပ်ပါပြီးရင်အဲ့ဒီကအခွန်ကောက်လို့ရတယ်ကျွန်တော်တို့တန်မှန်ကောင်းရောင်းကောင်းဝယ်လှုပ်ရှားရဲ့သူကအခွန်လျှော့လိုက်ပါအဲ့ဒါလိုလုပ်ငန်းတွေကိုကျွန်တော်တို့ခိုးချောင်ခိုးပဲလိုင်းကြီးဖြစ်နေမယ်ဆိုတာအခွန် 40% နဲ့ 50% နဲ့ပြင်းပြင်းလေးကောက်လိုက်အဲ့ဒီကရတဲ့ပတ်စံနဲ့တို့နိုင်ငံတွေမှာဘာလုပ်လဲဆိုတော့တို့ရဲ့အမျိုးသမီးကလေးတွေအဲ့ဒါလိုအလုပ်တွေမလုပ်ရအောင်လို့အလုပ်ပေးတဲ့ဘက်မှာပြန်တုံးတာကျွန်တော်ပြောတာသိမယ်ဒီမှာငချင်းစီနဲ့ငချင်းပြန်ကြော်တာအဲ့လိုနဲ့10နှစ်လောက်နေတဲ့အခါမှာဒီလုပ်ငန်းတွေကနေတော့တို့နိုင်ငံမှာကျွန်တော်တို့နိုင်ငံမှာတံမှန်လုပ်ငန်းတွေကိုလည်းကောင်းကောင်းဝယ်လှုပ်ရှားရဲဆိုလည်းအခွန်မျိုးမျိုးနဲ့စိတ်ညစ်အောင်လုပ်တယ်အဲ့တော့ကောင်းကောင်းဝယ်လှုပ်ရှားလို့မရအောင်လှုပ်ရှားလို့မရတဲ့အခါမှာဒီလုပ်ငန်းတွေကိုခိုးချောင်ခိုးဝယ်လုပ်တယ်တရားဝင်မပေးတော့ဘူးဆိုမဲ့လုပ်လို့မရဘူးလားဆိုတော့လုပ်လို့ရတယ်ဆန္ဒထုတ်ပေါ်တဲ့သူမှဖမ်းရင်ဖမ်းအောင်ပဲရန်ကုန်မှာမဆက်တွေကပေါ်လွန်လို့ကျွန်တော်ဆန္ဒပြရင်တော့မှချက်ချင်းဖမ်းခံချင်မှာမဆက်တွေကပေါ်လွန်လို့ရန်ကုန်မှာအဲ့တော့ကျွန်တော်တို့အနေနဲ့ဒါလေးကိုလည်းပြန်စဉ်းစားဖို့လိုတယ်ဒါကတော့ကျွန်တော်ကြားဖြတ်ပြီးပြောတာပဲเนาะကျွန်တော်တို့နိုင်ငံမှာ plan ကအဲ့ဒါလိုမရှိဖြစ်နေအခုချိန်ထိလည်းကျွန်တော်တို့ရောင်းဝါဖြစ်နေနောက် number 4အချက်ပေါ့เนาะကျွန်တော်ခုနစကားလေးပြတ်သွား number 4အချက်နှစ်သက်မှာအောင်မြင်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဘာလုပ်မလဲ paper to practice ဒါဒီကျွန်တော်တို့နိုင်ငံမှာအရန်ရေးကြည့်တယ်စာရွက်ပေါ်ကနေလက်တွေ့လို့ပါကျွန်တော်တို့စာရွက်ပေါ်မှာလုပ်နေတာတွေတော်တော်များတယ်ကျွန်တော်တို့အလုံးယုံဆွေးနွေးပွဲတော်တော်များတယ်အလုံးယုံဆွေးနွေးပွဲတွေကျွန်တော်တို့နိုင်ငံเนาะအလုံးယုံနေတော်တော်ဆွေးနွေးတယ်ကျွန်တော်တို့ကတ်တွန်းတပုံကရေးထားတယ်အလုံးယုံဆွေးနွေးပွဲမှာလူကြီးနှစ်ယောက်ဆွေးနွေးနေတယ်လူကြီးတွေဆွေးနွေးတယ်ကလေးလေးတယောက်ဘေးနားရရတယ်ဘာပါတော့ဘယ်တော့အဲ့ဒီဆွေးနွေးပွဲပြီးမလဲအေးဘာဖြစ်လို့လဲဆိုတော့အဲ့ဒါဒါထမင်းစပွဲကြီးယူဆွေးနွေးနေတာဒါထမင်းစာပဲအဲ့တော့ကျွန်တော်တို့ကလက်တွေ့လုပ်ဖို့လိုတယ် paper to practice လက်တွေ့လုပ်ဖို့ကကျွန်တော်နိုင်ငံမှာအရေးကြီးတယ်ထုတ်ကုန်နှစတွင်းမြင့်ကြကျွန်တော်တို့အရင်ကပြောတယ်ဆက်မှုစွာခစ်ကြော်လွားထုတ်ကုန်နှစတွင်းမြင့်ဖို့ကဆက်မှုစုံမီးတစ်ဝက်လျှော့ပေးတယ်ထုတ်ကုန်ကနှစမတို့ပဲတစ်ဝက်လျှော့သွားကျွန်တော်တို့ကဆိုကျွန်တော်တို့နိုင်ငံဒါကျွန်တော်လူငယ်တယောက်အနေနဲ့ရှင်းရှင်းလေးဘယ်သူဘယ်ဆိုးအောင်မှာကျွန်တော်တို့အချင်းညိုပြက်စီလို့ပြောတာမဟုတ်ကျွန်တော်တို့ကရိုးရိုးလေးပြောတာကျွန်တော်တို့စာရေးဆရာကဘယ်ပါတီရမှလည်းမဟုတ်ပါတီနိုင်ငံကြီးလည်းမဟုတ်ဘူးကျွန်တော်တို့ကအမျိုးသားနိုင်ငံကြီးဖြစ်တယ်ကောင်းရင်ဆိုးရကောင်းကျွန်တော်ကောင်းတယ်ပြောတယ်ကို့အဆိုးရအောင်ပြည်သူလူထုအချင်းညိုပို့ရှိစေခြင်းနဲ့ရှိစေခြင်းလို့လည်းရှိဖို့အတွက်ပြောတာကျွန်တော်တို့ကအချင်းညိုပြက်စီလို့လည်းဆန္ဒတစ်စက်မှမရှိဘူးကျွန်တော်တို့ကျွန်တော်တို့ကတိတ်ပြီးတော့ခေတ်ဆက်ဆက်အဲ့ဒါကိုကျွန်တော်တို့ကအပေါ်ရန်လုတ်ခေတာလည်းအရန်များတယ်ပြီးရင်စာကြည့်လိုက်ဖွင့်ပွဲတွေရှိတယ်နော်စာကြည့်လိုက်ဖွင့်ပွဲတွေဆိုဘာလုပ်လဲဒါလည်းဆရာချစ်ခဏခဏပြောတယ်ဒါပေမဲ့ဆရာချစ်ဒီဘက်မရောက်သေးဘူးဆိုကျွန်တော်ပြောလိုက်ပါဦးဆရာနေဆရာချစ်ရဲ့ဖွင့်ပွဲတွေတွားတယ်ဆိုတာဆလာကလေးကရွှေကက်ကြီးငွေကက်ကြီးရွှေကက်ကြီးနဲ့လူကြီးကိုဖြတ်ရွှေကက်ကြီးဆိုတော့ကျွန်တော်တို့ကယူကြည့်လိုက်တော့ဟိုဆစ်လိကဟာတွေကတ်ထားတာအဲ့ဒီကတော့ဆလိန်နေတယ်ဒါရွှေကက်ကြီးနဲ့ဖြတ်ပါလေကျင်ညာဖြတ်တယ်အဲဖြတ်တာလည်းကိစ္စမရှိဘူးပြီးတော့ remove လေးနဲ့လေဒီလိုလှမ်းပြီးတော့ဖွင့်လိုက်တော့ကလကလေးကတက်တယ်အဲကျွန်တော်ကအဲ remove ကိုတိတ်ချာကျွန်တော်တို့ကြည့်လိုက်တဲ့အခါအဲ remove ကရိုး remove မဟုတ် TV remove ကြီးဖြတ်ဟာဟာခင်ဗျားတို့ဒီ TV remote ကတဲတီထွင်နိုင်ပါလားဗောမြန်မာတွေစွန်းတီထွင်နိုင်ပါလား TV remote ကကလကဖွင့်အောင်ဘယ်လိုလုပ်လဲဗောခင်ဗျာမော်တော်တွေဘာတွေဘယ်လိုတက်လဲဗောအဲ့တော့ဘာပြောလဲဆိုတော့မဟုတ်ဘူးဆရာအဲ့ဒါ TV remote ပဲဟာအဲ့ဒါဆိုမော်တော်တွေဘာတွေဒီကလကဘယ်လိုတက်လဲဗောမဟုတ်ဘူးဆရာအဲ့လူကြီးကအဲ့ဒီ remote ကိုကိုင်ပြီးဒီလိုထိုးလိုက်တဲ့အချိန်မှာဟိုဘက်နောက်မှာရှိရင်နောက်ကလူကြီးကကလကကျိုးဆွဲလိုက်โอ้เอดโลล่ะကျွန်တော်တို့မြန်မာတွေစူးတီထွင်မှုတက်ပုံများပြောပါတယ်ကျွန်တော်တို့ TV remote တော့ကျွန်တော်တို့ဘတ်စုံသုံးနိုင်ဟေးကြားတယ်ဟိုရှိသေးတယ်ကျွန်တော်တို့ဟိုကောင်မလေးတယောက်ကဟိုဝင်လာပြီဆိုရင်ဘဘမင်္ဂလာပါဘဘဘိုးဆိုကြည်ဘသူပေါ့เนาะ I am the net ဘသူပေါ့ This is our library contains a lot of books ဟာတေချာပြောတယ်လူကြီးကကျွန်တော်တို့သတင်းထဲမှာကြည်နောက်တလားလောက်နေတော့နောက်နေတယ်ရောက်တော့လေအဲ့ဒီကောင်ပါလေးပဲနောက်နေတခုရောက်တော့လေအဲ့ဒီကောင်ပါလေးပဲသူကလူငှားတာတော့အဲ့ဒီနေရာအဲ့ဒီကောင်ပါလေးပဲပတ်လူကြီးကကြားတော့သိတယ်သူသိပေမဲ့မသိကြအောင်ဆောင်းရုပ်ပြတ်တော့မှာဆိုတော့အဲ့တော့ကျွန်တော်တို့ကအဲ့လိုဖြစ်နေတယ်ပြီးရင်ရှိသေးတယ်ကျွန်တော်အဲ့ဒီစာကြည့်လိုက်ကစာအုပ်တွေဆိုတာလေစာအုပ်ဆိုင်ကြီးကရှောက်ငှားတာတကယ်တော့ကျွန်တော်တို့ကစာကြည့်လိုက်မဟုတ်စာပိတ်တိုက်ကြီးစာတွေကိုလောင်လာတာလူကြီးပြန်သွားတဲ့အချိန်မှာစာကြည့်လိုက်ဆိုတာနွားတင်းကုန်းနဲ့ရီစာချင်းတွေ့စရာနေရာပဲပြန်ဝင်ကြီးကကြင်ညာတဲ့အချိန်မှာအခုကျွန်တော်တို့တမသွားတဲ့ဥကျော်ဆန်းပေါ့နော်တမဝါရမပြောတာနော်တမဝါရမဝင်ကြီးဌာနပြောင်းသွားတာပြောတာဘောပါဦးကျွန်တော်ဝင်ကြီးကျွန်တော်ချစ်ပါတယ်တမဝါရမဝင်ကြီးဌာနရောက်သွားတဲ့ဥကျော်ဆန်းတို့ခက်ခဲနေမှာပြန်ကြားရဲ့ဝင်ကြီးဌာနအဲ့လိုစာကြေးတွေဖွင့်လိုက်ပြီဆိုရင်တရင်ကကြင်ညာတယ်
ปารีสเจนยาเลยสอจานุพยัญชนะเนี่ยพิทุสสะสัยมุนีฐานะเนี่ยญาติในงามมาสาจิได้ปอ6ตองคุณตองคนเนี่ยเอาบลูอ้อมเมนสอพ่นไล่ไปจานุเอาออดว่าอเมริกันနိုင်ငံမှာတော့အဲ့လောက်စာကြည့်တိုင်းမရှိဘူး6တောင်းကျော်တယ်တော်တော်များတယ်ကျွန်တော်နိုင်အဲဆရာတို့တွေကအဲ့လိုမျိုးကေအက်ဆက်ဆက်ဒီလိုမျိုးကျွန်တော်တို့ဘယ်လိုခေါ်မလဲပေးပါတွေမှာလုတ်ခဲ့တာတွေတိတ်ကောင်းနေကျွန်တော်တို့တွေကျွန်တော်ကြည့်ကြည့်ရအရင်
practice practice ကိုရောက်ဖို့လိုတယ်ဒီကိလက်တွေ့လုပ်ဖို့လိုပါတယ်ဒါနိုင်ငံနဲ့လူမျိုးအောင်မြင်ဖို့ကျွန်တော်ပြောတာလူတဦးတယောက်ချင်းအောင်မြင်ဖို့ဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲလက်တွေ့လုပ်ဖို့လိုတယ်ဟာငါဒီသဟိုးဘာမဖက်ဆရာအောင်လူငယ်လေးတယောက်က10ရန်းကလေးလေးတယောက်ရွေးချက်ချလိုက်တယ်သဟိုးဘာမဖက်ဆရာအောင်လုပ်မဲ့သူကတနေ့ကိုစာတနားရီတော့မှမကျက်ဘူးဆိုရင်တော့မဖြစ်နိုင်ဘူး paper to practice ကျွန်တော်တို့လက်တွေ့လုပ်ပါဒါနှစ်သိမ့်မှာကျွန်တော်တို့အောင်မြင်ဖို့အတွက်နံပါတ်၄ခြေလှမ်းဖြစ်ပါတယ်နှစ်သိမ့်မှာအောင်မြင်ဖို့နံပါတ်၅ခြေလှမ်းကတော့Please polite ယဉ်ကျေးပြုံတာပါကျွန်တော်တို့ဘဝမှာအကိုကြီးခေါ်တဲ့သူအကိုကြီးခေါ်ပါအမကြီးခေါ်တဲ့သူအမကြီးခေါ်ပါကျွန်တော်တို့ဒီမှာ knowledge တွေပေးချင်တာယဉ်ကျေးပြုံတာမှုဆိုတာဘဝမှာအောင်မြင်မှုအတွက် key တစ်ခုဖြစ်ပါတယ်ကျွန်တော်တို့အတွက်အောင်မြင်မှုပေါင်းများစွာသူကဖွင့်လှစ်ပေးနိုင်ပါတယ်ကျွန်တော်တို့ကတခါတလေကိုယ်အမြင့်ရောက်တိုင်းလူတွေကိုကျွန်တော်ယဉ်ကျေးပြုံတာမဆက်ဆံလို့မရပါဘူးဒီနေ့ကျွန်တော်ကသူ့ကိုငါလက်အောက်မှာရှိတာပဲဆိုပြီးတော့ရိုင်းပြစွာဆက်ဆံလိုက်ရင်ဘဝကံကြမ္မာဆိုတာမနဲ့ပြန်မှာသူဟာကိုယ့်ရဲ့အထက်လူကြီး boss ဖြစ်ရင်ဖြစ်လာနိုင်ပါတယ်။အော်ကျွန်တော်တို့အနေနဲ့အထက်ရောက်တိုင်းလည်းမဖြစ်ပါဘူး။နော်။ဒါလေးကလည်းအရေးကြီးပါတယ်။အဲ့တော့ကျွန်တော်တို့ဒီမှာဟိုကိုယ်ကျွန်တော်တို့မြန်မာလူမျိုးတွေကကိုယ်အထက်ရောက်နှိပ်ကွက်တတ်တဲ့အလေးထားကိုကျွန်တော်ဒါလေးကယဉ်ကျေးမှုနဲ့တော့သိပ်မကပ်ဘူး။ဒါပေမဲ့ကျွန်တော်ဒီကလူကြီးတွေခွင့်လွှတ်မယ်လို့ထင်ပါကျွန်တော်ဟာတလေးတခုပြောချင်တယ်။နည်းနည်းလေးတော့ယဉ်ကျေးမှုနဲ့မကပ်ဘူး။ဒါပေမဲ့ပြောလို့တော့ရမယ်ထင်ပါတယ်။ကျွန်တော်တို့အရင်တော့ရွာတရာမှာပေါ့နော်ကျွန်တော်တို့ရွှေဘန်းနဲ့ချက်ကြီးဆိုတဲ့တကယ်ချင်းနှစ်ယောက်ရှိတယ်။အဲရွှေဘန်းနဲ့ချက်ကြီးကတယောက်နဲ့တယောက်လုံးဝမတည့်ဘူး။ရီစာပို့တော့လည်းအပြိုင်။ကျောင်းမှာတော့လည်းပြိုင်ဘက်ပေါ့။အဲ့တော့တရက်ကြတော့အဲရွှေဘန်းနဲ့ချက်ကြီးကချက်ကြီးကဒီရွာမှာတကြီးဖြစ်သွားတယ်။ရွေးကောက်ဝယ်နိုင်သွားတာပေါ့။ရွေးကောက်ဝယ်နိုင်တကြီးဖြစ်သွားတဲ့အခါမှာချက်ကြီးကရွှေဘန်းကိုနှိပ်ကွက်ဖို့ကြိုးစား။နှိပ်ကွက်ဖို့ကြိုးစားချက်ကြီးတကြီးဖြစ်သွားတဲ့အချိန်မှာသူကအမိန်ထုတ်တယ်။ရွာထဲမှာရှိတဲ့လူတွေတယောက်မှကြံရွာပြန်လာမယ်။အာတကြီးအမိန်ဆိုရွာရဲသူတွေသွားအဲ့ဒီမှာချက်ကြီးကဘာပြောလဲဆိုမယိုသိစကားပါရွှေဘန်းကိုကြည့်ပြီးတော့ဟဲ့အောင်မင်းပစိုးချွတ်လိုက်ပစိုးချွတ်လိုက်ချက်ကြီးကပြောတယ်ဘာပြောလဲဆိုတော့ဟဲ့အောင်ချက်ကြီးရဲ့အဲဟဲ့အောင်ရွှေဘန်းနဲ့ချက်ကအထက်လားရွှေဘန်းကအထက်လားအဲ့တော့ရွှေဘန်းကတော့မျက်နှငယ်လေးနဲ့ပြန်ပြောတယ်ချက်ကအထက်ပါဗျာအဲဒါမဲ့ချက်ကြီးကအဲ့လိုပြောတဲ့အခါရွှေဘန်းကတော်တော်လေးဒေါသထွက်လောကမခံနိုင်ဘူးအဲ့တော့လေနောက်ရက်တွေကျတော့ချက်ကြီးကတကြီးဖြစ်သွားပြီဆိုတော့သူကတကြီးမှန်တဲ့လူတွေကိုမော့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 ဆက်ဆက်ရွှေဘန်းကတော့သူကလူတွေကိုကောင်းရကောင်းဝယ်လုပ်ပေးတယ်လူတွေကိုအောက်ကျို့တယ်အဲ့တော့လေလူတွေကိုကူညီတဲ့အခါမှာနောက်တကြီးတက်တန်းလေးရောက်တော့ချက်ကြီးပြုတ်သွားပြီးတော့ရွှေဘန်းကတထေးဖြစ်သွားရွှေဘန်းကသူလည်းတကြီးဖြစ်သွားတဲ့အချိန်ကျတော့ချက်ကြီးကိုပြန်လဲစားချေအားလုံးရွာပြန်ထွက်ခဲ့ကြအဲရွှေဘန်းကဘာပြောလဲဆိုတော့ဟဲ့အောင်ချက်ကြီးမင်းကင်းမိကောက်ထောင်လိုက်ဆိုင်กว่าမင်းချက်ကထက်လာရွှေဘန်းကထက်လာအဲ့တော့ကောရွှေဘန်းခင်ဗျာမာလဲသူသူဟိုပြောတယ်ကျောချက်ကြီးခင်ဗျာမာလဲရွှေဘန်းကထက်ပါကျွန်တော်တို့မြင်ပါတယ်ကျွန်တော်ပြောချင်တဲ့ message ကဒါရင်ကြီးမှုနဲ့တော့နည်းနည်းကိုက်ချင်ပါကိုက်မယ်ဆိုတော့ကျွန်တော်ပေးချင်တဲ့ message ကအဓိကကကျွန်တော်တို့ကချက်ကြီးနဲ့ရွှေဘန်းတို့လုံးနေလို့မရအောင်နော်ကျွန်တော်တို့ကဒီမိုကရေစီကမှာသူအာဏာရလာလို့ဒီကောင်တွေကိုနှိပ်ကွပ်မယ်ငါအာဏာရလာရင်သူတို့ကိုနှိပ်ကွပ်မယ်အဲ့ဒါတို့လုံးနေလို့မရအောင်တယောက်နဲ့တယောက်အာဃာတတဲ့အညီတွေလုံးလို့မရအောင်အဲ့ကိုအထက်ရောက်နေတယ်ကျွန်တော်တို့ polite ယဉ်ကျေးပြုံတာပါဒေါအောင်ဆန်းစုကြည်ကြည့်ကြည့်ပါကျွန်တော်တို့သူဘလိုပဲအခြေအနေမှာဖြစ်ဖြစ်အာဃာတတရားတကယ်မရှိဘူးဒါကျွန်တော်တို့ဒေါ်စုကိုလေးစားရတဲ့အရေးသူတရားဖြစ်တယ်အဲ့တော့ယဉ်ကျေးပြုံတာမှုရှိပါနောက်တစ်ခုကျွန်တော်တို့ဒီဘက်ဒီမိုကရေစီခေတ်မှာသမ္မတဦးသိန်းစိန်ဦးဆောင်တဲ့အစိုးရအောင်မြင်အောင်နိုင်ငံတော်တကယ်လုပ်နေဆိုကျွန်တော်ယုံကြည်တယ်သို့တော်လည်းတစ်ခါတလေမှာ press release လို့ခေါ်တဲ့စာနယ်ဇင်းရှင်းလင်းပွဲတွေမှာဝင်ကြီးလို့ခေါ်တဲ့ပြည်သူလူထုနဲ့ဆက်ဆံရတဲ့ပုံကောင်များကျွန်တော်တို့စာပေစာနယ်ဇင်းရဲ့ပုံကောင်တွေကသူ့သားရွယ်ဆိုမင်းတို့ငါတို့နဲ့ပြောတာဒါဒီဝင်ကြီးတစ်ပါးအနေနဲ့ဘလို့မှမပြောထိုက်ပါဘူး press release မှာနော်ကျွန်တော်အနည်းဆုံးတော့ခမားကျွန်တော်ပေါ့ယဉ်ကျေးပြုံကားမယ်ပြီးရင်ရှိသေးတယ်ကျွန်တော်တို့ဝင်ကြီးအဆင့်လောက်ကကျွန်တော်တို့ပါဇက်ကပြောတဲ့စကားကျွန်တော်တို့ကတရုတ်ကိုကြောက်နေရပါတယ်ဆိုတော့ကျွန်တော်တို့ကဘယ်လိုလုပ်လုံပါဟိုဝင်ကြီးကဝင်ကြီးအစ်စင်းတဲ့တန်ဒီကတော့ကျွန်တော်ဒီမှာလူငယ်စာရေးဆရာတယောက်အနေနဲ့ပြောရဲဒီစကားကိုလည်းကျွန်တော်တောင်းဝင်ရဒါဒီနိုင်ငံမှာရှိတဲ့ဝင်ကြီးအစ်စင်းဝင်ကြီးတစ်ပါးတယောက်လူကြီးတယောက်အနေနဲ့ဘယ်လိုမှမပြောသင့်မပြောတတ်တဲ့စကားနည်းနည်းလေးစာတန်ကျွန်တော်တို့စဉ်းစားလို့ရတယ်နိုင်ငံရဲ့ image ကြမှာဆိုလို့ကျွန်တော်တို့ပြောတယ်ကဘာမှာကျွန်တော်တို့ဒါကျွန်တော်တို့ကတရုတ်ကိုကြောက်နေရပါတယ် from according to the Myanmar official release သွားပြီမြန်မာနိုင်ငံကျွန်တော်တို့
Myanmar officer released, Myanmar minister said that we are afraid China. New York Times ကောင်းကြီးပါလားကျွန်တော်တို့မြန်မာကျွန်တော်ဘယ်လိုနောက်တနေ့ကျွန်တော်တငယ်ချင်းတွေမျက်နှာဘယ်လိုမှမပြနိုင်ဘူးအဲ့တော့ကျွန်တော်တို့ဒါဒီအစိုးရကောင်းတာလုပ်နေတာကျွန်တော်တို့ယုံကြည်တယ်မှန်တယ်တမရဦးသိန်းစိန်အစိုးရဒီတော်တော်လေးကိုပြောင်းလဲမှုတွေလုပ်တယ်သို့တော်လည်းပြည်သူလူထုနဲ့ဆက်ဆံတဲ့ communication ကိုလည်းတတိထားပါပြည်သူလူထုကိုယဉ်ကျေးပြွန်ကားစွာဆက်ဆံပါလူကြီးလူကောင်းဆက်စွာပညာရှိဆက်စွာဆက်ဆံနေရင် technician ပြည်သူလူထုကဆန္ဒမပြပါဘူးဆန္ဒပြနေတဲ့ဆွဲကိစ္စတွေကအဲ့ဒီအစိုးရပြည်သူကို communicate လုပ်တာ round နေတယ်လို့ကျွန်တော်တို့ကသုံးသပ်ပါတယ်ဟောဒါကတော့နိုင်ငံရဲ့လူမျိုးအောင်မြင်မှုလူတယောက်ချင်းအောင်မြင်မှုဆိုရင်တော့ပြောမနေပါနဲ့တော့ကျွန်တော်တို့လူငယ်တွေအနေနဲ့ဘဝမှာကိုယ်ဆက်ဆံရတဲ့သူမှန်တရားကိုယဉ်ကျေးပြွန်ကားစွာဆက်ဆံတတ်ဖို့လိုပါတယ်ဦးအောင်အဲ့လိုဦးအောင်မင်းကအဲ့လိုတရုတ်ကိုကြောက်နေရပါတယ်ပြောတော့လင်းတိုင်းကျောင်းကလည်းစာရေးဆရာဆိုတော့ဘယ်ရမလဲလူငယ်ဆိုတော့ကျွန်တော်တမိုင်းကိုပြန်ရှာတာအာဘယ်နဲ့မြန်မာတွေကတမိုင်းမှာတရုတ်ကိုကြောက်ခဲ့ရတဲ့တစ်ချိန်တော့ရှိတယ်နရတရားပတိမင်းပေါ့နော်ကျွန်တော်တရုတ်ပြင်းမင်းတော်တော့ခွပြပွားပြပြရထားပါတော့ဒါခဏပါပဲသူလဲဒါမှတရုတ်ကိုနိုင်ခဲ့တဲ့အချိန်တွေ့ပါတယ်เนาะကျွန်တော်တို့နှစ်ချိန်သုံးချိန်တော့ရှိတယ်ကျွန်တော်မမေ့တော့ဆိုရင်အားလုံးသိမဲ့ဟာကတော့ဂါမနီကိုသိမဲ့ထင်တယ်เนาะတမိန်ဗျန်းနဲ့ဂါမနီကျွန်တော်တို့သင်ခဲ့ရတယ်เนาะတာတာဆိုတာအဲ့ဂါမနီကတရုတ်လေတမိန်ဗျန်းကဘာလူမျိုးလဲတမိန်ဗျန်းကဘာလူမျိုးလဲမွန်လူမျိုးလေဟာကိုပြင်းနေခေါ်เนาะတမိန်ဗျန်းကမွန်လူမျိုးသို့တော်လည်းအဲ့ဒီတော့တမိန်ဗျန်းကဘသူလားအောင်ရောက်နေကျွန်တော်မြန်မာကဖမ်းလာတာတိုင်းရင်းသားတွေဘယ်လောက်ချစ်ခဲ့လဲပြောတာမွန်နဲ့ဗမာနဲ့ချစ်ကြည်ရေကျွန်တော်ပြောချင်တာဗမာဘရင်ကမွန်သူရဲကောင်းတမိန်ဗရန်ကိုဖမ်းလာတာသုံးပန်းဖြစ်နေတာသို့တော်လည်းမွန်သူရဲကောင်းတမိန်ဗရန်ကသူရသက်တည်းအရန်ရှိတာသူဒီသူဘယ်တော့မှအောက်မကျဘူးမြန်မာဘရင်ရဲ့တစ္ဆာဘယ်တော့မှမခံဘူးအဲ့ဒီတော့ငါ့ကိုစိုက်ရင်လည်းသက်အဲ့လိုဖမ်းနေတဲ့အချိန်မှာကျွန်တော်တို့ဂါမနီတို့ကမြန်မာတွေကိုစိန်ခေါ်တဲ့အချိန်မှာကျွန်တော်တို့ပြည်တော်စုတိုင်းရင်းသားတွေဘယ်လောက်တိတိကျကျချစ်လဲတမိန်ဗရန်ကစတောင်းဆိုတာမွန်တမိန်ဗရန်ကသူ့ကိုဖမ်းလာတဲ့ဗမာဘရင်ကိုပြောတယ်အဲ့ဒီကောင်ငါထွက်တိုက်မယ်မင်းတို့ငါ့ကိုလွှတ်ပေးမလားဗမာဘရင်ကလည်းသူရဲကောင်းတွေကိုမျက်နှိုးတဲ့ဘရင်ဖြစ်တဲ့အတွက်တမိန်ဗရန်ကိုဘာတော်လောက်ခွင့်ပေးလဲသူဂါမနီကိုတိုက်မယ်မြင်းကိုတမိန်ဗရန်ကထွက်ရှာမြင်းရဲ့အရှာခွင့်ကိုပေးတယ်ဘသူမှသူ့နောက်ကိုမလိုက်ဘူးမြင်းရှာမယ်ဆိုပြီးထွက်ပြေးသွားမှာပေါ့သို့တော်လည်းမြန်မာဘရင်ကသူရဲကောင်းဆိုတာအဲ့ဒါလိုမလုပ်ဘူးတမိန်ဗရန်ကသူရဲကောင်းမွန်သူရဲကောင်းကယုံတယ်အဲ့ဒါလိုနဲ့တမိန်ဗရန်ကိုလွှတ်ပေးလိုက်တမိန်ဗရန်ကမြင်းရှာပြီးနောက်ဆုံးတိုက်တဲ့အခါမှာသူဦးကောင်းကိုဖျက်ခဲ့ဖျက်နိုင်ခဲ့တယ်ဂါမနီဦးကောင်းကိုဖျက်နိုင်ခဲ့တယ်အမြန်မာဘီယန်တမိန်ဘီယန်ကိုမြောက်စားတယ်သို့တော်လည်းတမိန်ဘီယန်ညီမျိုးချစ်စိတ်ရှိတဲ့အတွက်သူ့နိုင်ငံသူပြန့်ကျင်တာဒါမဲ့မြန်မာဘီယန်ကသူ့တမီးတော်နဲ့အတင်းရအောင်ပေးစားတယ်ဒါမဲ့နောင်လည်းပဲဒီတုံ့မန်းသားกว่าဆိုမြန်မာဘီယန်ကစကားမှားလိုက်လို့တမိန်ဘီယန်ကသူ့ဟောပြန်သွားတယ်လို့တော့ကျွန်တော်ပြောရဲပေါ့နော်ကျွန်တော်ပြောချင်တဲ့အဓိက highlight ကကျွန်တော်တို့ဒီတိုင်းသားချစ်ချင်မှုရှိခဲ့တိုင်းသားချစ်ချင်မှုရှိနေတဲ့အချိန်မှာကျွန်တော်တို့တရုတ်ကိုမကြောက်ခဲ့အောင်အဲ့တော့အဖြေကဒီမှာထွက်လာကျွန်တော်တို့ဘာလို့ဒီနေ့တရုတ်ကိုကြောက်ရလဲကျွန်တော်တို့တိုင်းရင်းသားချစ်ချင်မှုမရှိလို့ကျွန်တော်တို့တိုင်းရင်းသားကိုတိုင်းရင်းသားလို့ကျွန်တော်တို့မဆက်ဆံလို့ရင်းချင်းကျွန်တော်ငိမ့်ငိမ့်လိုချင်တယ်လို့ပြောတယ်ဗမာတွေကအပေါ်ကထိုင်မင်းတို့အောက်ကထိုင်ငိမ့်ငိမ့်ယူမယ်လုံးလို့မရတူတူထိုင်မှငိမ့်ငိမ့်ရမှာကျွန်တော်တို့ကလူမျိုးကြီးလူမျိုးငယ်ဆိုတာမရှိဘူးကျွန်တော်တို့ကပြည်တော်စုဖြစ်တယ်ကျွန်တော်တို့ကဗိုလ်ချုပ်ပြောခဲ့တဲ့အတိုင်းပဲเนาะကျွန်တော်တို့ဖန်ဟာမှာပြောတယ်ဗိုလ်ချုပ်ကကရင်တစ်ချက်ဗမာတစ်ချက်ဒါပေမဲ့ကျွန်တော်တို့အခုကတော့ဘာပြောရမလဲဆိုတော့ကရင်နဲ့တစ်ချက်ပေးစရာမရှိဗမာနဲ့တစ်ချက်ရစရာမရှိဖြစ်တာပါနော်ကျွန်တော်တို့တိုင်းသားစီးလုံးညီညီမှုရှိနေတဲ့အချိန်မှာကျွန်တော်တို့အနေနဲ့တရုတ်ကိုကြောက်ခဲ့ရတာမဟုတ်ဘူး။နောက်ကျွန်တော်နည်းနည်းပြန်စဉ်းစားလာဘယ်ခေတ်ရောက်သွားလဲဆိုတော့အနော်ရထာခေတ်အနော်ထာလဲဒါတရုတ်ကိုကောင်းကောင်းပညာပေးနိုင်တယ်မင်းပဲမနူဟာတထုံကိုတိုက်ပြီးတဲ့အခါမှာမနူဟာမင်းကိုဖမ်းလာပြီးတဲ့အခါမှာအနော်ထာဘာလုပ်လဲဆိုတော့ Gandalorit တိုင်းလို့ခေါ်တယ်အဲ့ဒီခေတ်ကတရုတ်ပြည်ကိုသွားအဲ့ဒီမှာတရုတ်ဘရင်ကဥတီပွားနော်နည်းနည်းတော့ဒါကဒန္နာရီရောဆန္ဒပေါ့ဗျာမြန်မာသမိုင်းရဥတီပေါ်ဘာလို့သွားလဲဆိုတော့ဆွဲတော်လိုချင်လို့သွားအနော်ထားမြန်မာစစ်တပ်တရုတ်နန်းဝါလဲရောက်ကိုတရုတ်ဘရင်ထွက်တောင်မတွေ့ရဘူးဥတီပေါ်နောက်ဆုံးဥတီပေါ်ကိုးကွယ်တဲ့ယသိအရာတစ်ဆင့်အနော်ထားရဲ့တန်တမန်တွေကပြောတယ်ငါတို့မင်းတို့ကိုတိုက်ခိုက်သိမ့်ပတ်မှုလာတာမဟုတ်ဘူးမင်းတို့ရှီကဗုဒ္ဓဆွဲတော်လိုချင်လို့လာတာလို့ပြောမှအဲ့ဒါလည်းမဖွင့်ပေဘူးဒီတိုင်းပြည်တကောင်နောက်ဆုံးရွှေပြင်းညီနောင်အနော်ထားကနန်းတော်ရဲ့ကန္နလွတ်တိုင်နဲ့လွတ်ပြီးတော့ဥတီဘွားရဲ့ကိုမှာထုံသုံးတန်သွားတာခိုင်းလိုက်တယ်။အဲဒီကျမှဥတီဘွားတယောက်တုံလို့ပြီးတော့တရုတ်ဘရင်တုံလို့ပြီးတော့ဖွင့်ပေးရ။ဒါပေမဲ့လည်းဒါဒီနည်းနည်းတော့ဂန္ဓာကြီးဆန္ဒပေါ့လေမြန်မာလူငယ်တယောက်ခစ်လူငယ်တယောက်အနေနဲ့ကြည့်မယ်ဆိုတော့အဆွေတော့အနော်ထာမင်းကြီးကမြန်မာနိုင်ငံကိုပြစ်မလာနိုင်ခဲ့ဘူး။ဘာဖြစ်လို့လဲဆိုတော့တကြားမင်းကဆင်းပြီးတော့ပြောတယ်တဲ့။ဒီဆွေတော့ဆိုတာတရုတ်ပြည်မှာပဲကန္နလွတ်တိုင်မှာပဲရှိရမယ်ဆိုတာဒါတော့နည်းနည်းဂန္ဓာကြီးဆန္ဒပေါ့ဗျာ။ထားပါတော့။ဒါပေမဲ့ဂန္ဓာကြီးဆန္ဒမဆန္ဒကျွန်တော်တရုတ်ကိုနိုင်ဖို့အရေးကြီးတယ်လေ။နော်နိုင်တာလည်းဒါလေးပဲရှိတာ။
เราจันทร์เราลุงยาเรียเลยลูจีเรียลูจีวินีลูจีอาจันทร์เราเปลี่ยนเตยโกจันทร์เรามาไหนมาอุ้งส่วนจันทร์เราเตยโกมาเจ้าว่าเบาส่วนจันทร์เราเปลี่ยนเบียวอะไรเนาะจันทร์เราก็มาเจ้าเขียวแต่คุณเราสิเลยปลายเราจันทร์เราซาดิปุญญาโกมานาอัลลูเปล่ามั้งเตยโกมาเจ้าเขียวตัวตัวเลยอันนี้เชียร์จันทร์เราบาลเลยนิชโนยูนิตี้ชิกเลยไต้นาซีลูนิโยเคเลยเมียมารุกิยิงกิยากิยิงเชนซีลูนิโยเคเลยเชียร์มาเตยโกมาเจ้าเขียวจันทร์เราซีลูมุมมิชิเลยเชีย
ကျွန်တော်တို့တရုတ်ကိုကြောက်စရာမလို့သို့တော်လေအိန္ဒိယနိုင်ငံဖြစ်တဲ့အတွက်ကျွန်တော်တို့တရုတ်ကိုရန်ဖြစ်နေရင်တော့ကျွန်တော်တို့ဘာမှကျွန်တော်အကျိုးရှိစရာအကြောင်းမရှိ ဒါဒေါအောင်ဆန်းစုကြည်ပြောခဲ့တာကျွန်တော်ပြောတာမဟုတ်အိန္ဒိယဆိုတာလူအိန္ဒိယဆိုတာအိန္ဒိယချင်းနဲ့မတည့်ရင်ပြောင်းပြေးလို့ရတယ်နိုင်ငံအိန္ဒိယချင်းဆိုတာကဘာတီတို့ရဲ့ကျွန်တော်တို့တူတူနေရမှာတရုတ်နဲ့မတည့်ကြည်ဒီကနေမြန်မာနိုင်ငံကြီးပြောင်းပြေးလို့မှာမရတာအဲ့တော့တရုတ်တီစူပါပါဝါနိုင်ငံဖြစ်တယ်အဲ့တော့သူတို့နဲ့ကျွန်တော်တို့တင့်တင့်လျောက်ပတ်အောင်ရံမဖြစ်ပဲနေဖို့တော့အ
communication conflict ရင်ကျေးပြုံကမှုမရှိဘူးလူကြီးကလူကြီးစကားမပြောတဲ့အခါမှာအဲ့ဒါလိုပြည်သူလူထုနဲ့နားလည်မှုလွဲတယ်လို့ကျွန်တော်တို့ကယုံကြည်တယ်ကျွန်တော်တို့အကောင်းမြင်ပြီးတော့ယုံကြည်ပါတယ်ဒါထားပါတော့ကျွန်တော်တို့အဓိကပြောချင်တာလူငယ်တွေတွေနဲ့ဘဝမှာအောင်မြင်ခြင်း 2013ခုနှစ်မှာလမ်းရမယ်နံပါတ်5ခြေလမ်းဒီယင်ကျေးပြုံကပါကျွန်တော်ကော်ပီကူရမှတ်နဲ့ကိုရီးယားယင်ကျေးမှုကော်ပီကူဒါမှမဟုတ်ကော်ပိုင်တော့ဖြစ်ပါစေ ကျွန်တော် ဒီ ఓ မလာမီယာတော်ဝင်စင်တာမှာမစ္စတာတော်ဝင်မစ္စတာဝင်ကိုဖိုင်နယ်ပြိုင်ပွဲရွေးခံရတဲ့သူတွေကိုမတ်တင်မိုးလွင်ကအခုညတောင်းလို့ကျွန်တော်တင်တန်းလေးတစ်ခုလက်ချော်လေးတစ်ခုသွားတင်ပေးအဲ့ဒီမှာကျွန်တော်မော်ဒယ်တွေကိုဗာပြောလဲဆိုတော့ကိုရီးယားစတိုင်နဲ့ကိုယ့်ရင်ကိုယ်ပါမှန်ပါတယ်ကိုလိုရတာခေတ်အတိုင်းပဲသို့တော်လဲသူကဒီလိုဝတ်တယ်မလားကိုယ်ပိုင်ဖြစ်ဖို့ဘာမှမခက်ဘူးအင်ဂျင်
ကျွန်တော်တို့အောင်မြင်စာပေးဆိုတာနိုင်ငံခြားအစာတွေကိုကူးရည်တယ်တိုးတိုးလည်းကျွန်တော်တို့ဒဲဂူရူမြောင်မြန်မာပြည်သူလူနဲ့ကန့်ညီအောင်လင်းတိုင်းညုံပက်ကေ့စ်ဆိုပြီးတော့ကျွန်တော်ကပြန်ပြီးတော့ဘာသာပြန်ပြီးတော့မှတင်းတိလျောက်ပြန်ပြန်ရတာကိုပိုင်ဟန်ဆိုတာထည့်ရတာပဲအဲ့တော့ကျွန်တော်တို့ဘဝမှာဘာပဲလို့ကိုပိုင်ဟန်ရှိပါဒါဒီနှစ်တက်မှာအောင်မြင်မှုအတွက်နံပါတ်6ခြေလံဖြစ်ပါတ
定有吧？假如小内是吧，可怕我们陪同我们没事吧？假如巴黎没事的，压力的没事的 ，feedback and reset， 假如也东边木压力的没事的，假如九三木啊，陪同我们小多也是吧，没事有。他们九三木的苦也压力哈，后面木段没太等的啦，没事的。哎啦，没后面的啦吧，加松多啦，没好吧。真的如果没想到比不外出的变过来你出到路真的如果不读干嘛没表现没有不能为路真的如果真的想必出马了真的不外出来你出来了吧如果你不外嘛别人嘛没想嘛他比没别人嘛这个想嘛 Do not learn from failures 想你啊没等于人的真的这个想嘛那真的如果别人嘛没想嘛压力特别是真的大地真的你的嘛真的如果你的 How to start your success year 2013那当时都你的个不如啥的没说的真的也来少七人可能两批班那可能那我们的三个明天才老六三表明了真的明天里表班那说奥面目对中阿比美切的真的你的里表现嘛好比真的我们的好表表 structure 大家都没有真的表给的不他妈都真的如你的嘛什么家的预约这里是比你的个比较多面面龙眼的那那对嘛，那长寿都嘛，这个名啊，现在那对皮肤对，七两可能来来就那六两米币，而且七两奥面目多来可以两嘛，都明天下午不要铺的中啊，不必要 speed 的来铺的就那话，你一切的悄悄过就那，特别有拉长币进来，但是就那奥面目多呀，来 road to success 嘛，就那如果 speed 的币进来一切可以的。我那叫做表格的嘛，爸爸的这个 communication 嘛，我那叫做天哪，现在我的嘛，所以啊，你呢，比度路路个 adequate 撇的 diplomatic 上呢，人家比我们文职的看他比了，比度呢，实上没说言，叫做哪个嘛，苦撇你的，三大表目的，这我要到没说，叫做阿妈看嘛，然后三对上面木 communication 也很鸡巴，然后叫做的嘛，哦，撇撇的这苦表表嘛，他潘阿妈罗表格比比，他妈罗没地的有他妈，喏。假如养狗嘛，阿娘都应当的，是的，是吧？对面听嘛，喏。另外一种，真的说，牛来多应的，假如话，阿娘都应当的，恐怕应当稳得。应当代表着，咱们恁恁恁老来讲哦，别那应当的，啊，等等等错了。没水，心皮啦。哦，他应当的嘛，比我们这个还冷不？
จันว่าเนี่ยเลยเจ้าเกิดเด็กขาดจันว่ากูอยากกวาดเลยมั้งบุจันว่าเปลี่ยนจุดเลยโอเคสิ่งที่ว่าเลยตัวอามาเลยยังไม่ตัวสั่นไปเลยเอ้ยไม่ใช่อะไรสักกูอะไรแบบลากันลุยยามาละแล้วเราเนี่ยเนี่ยชอบสิ่งว่าถ้าบ้าเลยเช่าละคีลาบุไม่ได้ดีบ้าลาไม่ใช่หรอเลี้ยงแต่ยังว่าเลี้ยงเนี่ยเราเจ้าเกิดเลยจันว่าสั่นไปโอเคลากันลุยยามาเลย จันโอ้ยตัวเล็กพี่อะไรก็พี่น่ารู้ว่าอินดาวจะทายนั่งชูบีโร่ท้อได้เลยโอ้ยพี่ก็เข้ามาไม่ได้บอกว่าเลยงาฟงพี่อันนี้เราพี่อะไรพี่อันแต่แม่เราตัวฟงพี่อันแต่แม่เลี้ยงได้ยังบ้าตลาดสิโร่จันโอ้ยบ้าลาบีร่าอยากจันโอ้ยมาเอาเลยโอ้โหตัวอาศัยบีร่าบีโร่จันโอ้ยอาศัยบีร่าอยากก่อนเลยตัวลาเกลุยาลาบีโร่จันโอ้ยลาเกลุยาบีโร่ เออจันนโรบอกว่ามาจันนโรติงเงินสาบาทว่าเลยสิโรจันนโรบอกว่ามาเอาเมียมุจลูร้ายอย่างเดียวเนี่ยเดียวคอมมิวนิเคชันเนี่ยละแต่ขาดเลยมาที่มาที่เกี่ยวสามาที่ก็แค่เอเนียบาลเอ็งด่านเนี่ยยี่วอสิอาเปรียสุกุลเอต้าซีพี่เนี่ยเอ็งด่านเนี่ยยี่ด่าไม่ใช่จีบาละเออจันนโรตุพงพี่เนี่ยจันนโรเนียมาบ่เอ็งด่านเนี่ยยี่สุดเลยจ้างกันสิเลยค่ะมาจันนโรคอมมิวนิเคชันเนี่ยตลอดเลยพี่ตัวเองกูน่าจันนโรที่สุดยอดเนี่ยพี่ดูจ้ามาเดินทางเ
General communication လူတယောက်ချင်းအောင်မြင်မှုလည်းအရေးကြီးတယ်နိုင်ငံနဲ့လူမျိုးအောင်မြင်မှုလည်းအရေးကြီးတယ်ဒါကဒီကိစ္စမှာဆိုရင်စံတော်လို့ခေါ်တဲ့ communicate ပြောတဲ့သူကို receiver လို့ခေါ်တယ်ကျွန်တော်နားထောင်နေသူတော့နှစ်ယောက်လုံးမမအောင်ကြားရအတားအဆီးရှိနေလို့မှားတာနောက်ကိစ္စတစ်ခုကျွန်တော်ပြောပြမယ်ဒီကိစ္စမှာကြတော့ပြောတဲ့သူဘက်ကအရေးအသွေးလိုအပ်တယ်ဂျပန်ဝင်ကြီးချုပ်မိုရီဆိုတာရှိတယ်ဂျပန်ဝင်ကြီးချုပ်မိုရီနဲ့တမရအိုဘားမားနဲ့တွေ့တယ်ပဲထားပါတော့ဗျာเนาะကျွန်တော်တမရအမေရိကန်တမရအိုဘားမားတော့မဟုတ်နာမည်မေးပါဒါပေမဲ့သူ့နာမည်နဲ့ပြောပို့ကောင်းလို့เนาะ
Saya dah muncir. Tak baru ni dah tiga orang saya tiga orang memang baru. Jepun wujud orang ni malu betul apa? Ni malu betul tu apa sebab ni? Tapi Obama ni tu memang ni so tu apa? Nenek lo show tau cina tu sebab ni orang jual. Hei orang ni apa? Sama lo bulu nenek mukjir ni kuat. Orang nenek tinggi zaman. Oh sebab ni hobi wujud jual. Tapi so ni wujud sekarang nenek tinggi memang. Obama ni tu dia kah ma? Pertama orang less friend usah lah. Less friend usah lebih wujud jual. How are you lo biar? How are you lo biar macam tu? Obama wujud jual biar lima. I am fine lo biar lima. Lo wujud jual ka me too lo biar. Ngalih betul tu be. Eh alih be wujud tunggu macam biar. How are you? I am fine lo biar lima. Me too. Nak ke sana jangan sab biar lima. Okay. Tunggu nado. Alah kalau ngan mana ni? Okay. Aje tak. Cuma wujud jual ka Obama ni tu. Impiro macam tu. Biar macam tu lah. Impiro ni. Jono cici dah. Obama anak yang dua belas le, impuro ber. Emelo impuro mau dok dok, nak dok. Obama ni lesuan tu sedaya kama. Tak kul tujuan naga, bina ma, eh nenek li tujuan lah. Obama dia otemu boleh ni, misioba. Obama tamra agro misioba sih. Jepun wujud tahun ni Obama orang sedaya, misio orang sedaya. Tu tenar lesuan orang sedaya. How are you lo biasa? Tu misio orang sedaya ni, kaya ayah bayar ni. Who are you? Tua leh, terlalu mama leh. How are you? Tua leh cakap dia leh, who are you? So, Obama ni nak jauh mai. Tiga orang bawa ni. Tiga orang Asia ni lahir naun ni. Kalau dah macam tua leh, tambah lah so. Tengah itu mungkin ni diplomatic ya. Oh, dah tiga orang asyik pahat apa pemain. Tengah itu mungkin ya. Obama politely berjanji dia jangan kau leh. She is my wife. Tua, macam mana jika ingin pion ni lah? She is my wife. Tua ngah zani ba. Kalau jepang muncul juga ayah bayar ni, me too. Kalau tu lepion ni, kalau Obama tahu mana lau zakah mau pion ni. Pernah macam tu kita lah. Tukang ni tak kedua macam tu kita. Kalau jono tu dia mau pion ni lah. Di communication pada nama jono. Jono tu lah. Pion ni tu kurang ingat. Resource pun pun, ahi tu ini mau pion lah. Ahi cincin mesi lah. Hello, ini si mesin ni, jangan lu satu yang sama muat, biar dengar dia balik. Guna pelajar lepas, wujud lepas ni, di dulu sesuatu yang wujud ni ni, diplomatic skill, public relation of korang, jangan lu kebab tak dulu macam ni, PR, public relation skill, even ini no, anak sini ni, di
แต่เมื่อเราแสดงหุ่นเซนุอาณาเชนเนี่ยเปลี่ยนใจวุ่นยี่ดีเราอาบกงปลายพิเศษดีดูดูรู้สักสันเนี่ยคำว่าที่มุกเรศีสุยาเนี่ยเปลี่ยนใจวุ่นยี่ดีปีดูดูรู้ปลายพิเศษรู้ราบอปีดูเนี่ยเปลี่ยนใจวุ่นยี่เปล่ามั้งเพราะยิ่งสูงเป็นสปอร์ตบอลสันุเพราะยิ่งสูงเป็นชีวิตดูเลยแล้วเราไม่รู้สึกว่ามันพิเศษกันมาพิเศษเนี่ยเปลี่ยนอะไรพิเศษจันทร์เราดีมาเอาเข้าใจนะ เราคอมมิวนิเคชันลุงเอรีด้วยยี่จีเลยทำไมถ้าขาดเลยมาลุงเอรีเนี่ยกูว่าคอมมิวนิเคชันบอกกูประกาศจูซ่าเลยล็อกอายุคอมมิวนิเคชันเราเด้ล็อกอายุกูเอาเมียมูรีเตรียมมาไปอยู่ช่องเนี่ยมูรีไปเลยล็อกอายุงาปอมมาเข้ามาเอาแล้วเราไม่ยอมยูซ่าบ้านเนี่ยกูน่าจะนอนไปดูเอ็งด่านเนี่ยยี่แค่นี้อะไรเพี้ยนนี่บ้านเลยไหมเอ็งเนี่ยยี่จะเอาไหนเนี่ยจะนี่มาจะนอนเอาเมียมูว่าจะนอนรู้สิยาวลาบ้านเลยไหมล็อกอายุสระมันจะยาวสระเพราะ
tiang be lom mesu jono panen ni apa yang apa. Tak kurasi ye. Lu tiang ma auto dalam si gay panen tiang ma panen gan napa si ye. Tanya loga ini ma panen lu luaran zari ya niapa le. Auto lu luaran zari acuasa ya niapa le. Aum ini tu sura auto lu luba. Kalau jono lungen ini ne. Koga da auto piao juzah wa loga ya jono tiapa me. Guna frequency theory ya acche time dah tu sama apa me. Communication theory ya naya incha ni do loga ya koga aum yang lo dario mati ale kena apa ni mar. Tapi me aman dia sura nasi ni dah esiba. No piano lama aman dia sura nene ro nau jarat. Ati be halah jono aman dia nau jarat jono naya mar ati be. Now the cool general lunga example to the Tomali Pigeon, general now means I'm never your mother, not just say talo for a mindset bar. Mindsets are all general. Pawama attitude say taka mulubare, Dinama general Mahasi Siaro Pia, you dimet him by. Tiawara Buddha Badama Mahasi Siaro Pia, Longo Draya, a totality, Aumingere Poku Idibalu, general Bioe, Didia Brita, the general Nime Lumetim. A general Mahasi Siaro Pia, Pu Yazinga, Pipia Litaku, general Biogen. Masih jauh lebih ayah, jangan juga warga di tu ye kepiah tu une, tau jauh ni mah terindah une. Tapi oh, ini jauh tu jauh rumah siapa, jisir orang kuhkan ya. Mana jauh radio bapa, guna orang ini kerja radio bersih, radio ni baru betul rumah macam no. Oh, kaya tu kepiah mana jauh, jauh lebih ayah, piu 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 ane shop, siapa piah siapa piah, kujur orang ne bapa piah. Tapi orang jisir alu semua piah. Alu lepio lah, guna masih jauh lebih ayah, tercek. Tu apa yang ni mana juga. Hei, kebaya, soalnya lu piaya, ni DPC ni ka, milang guna la, tak kuku kaya la. Mau bapa, milang nama mau bapa, tak kuku kaya la bapa. Eh, tak kuku kaya la sura, milang ni sura hau de. Jadi tu kuah milang ni, dekau bapa dua macam tu no sosong doai. Tak kuku la sura ka, umah radio tak kuah kuah doai. Tak kuah, air radio tu, terjauh kuah kuah, tu biar yang mah be. Nenek no tu, ayah tu tau mah be. Aro air radio tu, tau mah muah sih ni dia. DPC mesum muah, cara piaya aro piaya me. Aro tu ruang kamu suruh cara piaya. Kebi ya, ayah mah ni macam tu. Tersal, tapa ro piaya. Sama debi ro, ye time mah sih me piaya. Di sini aro ni kau mih piaya. Masih cara piaya tak me. Hei kebi ya, tu bauda bata mah. Di bawah mah kau pisi kau kaya le suraga, si bawah kau kah tu mian pisi kau geluba. Ni lama abe mahasi yah, tu ini bawah kah tu mian pisi kau le sura, yadi yadi pini bame. Selalu piye mindset pelau kau le sura. Hello mindset positive thinking silo. Dari cenderuah mekan positive thinking mau factual korai, accha allah le mienya positive thinking jere. Western positive thinking, pini asih piu tu bawa tu kau jenjere. Hello tu kau le dia kama, selalu piye Aumian ni esok jono, balu alau tu cuti aumian jono dalih pelai jalan jono recognize kita. Toto le jono rudi di puru zin ini, jono layak jono le piaya mabe. Siapa piaya lau tu tu boleh kau naim. Toto le jono lungen le aumian ni esok, siapa piaya cipia lau, siapa piaya 5% lau, siapa piaya 10% lau. Jono rudi buat apa? Aumian ni attitude sih mesuhi. Jono rudi buat apa? Atain jadi kuti jono rudi aumian mabe. Ayo, seta attitude kalle, yang ini par. Nama tu orang jono rua mimi kuku piore zakabo soft talk dalih ulah jono rua ni ne cizi jene. Lungen ini soft talk so apa mau bawa. Lurahya kuku kuku piore zakaga, bezaga piore physical talk tak boleh miare. Kuku piore zakaga so kusik teh kuku piore zakali. Di lema sih perikat alon kusik teh mak kuku zakali miare piore buma. Kuku kuku piore zakaga naudaka tu ye tujuan wujud dana yudar. Bezaga piore zakaga so dia time jono rua loka wujud lingnari par. Kau boleh jaga, kau jangan sekejap. Lain dah nyombeng atau bapak ni, boleh jaga. Aman ni jora. Apa tu? Tu mian macam mana?
Jenaruh buat apa? Adalah safe talk. Kau kau biar le sekarang ni pumiar le. Di dia apa itu dia? Kau ini ini dia. Kau ular ini dia. Ular mana? Ini ini dia. Mungkin mana? Di dia apa itu dia? Mana kerja? Oh, ngaji aja. Sapi hobi apa itu ame? Ngaji ini le ni dia le ular yang kau mesuhi. Safe talk. Kau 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 sekitar yang biar le. Safe talk ni now say physical talk. Kau ingat mesuhi Taiwan mibaru. Bagaimana ni biar le? Jono so jono amil, memeh. Tadi ini lego, malam yang sapi hobi apa mah, wuyeng kau me. Jono sekarang mah biar safe talk di physical talk pula. Biro mah jono pale physical action, dige lode. Jono ini ini aku dige tahu tak. Nah jono lu bawa mah, jono lu lode ya, tungguin sih. Sekarang mah kau kau biar safe talk. Sekarang mah biar sekali ya, jenuh mian lain. Jono lu bersama tu biar physical talk. Ini physical talk dia biar mian lain. Jono physical action, jono dige lode. Buddha pada ayat ini, sehingga loka usi sahaja. Kalau mah Buddha, dia jangan biarkan. Kalau jangan lupa, kuku kuku biar ni sekarang mah, awam ini jenis tu ngaji soal, show sekarang ni mah biar aku. Kuku ngah melunai mah buka, ngah dah lori pima pima me, ngah dah lori cetam mah bu, ngah nelim lori mah muih dah, dah lori melunai mah, yang ngah lori ngah belusi melunai me. Kuku kuku, elu show sektor dia biar. Jangan lupa, fizikal tu bezaga le, show sekarang ni cuma. Jangan lupa, dekai asyik ni ada show me. Awam ini ni tu semua, kuku biar ni sekarang ni mah negatif ni, nuk dah bosan ni, tapi mah menyiapkan ni. Kau ni mah, tiada wara buda pada ya tu, dah sisi ni ber, kudu tiari, mingla tiari ber, kuku soft talk biar lah. Dah so ini jangan lupa bezaga le, mingla sih ni sekarang ni, kau ni ni sekarang ni, kudu tiari, tualam. Dah so ini jangan lupa lusa muri le, mingla sih lusa muri, kau ni ni lusa muri, pula. Dah so jangan lupa aceh ni mah, niari biar je mah. Dah so ni, awam ini ni lungen ni ni. Jangan lupa kuku biar safe toma, akau mina sekarang biar ba. Jangan lupa naik ama, jangan lupa lumer dia subin, jangan lupa kulu lulu subin biar, jangan lupa, lo subin nari biar kita kesesa sih kita. No jangan lupa kebawa ama akau mina sekarang, jangan lupa kulu lulu lulu biar, jangan lupa subi biar kita, jangan lupa akau mina sekarang ni biar dia dia lupa sih pelar lulu. Akau mina muzakam subin lulu later, jangan lupa biar akau mina lupa sih pelar kita, jangan lupa naik physical action ni ale kau lama pelar. Nampaknya nama leh cakap. Self limitation, mimi koko makan tak bane. Jangan rodi mimi koko kanta dah terosura. Tengah lor jangan mimi koko makan tak bane. Uma kue lagi biso. Jangan rodi dah kah deja. Koko makan ni apa yang perlu yau dalam mesti. Tama cima ni apa yang jangan makan ni. Kue lagi biso. Ani yang siri kah ma. Koko makan ni ulu tenar yang hau dah tuan. Biar biar macam ni lor. Kalau jangan koko makan tak bane. Uma jangan rodi nangang lir kah si. Hei nangang lir jadi lo tekan ni kau na alung timau. Nangang lir alu tekan ni kau. Hey, nangang ni dekau aku, jono aku lo panggil ni dekau ni Oji, panggil ni dekau ni dulu Oji. Nangang ni ah, tengah ni kau ni dekau apa? Hey, panggil ni yang dream so tibu aku belajar lah. Islam wira lah, tu apa maji? Panggil ni yang itu. Nau dekau dream so tibu ni, dream so tibu kau tengah tibu. Nau nasa kau ni dekau nasa pun lah, apa maji? Nau dekau jauh tu mah kau lo. Ada lo ni, hey panggil kau ni oh, seminggu lau jauh out taji. Biar jangan lu, air panggul kelihatan biar yuji lah. Air nangang liya, air panggul amienta bobi lo makau nai no. Tadi jangan lu, jangan lu self limit lo lai da. Koko kanta lai da. Jangan lu koko koko makanta bane. Tuh dole jangan lu lungeri ni ne, jangan lu apa ma panggul di utajin kangei ara. Ne bau miazwa jaga le surau lo, jangan lu lekam ar. Tapi me lungeri ni ne di ni kema jangan lu mieta ya kanu raga. Jangan lu utar air panggul di mesir bau. Jangan lupa, utara panggul di Mesir awal. Demokrasi kita mah, ini panggul di nenek ni ada dua babi. Jangan lupa, lulu lungeri nenek kau lagi baru jangan lupa biar jemar. Nau nama ngaca kalau dia, jangan lupa dia dah safe bawa. No, jangan lupa region ngah yang ini jual. Jangan lupa safe tesuran ni ama. Jangan lupa tidur lulu tu kurang sih dapat dia. Jangan lupa sahijah dia sahijah dia pun eh lima sama sih. Kamu lupa safe bawa, kamu lupa safe pun lulu. Ada lulu biar ni lupa tidur lulu ah safe nonton lah ama mahu busur jangan lupa tiba. Tadi le sahijah dia mana tidur lulu pun ibu tawin sih dulu. Adika ajaran yang jangan lupa tungtah dagaroh, jangan lupa tidur lulu masa apa boleh cai mesir awa. Apa tu jangan lupa di sini ni ngan kita itu tidur lulu di, cuma tu bawa mah, tiada yang no cai sih, tiada mah, kena saya yang no sih saya yang no naku, tu ka sahwin ni itu yoga ni ya, bawa mah recreation time lo kau, apaan kita cai, nasi saya yang no mesir. Hello, hello apaan kita cai mah, tu kamu sih, ngan yang ni bawa bila cai papa jangan tua capi, tu berapa mule, tu show boleh tua bila tu lulu lulu awal cai le. Hata yu chen gara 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 jibiro bawa amori pie piao chen ne. Maji nene duro seh jen ne suen bolo mwe toa jibiro nangan o lang kai mi seh. Yama nangamale nangan o lang kai mi seh lo yara bolo mwe toa bhe shi dao.
ဟဲ့တော့အဲ့ဒါတွေသူတို့လုပ်တယ်ဒါပြည်သူတို့ကဖြစ်တယ်လို့မရဘူး UK တို့အမေရိကတို့ကပြည်သူလူထုတွေသူတို့ကချမ်းသာတဲ့နိုင်ငံတွေဖြစ်တဲ့အတွက်သူတို့ဘဝမှာတရက်မှာအချိန်တရာရာခိုင်နှုန်းရှင့် 40 ရာခိုင်နှုန်းတော့ကရီကရေးရှင်းတိုင်းအားတယ်အဲ့တော့အဲ့ဒီအချိန်မှာသူတို့ကခက်ခဲနေတဲ့စာပေတွေကိုလည်းအုံနောက်သုံးပြီးတော့ဥပမာကြပြားလိုဟာမျိုးတွေကျွန်တော်တို့နိုင်ငံမှာဘာလို့ခက်မစားလဲပြည်သူလူထုကအုံနောက်ကိုပေးဖို့အချိန်မရှိတော့ပကြီးကိုကျွန်တော်တို့ဘာလို့မခံစားနိုင်လဲကျွန်တော်တို့မြန်မာလူမျိုးအမှုပညာမခံစားတတ်တဲ့လူမျိုးမှာမဟုတ်တာပကံခက်ကျွန်တော်တို့ကြည့်ကြည့်ပါလားဘာဖြစ်လို့ပကံခက်လော
ို့အချိန်မရှိလို့အမှုပညာမခံစားရလို့မဟုတ်ဘူး။အဲ့ပြည်သူလူထုကျွန်တော်အဖြေရပါလေ social economic ပြည်သူလူထုရဲ့စီးပွားရေးပညာဖွံ့ဖြိုးလာမယ်ပြည်သူလူထုရဲ့စီးပွားရေးအခြေအနေဖွံ့ဖြိုးလာတယ်ပြည်သူလူထုက automatic အမှုပညာကိုခံစားနိုင်ပါလေကျွန်တော်တို့မြန်မာပြည်သူလူထုမှာအရေးချင်းရှိပါတယ်အဲ့ကျွန်တော်တို့အစိုးရနဲ့ကျွန်တော်တာဝန်ရှိတဲ့ civil society အနေနဲ့ပြည်သူလူထုရဲ့စီးပွားရေးကိုပဲမြှင့်ဖို့လိုပါတယ်စာကြေးတွေဖွင့်နေရုံနဲ့ပြည်သူလူထုစာမဖတ်ပါဘူးစာဖတ်ပါစာဥစာပေးလူမိတ်ဆွေလို့ပြောမဖတ်ပါဘူးအဓိကကျွန်တော်တို့ပြည်သူလူထုစီးပွားရေးတက်အောင်လုပ်ဖို့လိုပါတယ်။ဒါကြောင့်မို့ဗျာကျွန်တော်တို့နိုင်ငံမှာတရဲကားတွေမြန်မာတရဲကားတွေရိုက်တာတရဲကားကြောက်မှမကြောက်တာမြန်မာကြောက်လို့လားကြောက်မှမကြောက်တာဘာဖြစ်လို့ဆိုအပြင်မှာတရဲထက်ကြောက်ဖို့ကောင်းတဲ့သူတွေရှိတာဘူးမိရပါရင်လည်းပေါက်တယ်တခါတည်းချာအဲ့တော့တရဲထက်ကြောက်ဖို့ကောင်းတဲ့သူတွေရှိတဲ့အခါကျတရဲကားပဲကြောက်ယူတော့လို့ဘာလို့မှကြတော့သူကအပြင်မှာတယောက်မှကြောက်ဖို့မကောင်းအောင်အဲ့တော့ပတ်စံပေးပြီးတော့တရဲကားကြည့်ပြီးကြောက်သွားတာသူတို့ကတနာဖို့တိတ်ကောင်းသူတို့အပြင်မှာကြောက်စရာမရှိဘူးအဲရုပ်ရှင်ုံထဲမှာပတ်စံပေးပြီးကြောက်သွားတာဟာသကားတွေပြောတယ်ရုပ်ရှင်အစီအစဉ်ဟာဒရမာကားတွေဟာပြည်သူလူထုခင်ဗျားတို့ဗျာသူတို့ဘဝမှာတစ်ချိန်လုံးငိုနေရတာရုပ်ရှင်ုံထဲမှာပတ်စံပေးပြီးတော့ငိုခိုင်းမယ်ဆိုရင်ကျွန်တော်တို့ပြည်သူလူထုကျွန်တော်တို့မဆာနိုင်တာကြတယ်လीအဲပြည်သူလူထုခင်ဗျားမှာရုပ်ရှင်ုံထဲရောက်ရည်ကျင်တာပေါ့ဒါကြောင့်ကျွန်တော်တို့နိုင်ငံမှာဟာသကားတွေတိတ်ခင်စားတာယူရိုမှာကြတော့သူတို့ဘဝမှာတစ်ချိန်လုံးရည်နေရတာပျော်နေရတာယူရိုပြည်သူလူထုတွေအမေရိကန်ပြည်သူလူထုတွေသူတို့ကပတ်စံပေးပြီးရုပ်ရှင်ုံထဲဝင်ငိုတာဟုတ်ဒရမာကကြည့်တော့ဒါလေးကိုမျက်ရည်လေးကိုအတင်းအောင်ချူရတာ။ကျွန်တော်တို့နိုင်ငံမှာဒီလိုဖြစ်နေပြည်သူလူထုရဲ့အခြေအနေကိုကျွန်တော်တို့ကမသိဘဲနဲ့ခင်ဗျားတို့စာဖတ်ပါ၊စာကြည့်တွေဖွင့်နေပါ၊စာဖတ်ရှင်တွေမြင့်တင်ရပါမယ်။အမှုပညာကိုခန်းစားတဲ့ရပါမယ်။ကျွန်တော်တို့လုပ်လို့မရအောင်။ကျွန်တော်တို့ပြည်သူလူထုကိုကျွန်တော်တို့စာရေးဆရာတွေစာနာရမယ်။ဒါကြောင့်ကျွန်တော်တို့ကတော့ဘာပြောလဲ။ပြည်သူလူထုစာဖတ်စေချင်ခင်ဗျားတို့စာကြည့်တွေဖွင့်တာတဲ့သူတို့အရင်စီးပွားရေးတက်လာအောင်လုပ်ပါ။ဘဝမှာတက်တာချောင်ကြီးဆိုတာနေနိုင်လာအောင်လုပ်ပါ။ဘက်စကားပေါ်မှာဂျပန်လူမျိုးတွေစာဖတ်တယ်ပြောတယ်။မှန်တာပေါ့ဂျပန်လူမျိုးတွေဘက်စကားချောင်ကြီးနေတာဟုတ်။ကျွန်တော်တို့ဗဇကားပေါ်မှာစာဖတ်လို့မလို့လို့ရမှာတော့ငပိသိငချင်းသိဗဇကားပေါ်မှာတက်တက်တသာလေးဆိုတော့ကျွန်တော်တို့ပြည်သူလူစာဖတ်မှာပေါ့အဲ့လိုမျိုးကျွန်တော်တို့ကရှိတာဂျပန်မှာကျွန်တော်တို့ကဘယ်လောက်ထိစိတ်သက်ကောင်းလဲဆိုတော့ဂျပန်လူမျိုးတွေကဂျပန်မျိုးဘက်ရထားတွေပေါ်မှာပစ္စည်းတစ်ခုကြံသွားကြည့်အဲ့ဒီပစ္စည်းတစ်ခုကဘယ်တော့မှမပြောက်ဘူးဥမာ handphone တို့ laptop အထိမပြောက်ဘူးဒေါ်လာဘီလီယံနဲ့ချိန်တော့တစ်မျိုးပေါ့ဗျာအဲ့လိုသမင်းကြိုက်တော့ဘာလို့အဲ့လောက်ကြံသွားလို့ရတာအဲ့ဒီဘူရာမှာပဲရက်ဆောက်နောက်တစ်ချိန်ပြန်ပတ်လာရင်အဲ့ဒီဘူရာမှာပဲပြန်အဲ့ခုနေရာမှာကိုသွားယူလို့ရတယ်ဘယ်သူမှမယူဘူးဒါပေမဲ့တိုးချိုးမှာအခုအဲ့ဒါလို့မရတော့ဘူးတဲ့ပျောက်လာပြီကျွန်တော်အမေဘာဖြစ်လို့လဲပြောတော့ဟေးမင်းတို့မြန်မာတွေရောက်လာတာဟုတ်အဲ့တော့ကျွန်တော်တို့ကအဲ့ဒါလို့ဖြစ်တော့ကျွန်တော်တို့တွေကခုနပြောသလိုပြည်သူလူတွေစီးပွားရေးအခြေအနေမကောင်းတော့အဲ့ဒါလို့ဇာရိတာကလည်းလိုက်ပြလာတာအရင်တော့ကျွန်တော်တို့လူကြီးတွေခက်ကကျွန်တော်တို့ကြားဘူးတာပဲနေတွေမှာတော့မခက်ရဘူးပြောတယ်ကျွန်တော်တို့ကမမိပါဘူးအခုနေတော့မခက်တော့အကုန်ပါကုန်ပါအဲ့တော့ကျွန်တော်ဘာဖြစ်လို့လဲအဲ့ဒီခက်ကလူတွေဇာရိတာကောင်းတာလည်းမပြောနိုင်ဘူးစီးပွားရေးကောင်းတာဟုတ်အဲ့တော့စီးပွားရေးကောင်းတာဟာအမှုပညာရောစာဖတ်နှုန်းတက်ဖို့ရောဇာရိတာရောအဲ့ဒါတွေအားလုံးတည်းအခြေခံဖြစ်တယ်မှန်ကန်တဲ့စီးပွားရေးကောင်းမှကျွန်တော်တို့လုပ်ဖို့လိုတယ်။မွေးသမားစီးပွားရေးကိုကျွန်တော်ပြောတာမဟုတ်ပါဘူး။နောက်ဆုံးနံပါတ်6အချက်ကတော့ကျွန်တော်တို့ကလောကကြီးမှာပတ်စံရှာဖို့အတွက်အရင်းအနှီးလုပ်ဖို့အတွက်ကျွန်တော်တို့ကကိုယ်ရင်းမြစ်တွေပေါ့ဘယ်ရရနိုင်လဲကျွန်တော်တို့မိသားစု 3F ကျွန်တော်လူငယ်တွေကိုလက်ဆောင်ပေးခြင်းနဲ့ Tip Family ကိုယ်အရင်းအနှီးလိုချင်တဲ့ဆိုရင်ကိုယ်မိသားစုကနေအရင်းအနှီးရနိုင်တယ်။နောက်တစ်ခါ Friends ကိုယ်တငယ်ချင်းတွေကလည်းအရင်းအနှီးရနိုင်တယ်။ကျွန်တော်တို့မြန်မာလူမျိုးတွေက3,000ရှိတဲ့စီးပွားရေးလုပ်ငန်းကိုကိုယ့်ရှင်မှာ3,100ပဲရှိရင်ကျွန်တော်တို့မလုပ်ဘူး။ဟာငါမှ3,100ပဲရှိတယ်။3,100စီးပွားရေးကိုငါလုပ်လို့ပဲရမယ်။အဲ့ဒါလို့ပြောတယ်။တကယ်တော့ UK လူငယ်တွေ၊ဂျပန်လူငယ်တွေ3,100ရှိရဲ10ယောက်စုလုပ်တယ်။ကျွန်တော်တို့မြန်မာတွေစုလုပ်အောင်မှတိတ်ကြောက်တယ်။နော်ဂျပန်မှာကြည့်ကြည့်ပါလား။ဂျပန်မှာကျွန်တော်တို့ဘိုဂျိုအောင်ဆန်းတို့အေရှာဟိုချီမင်းတို့ဂန်နီတို့တယောက်ချင်းထင်ရှားတဲ့ခေါင်းဆောင်တယောက်မှမရှိဘူး။ဘာလို့ဂျပန်ကျွန်တော်တို့ထက်ပိုအောင်မြင်လဲ။သူတို့ကတယောက်ချင်းမလုပ်နိုင်တာပဲရှိတယ်။ group life ဆိုအုပ်စုလိုက်ဆိုလူတိုင်းလုပ်တယ်။ဂျပန်ဒီအုပ်စုလိုက်ဆိုမလုပ်နိုင်တာလုံးဝမရှိဘူး။ဂျပန်ကဘလောက်ထိကဘာမှာထိတ်တန့်ရောက်တဲ့နိုင်ငံလဲအုပ်စုလိုက်လုပ်တဲ့စိတ်သက်ကိုကောင်းတဲ့နိုင်ငံလဲဆိုတော့ရေချိုးတာတောင်အုပ်စုလိုက်ချိုးတာဂျပန်လူမျိုးတစ်မျိုးပဲရှိဟုတ်တယ်ရေချိုးတာတောင်ဂျပန်တွေကဒီလိုအုပ်စုလိုက်အင်္ဂလိပ်ချုပ်ပြီးချိုးတာဘလောက်ထိသူတို့အုပ်စုစိတ်သက်ရှိကျွန်တော်တို့ဟာသားတစ်ခုတောင်ရှိသေးတယ်အင်္ဂလိပ်လူမျိုးတွေရတဲ့တယောက်ထဲရှိရင်သူတို့ကတီထွင်ကြံစားတယ်နှစ်ယောက်ရှိရင်သူတို့ကကုမ္ပဏီထောင်တယ်သုံးယောက်ရှိရင်အင်ပါယာချဲ့ထွင်တယ်ဗြိတိရှလူမျိုးတွေက
เนาะในยาวชีเนี่ยคำว่าตัวอ่ะสู้จะปัตนาลูกเดียวต้องยาวชีบีส่วนแต่ยาวลุงยูเรียคอร์ปอเรชันยี่ทาวน์เนี่ยเนี่ยมาลุงยูเรียแต่ยาวชีเลยส่วนเอ็นนี่เลยในยาวชีอัดเต็มเยอะเลยต้องยาวชีท่าแต่บีเจ้าหน้าที่ต้องยาวชีท่าแต่บีสุดเลยเข้ากูมาโกงดูเพียงเนี่ยเจ้าหน้าที่เนาะเจ้าหน้าที่ต้องยาวดาวมาลงหนังส่วนลิงก์ยาวยาวมาเพียงเนี่ยเจ้าหน้าที่ว่าเป็นเสียยี่นี่ส่วนสู้ลุงยูเรียเลยแต่ยาวชีลุงเสียยาวเสียดิ
tiaw ne tiaw, mungkin zaman pangsi dah berlalu le. Kebab management logam masih le. One plus one equal to more than two PM. Tahu jono ro management ya seni jilo kor le. S Y N E R G Y. Tiada tiap pangsi ya niten ya ame. Tiada tiap pangsi itu tung lepas tu ame, ngah lepas tu ame. Tiada tiap pangsi itu tung lepas ni, itu ting lepas ni. Apa le? Ludiaw ownau ne, ludiaw ownau pangsi. Tiaw jenis ni ada tu ame jono ro. Jono ro ame mario ti one plus one equal to less than two PM. Hello. Tiada tiap pangsi jono ro ti down jono ma jono. Jono dalil itu le PM lu le. Nausom jono loka ima ini ya ne mu full kor le, yuris ya ya ne. Friends, family, food. Pablo, you is ya ya ne. Ludo crazy pin, I'm a loca, I'm a, jano, see why ya omina. Uma, sign sign can line, gee. Sign sign can line, two balo omina. Two crazy pin, lunga in muto caro. Tayo, two show well, person baby la gee. Lindano, chide, break that, Lindano, pandita, and Lindano, sago, padali. You on look as well, ethic, and you on look at the bureau. LV cabas, I see, the car, LV cabas, jano, tima, no, LV cabas, the town, saving of ya. Jangan tengah jadi awak LV kapal dah caw, kena tanya awak bila jangan lala jua. Tengah boleh ada bersih macam orang dah topat. Jangan so kapal dah caw, kena tanya bayar bila. Dalam tu apa dia? Ngah Jepun apa? Walau sedih, nampak kena tanya ya. Tu itu aku kena tanya kau orang mesti. Tung tanya dah dah orang tu bila. Lain dah jangan so kapal gua lusung tung tung tahu. Kapal dah caw ngah orang so ya. Jangan ada lupa bawa, jangan lusi bawa. Tapi cuma lupa bawa. Kamera lu ada, kapal dah caw, tapi tanya tanya bila ni. Jangan lu bawang bila, anai anai wen ya. Ada lupa bawa lupa si ni. LV ni balu awam ni, tu crazy pun orang lupa ni lori. LV aku jenya ni kamera, jangan lu. Tapi yoga lari ini lu. Tiada yang lu cuci dah kaya ni. Berapa macam jenya LV? Angelina Jolie tu yang nama minum ni. Time magazine macam jenya lor. LV aku jenya ni kamera. Helikopter awak ni Angelina Jolie jenya siapa? Pena mah LV aji luai lah. Siapa Afrika toya ini jenis ni luai ni. Dah lupa piara. Pena like no others. Alun ni macam dua. Ya LV jenya. LV di luar crazy pun orang lontar, you orang lontar ni ni tu, luar siapa sah you ni, tu a cewa ni ni you orang lontar ni ni, tak kurang sih lah apa, jadi kalau zizi temi yang ni PC a, luar dia DPC o, matau yang terdoan ni macam esok PC ni ramah piao, cuma HIV AIDS kagui sih o, jadi kalau aduh yang ni esok no cewa ni meniu, guna LV aja lah apa, kena tanya yang ni, dah you makan ni dah, tamengah doa ramah muda. Tapi masalah itu yang orang memula, tuah tu China luar ni, kalau jono luar, luar ni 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 business tuai quality aja jono begini apa, luar itu you on luar ni jono luar, China ni ni you on luar ni jono pasang siapa ni, etik ko, kalau mah bodoh dah jangan biarkan, puzin puzin mana omar ko, luar ni you ni siapa jono luar, no, tapi jono luar itu you on luar jua, etik ni ni jono biarkan, no, mah ini ni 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 luar itu jono luar, mah ini video dah biarkan ho. Jono dalia lo, jono cengiao le sini dia tu, dah di jono lo awam muda tu, speed ni naik macam jono liver ni cakup, jono lungi tu miao wajib je. Guna jono lo, iya je iman je le sini, ni tema cilen kono lalai lami tu, di speed cakup ni dah tak jono naik macam tu. Jono lo awam muda tu ada kimi, tu miao tu, siu jono lo puyau. Jono lo ni ni, dah lo ludiau ceng awam muda, naik naik lumiu awam muda so jono lo ah, ludiau kahang zon sejat siam. Kali ujian apa jenis? Everyone is leader pide. Tama raya uting sih tiaw kuwe. Jono take nasi time zapo ne. Tama raya uting sih aku kebawa mah greenest sange wenome. Kebawa time zah ya zon tama rasu. Jono ruah. Tama raya uting sih leter suci aja jono sebenarnya sebenarnya macam siro. Nenek tanah jawa jono. Jono ruah tama raya. Take nasi jono time zapo lu miao li. Nenek bawa take nasi sana piao lu miao li. Nenek bawa ni ji nai ni bawa. Palu lu ya nenek ji ji bawa. Jono ruah lawa malu piao nenek tak sana piao. Nenek Kalau kena ni juga, macam orang ni luar yang kau nak pilih, amai leh ni dek kalau ni dia kau nak kau nak, tu amai leh ni amar kau nak, tapi lagi lah amai leh mana pun. Besarkan mau ni dek, besarkan driver, engkau ini dia kau nak, besarkan mau ni amar tu kau nak, tapi lagi lah bi besarkan mau mana pun. Sita ni dek, tapi lo dah dia kau nak, tu kau nak, tapi lagi kurang sih wujud. Sape hobi apa jenaruh sahih siapa ni? Hobi apa seni yang mana jenaruh kau zaman? Sahih ni apa jenaruh kau? Jenaruh profesional. Tengok luaran luaran, mimi lu nebe titi mah kau zaman kita. Nezau no
ကျွန်တော်တို့ကိုမိသားစုမှာအိမ်တော်ဦးစရာခေါင်းဆောင်တားအကြီးဆုံးခေါင်းဆောင်အဲ့တော့တားငယ်ဆုံးတွေကအိမ်မှာခေါင်းဆောင်မဟုတ်ဘူးဆိုပေမဲ့ကျောင်းရောက်တဲ့အခါမှာသူအတန်းခေါင်းဆောင်ဖြစ်ရင်သူလည်းခေါင်းဆောင်မယ်အဲ့ကျွန်တော်တို့လူတိုင်းကခေါင်းဆောင်ဖြစ်တယ် everyone is leader ဂျပန်လိုစိတ်ဓာတ်မျိုးတွေကျွန်တော်တို့မွေးမယ်ဆိုရင်ကျွန်တော်တို့နိုင်ငံကြီးရနဲ့2023မှာတကယ်မင်္ဂလာရှိတဲ့နိုင်ငံကြီးဖြစ်လာမယ်လူတိုင်းခေါင်းဆောင်စိတ်တည်းရှိရအဲ့မှာကျွန်တော်တို့လူငယ်တွေကိုပြောချင်တာကတော့လူငယ်တွေအနေနဲ့အထူးသဖြင့် leadership mind ရှိရမယ်ဟာ ကိုလင်းသားညောင်အဲ့ဒါလို့လာပြောကျွန်တော်တို့အသက်တရား16ဆက်ကွန်17ဆက်ကို20နှစ်ဆက်တဲ့ကလေးတွေပဲဒါလူကြီးတွေလောက်ရမယ်လို့လူငယ်တွေနဲ့မဆိုင်ဘူးအဲ့ဒါလို့ပြောချင်းဘိုးကျော်အောင်ဆန်းဘယ်နှစ်အသက်ဘယ်နှစ်နဲ့မှာနိုင်ငံရေးလုပ်ပါသလဲအသက် 22 နှစ်မှာဘိုးကျော်အောင်ဆန်းကြီးចောင်းသားတက်မကလို့ခေါ်တဲ့ student union ရဲ့ဥက္ကဋ္ဌ president ဖြစ်ပါတယ်အသက် 26 မှာ အမျိုးသားကောင်းဆောင် national leader ဖြစ်ပါတယ်ကျွန်တော်အသက် 28 နှစ်ပါကျွန်တော်ထက် 3 နှစ်ပဲကြီးပါတယ် မြန်မာလူငယ်ခေါင်းဆောင်တယောက်ကျွန်တော်2023ခုနှစ်မြန်မာ2022ခုနှစ်ကကျွန်တော်မြန်မာလူငယ်တယောက်အနေနဲ့20ရာစုကဗိုလ်ချုပ်ကိုကျွန်တော်မြန်မာလူငယ်တယောက်ကျွန်တော်19ရာစုကဗိုလ်ချုပ်ကိုကျွန်တော်တို့လှမ်းပြီးတော့ကြီးညိုတာမြန်မာလူငယ်ပဲကျွန်တော်ထက် 3 နှစ်ပဲကွာအခုနေအဲ့ဒီရွယ်မှာဆိုဗိုလ်ချုပ်ကကျွန်တော်အကိုအရွယ်ပဲရှိတယ်အမျိုးသားခေါင်းဆောင်ဖြစ်နေတယ်အဲ့တော့လူငယ်တွေဗိုလ
lu jin me ne pe lai de taw win ni o che bon ma ma ho a chano lu nge ri ni ne khaw saw sit de shi bu lo le 20 ya su myama taman o ye ga de de lo pyan chi chi ba a ri pauko ri a lo galon ho takhin tan thon bojo aung san u tan no chano ro win ji chou u nu a ri lu nge ri a lo ha ไอ้ก๋องส่องจี้อาล้องอ่ะแปซิฟิกซิปวอร์ดิมาต่ายมีอ่ะยางกงตักกระโดมาตะฉิ่งเนี่ยปะค้องตุตุผัดไปจ้องตักขึ้นลุงเหงเลยဖြစ်ပါไอ้ลุงเหงเกลีริอ่ะ20ยาซุญมะตะมายอ๋อยีดွားပါတယ်ကျွန်တော်တို့21ยาซุကျွန်တော်တို့ลุงเหงริအရင်ကလူကြီးတွေလောက်ခဲ့တာကျွန်တော်တို့ခွင့်လွတ်လိုက်ပါတော့အာဃာတတရားတွေမေးလိုက်ပါတော့လူကြီးတွေကိုသဘောထားကြီးပြီးလိုက်ပါကျွန်တော်တို့လุงเหงริကျွန်တော်တို့လူငယ်တွေလူကြီးတွေကကျွန်တော်တို့ညံ့လိုက်တယ်လို့ပြောတဲ့အခါမှာကျွန်တော်တို့လူကြီးတွေကိုအပြစ်မတင်ပါနဲ့တော့သို့တော့ကျွန်တော်တို့လူကြီးတွေဖြစ်လာတဲ့အခါမှာကျွန်တော်တို့ရဲ့လူငယ်တွေကျွန်တော်တို့ရဲ့မြန်မာလူငယ်တွေမင်းတို့ညံ့လိုက်တာကွာလို့ပြောရတဲ့မြန်မာလူကြီးတွေဖြစ်မလာအောင်ကျွန်တော်တို့စ조사ကျွန်တော်တို့လက်ထက်မှာတမိုင်းကကျွန်တော်တို့ပခုံးမော်ကျွန်တော်တို့မလိုချင်မဲနဲ့ပေးလိုက်တဲ့တာဝန်ရှိတယ်အဲ့ဒီတာဝန်ကြီးဗိုလ်ချုပ်တို့တုန်းကတော့လွတ်လပ်ရေးရဖို့အခုတော့လွတ်လပ်ရေးရနေပြီကျွန်တော်တို့ပခုံးမော်ဘာတာဝန်ရှိတယ်ကျွန်တော်တို့နိုင်ငံဒီကဘာမှာရောက်တင်ရောက်ထိုက်တဲ့နေရာတစ်ခုကိုပြန်ရောက်လာဖို့ကျွန်တော်တို့မှာတာဝန်ရှိတယ်ဒါကိုကျွန်တော်တို့ကြည့်ပေါ်အောင်ထမ်းဖို့လိုတယ်။အဲ့တော့ဗိုလ်ချုပ်ဒီခုနပြောသလိုပေါ့ IQ တွေ EQ တွေကျွန်တော်ခဏခဏ Skynet Success Store မော်လမြိုင်ကြည့်ကြတယ်ပြောတယ်။ Skynet Success Store မှာ IQ တွေ EQ တွေပြောတယ်ကျွန်တော်တို့ကဉာဏ်ရင်ဉာဏ်သွေးတွေပညာဉာဏ်တွေပြောတယ်။ဗိုလ်ချုပ်ဒီအဲ့တို့ဉာဏ်ရင်ဉာဏ်သွေးတွေပညာဉာဏ်တွေအရင်ရင်ထူးချွန်နေလို့ကျွန်တော်တို့နိုင်ငံရဲ့ခေါင်းဆောင်ဖြစ်ခဲ့တာလား။အမှန်တော့ကျွန်တော်တို့ကလေမြန်မာထုံးစံရလုံသက်တို့ experience တို့အတွေ့အကြုံတို့နဲ့ကြည့်ရင်ဗိုလ်ချုပ်ရဲ့ရှေ့မှာအမျိုးသားခေါင်းဆောင်ဖြစ်เสียလူကြီးတွေအများကြီးပဲ။ဒေါက်တာပမော်ကလုံးဦးစောတိတ်နိုင်ငံရေးဝါရင်တဲ့ပုံကိုကြီးဒေါက်တာဘလမော်ဆိုရင်ဂျပန်ခေတ်တခေတ်လုံးဗိုလ်ချုပ်ထက်နိုင်ငံရေးဝါရင်တယ်အောင်ဆန်းဆိုတာချတိတ်ကလေးပဲရှိတယ်ဘမော်တို့ကအန်တိုနီပါပြီဒီလိုတော့ပြောတာဒေါက်တာဘလမော်အင်္ဂလိပ်စာလည်းဘလောက်တော်လဲဆိုကလကာချားတာရင်ဒေါက်တာဘလမော်အင်္ဂလိပ်လိုပြောနေဗြိတိရှနန်းယုံရင်အင်္ဂလိပ်ဘယင်ကန်ကိုတိုင်ကတော့ဗြိတိလူမျိုးတယောက်ပြောနေလို့ထင်တယ်အဲ့လောက်ထိတော်တယ်ဗိုလ်ချုပ်ထက်အစအစအရာစကားပြောလဲသိကောင်းတယ်ဗိုလ်ချုပ်ကပထမအဆုံးမိကွန်းပြောတော့အိုးနင်းခွန်တယ်အဲ့လိုလိုမျိုးအဖက်ဖက်ကတာနေတဲ့ပုံကိုကြီးရှိနေရတာနဲ့ဗိုလ်ချုပ်ဒီဘာဖြစ်လို့30အသက်30မြန်မာလူငယ်လေးတယောက်ကတနိုင်ငံလုံးရဲ့ခေါင်းဆောင်အဖြစ်လက်ရှိအချိန်ထိနိုင်ငံမှာချိတ်ချင်းခံထားရတာလေညံနေသိကောင်းနေလို့ဗိုလ်ချုပ်မှာကျွန်တော်ဗိုလ်ချုပ်မှာကျွန်တော်တို့မြန်မာလူငယ်ခေါင်းဆောင်လောင်းနေဒီတည်းကကျွန်တော်တို့လူငယ်တွေလွတ်တော်ကိုယ်စားတွေတမရတွေဝင်ကြီးတွေဖြစ်မလာဘူးလို့ကျွန်တော်တို့ပြောလို့မရအောင်ကျွန်တော်တို့လူငယ်ခေါင်းဆောင်လောင်းနေတဲ့သင်ခန်းစာနှစ်ခုပဲကျွန်တော်ထုတ်ပေးခြင်းနဲ့ဗိုလ်ချုပ်ရှိမှာခေါင်းဆောင်ဖြစ်စရာသူ့ထက်အသက်ကြီးတဲ့ experience ကြီးတဲ့တော်တဲ့ထူးချွန်တဲ့သူတွေကိုကြော်ပြီးတော့National leader ဖြစ်လာဖို့အတွက် quantity နှစ်ချက် quality နှစ်ချက်ပဲရှိတယ်အရည်သွေးနှစ်ချက်တစ်ချက်က ethic ဖြစ်တယ် morality လို့ခေါ်တယ်ကျင့်ဝတ်သိက္ခာဂုဏ်သိက္ခာဗိုလ်ချုပ်တီကျွန်တော်တို့ဂုဏ်သိက္ခာပိုင်းကျင့်ဝတ်သိက္ခာပိုင်းဇာရိတပိုင်းနဲ့ရှင်ကျွန်တော်တို့ကြက်သိမ်းထလောက်အောင်ထူးချွန်ကောင်းမွန်တဲ့ပုံကိုဖြစ်တယ်ဒါဒီပင်သူ့ကို National leader ဖြစ်တွန်းဖို့ဝင်တယ်ယခုအချိန်ထိဘယ်မြန်မာခေါင်းဆောင်မှာဗိုလ်ချုပ်ရဲ့ကိုကျင့်သိက္ခာပိုင်းမှီတဲ့ခေါင်းဆောင်မရှိသေးဘူးဒုတိယတစ်ချက်ဗိုလ်ချုပ်တီ responsibility တာဝန်ယူမှုမြန်မာခေါင်းဆောင်တွေထဲမှာတာဝန်မှုအမြင့်ဆုံးပုံကိုဖြစ်တယ်ကျွန်တော်တို့ management မှာရှိတယ်လူတယောက်ကတရားရဂိုင်းတို့ authority လောက်ပိုင်ခွင့်လိုချင်တယ်ဆိုရင်တရားရဂိုင်းတို့ responsibility တာဝန်ယူရတယ်ကျွန်တော်တို့နိုင်ငံပြောင်းပြန်လောက်ပိုင်ခွင့်ကိုအမြင့်ဆုံးယူထားတဲ့လူကြီးတွေကတာဝန်မှုကြောင့်တည်တည်လေးပဲယူတယ်ဗိုလ်ချုပ်ကလောက်ပိုင်ခွင့်ကိုတည်တည်လေးပဲယူတယ်တာဝန်မှုကိုအကြီးယူတယ်ကျွန်တော်တို့ရဲ့ချက်ချပါပါခေါင်းဆောင်ဖြစ်တယ်
Jadi management, cuci ni ber, alam juga material yang digunakan. Dalam ini, jadi authority lo kalau lupa ngan anak, ngaji yang itu lu jenama lah. Jadi di tahu ini mu responsibility ngaji yang itu siapa? Tadi jadi lu siman kan gua mungkin terbodoh dia. Alam mahu punya authority ngaji yang itu tahu ini mu tong saya juga, belum alam lu mian. Alam ber tahu ini mu ni terjalau baby authority ni nenek lebi pele aidu a siman kan gua mu malu naya. Kalau jadi lu macam lu piang ni pilih, no, lese wenji di media dah tahu ini apa? Dah sini ni ber. Satu itu wujud di phone line dia dah tawon juga, mieta wujud di mieta lunch orang tawon juga. Ada lagi sih sih ni ber. Lepas jenaruh bojo di tawon mu apa yang tangan bogo pide. Tu bawa mah ya alon sunat eh. Bojo mu sunat ada tawon mu tu kuwe sih deh. Tiada ti bojo mu sunat. Jenaruh jauh mah bawa cie pebiu ni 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 ya yang sajane. Toto ber sajane mungkin ya yang sajane. Tapi malah ya cium seteh na pergi jauh bojo jadi awak cie pebiu ni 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 ya yang sajane. Lenta ni bojo jadi pergi bala. Jie pebiu ni nampak sahaja ni, maya ya orang lo, maya ya orang lo, ye buat dah melu jenuh, ye balap melu jenuh dah ber. Jangan orang lo biar mahu, bojo di belau ti nunya ni, bojo tu ni ada ayah ni baru dia, bojo di tu tu apa tu beramah maya, tu al belu kaum le, pun pun ni biar dah dah lepas ye. Kalau di bojo ni, apa ni apa tu? Jangan orang lungeri di belakang mah, jangan orang lungeri terutama maya, yang jemu ya living together ni, alim marriage show kore, sozi letter letter kisah ni, cawu ni tak dulu mah pilih ni, jangan orang Lungai ini pun attachment sih. Aku lama naula kuiya ni so ni, jenaruh malam ni ay, kami jadi tak dua cawu di pekah lu jenaruh malam ni ay, hobi awal awal sih deh. Eja lungai ini ni tak dulu lu lana tahun ni jadi lu lu piore, jenaruh ni buat piang mabo. Kami jadi tak dua tahun piang dua ilam deh. Jenaruh lungai ini jenaruh aku ni tuji dia tiap dia muncul kan ni ada lu di etik apa mana, di hiza ni caja ni, cewa tak kan ni, ini nampi pau piang mudi. Jenaruh ni ngam aku tu divorce kore, di lima kuasa sih mudi ale ni ala ni. Jenaruh ni mae, di ni di mae seni sura ni terdoli. เจ้าต้องอะไรเชนิชีเลยแต่เนี่ยพัฒนาไปจนเราโบโจ้เย่พี่เปลี่ยนดีทุกคนเปลี่ยนเลยจนเราเชนิบีบ่ายบีบ่ายเนาะจนเราทารีเราเปลี่ยนเปลี่ยนจะมาทีนี้อันนี้ยาวเทสุรุเนาะจนเราเมียนเปลี่ยนว่าไม่ใช่ยาวเลยอาณาวันเลยจนเราเนเน่เชนิบ่าวว่าลุพี่เด็กเชนเราทั้งกูอ่ะลีเดชักคุณเนี่ยเซตเดมาละนั่นเซตชาวันนี่เราไปจะลากันมาสายเสียเด็กตัวนิวยงตีเมทมาเนาะสายเสียเด็กตัวนิวยงโบโจ้ยังจะต่อยเกล้า ไอ้ทั้งกูอ่ะลีเดชักคุณเนี่ยเซตเดมาละนั่นเซตชาวันนี่เราไปจะลากันมาสายเสียเด็กตัวนิวยงโบโจ้จังโบโจ้ยังปาร์มีโบทงละโบโจ้จังยีดาละเสียเดเวนี่เอากะไอ้ที่นี่มันเนี่ยกะโบโจ้ก็โดนดอกเข็มจีจุ้ยเลยเป้าหูเห็นจะไม่เรนเนี่ยเวทมินซากี้เป้าหูเห็นจะไม่เรนเนี่ยเวทมินซากี้เราโบโจ้ก็ติดเทมินซาลุมาว่าเทมินติดสามก้าวมั้งเปล่าไอ้นี่อะไรพี่เจนอ่ะไดร์บ้าก็ยงมาลาเรียกมาปาร์มีโบทงละกูเลยโบโจ้ก็กำมามีโยงบุ พวกเจ้าก็ยงยาวเลยค่ะแต่ในโลกโลกนี้เนี่ยยงเส้นเนี่ยค่ะมาตัวก็ทำไมพวกเราเข้ามาไปซาลาเลยมันเนี่ยก็ทำไมก็มันไม่เนี่ยค่ะไอ้เราพวกเจ้าก็บุตรหน้าไปเลยไอ้มาทุ่งหน้าอีกว่าเลยงั้นเราไม่กูแล้วอ่ะจะตาเปล่าจะลีนยาสายก็ไม่ได้ไอ้พวกเจ้าก็หน้าไปเลยตัวสามหน้าไปเลยไอ้เออเราไม่ลงเดียวเนี่ยงั้นไอ้เทมาเป็นเสียงเดียวมาบ่าวเลยไอ้เราไม่เอาจะตาเปล่าจะจุ่มละ เราจะโน้ตดีมาทราบีจะโน้ตบริสุทธิ์ใจเลยนะไหนไงเอ๊ะทุกทีภาษาภาษาอะไรเอากระทะไอ้เทมาเป็นเสียงเดียวมาไม่ใช่เลยยงตัวเลยเราจะโน้ตดีไปคือเลสซาร์อะไรบ้างอีสวะดีอาลีโลจิคอลทิงกิ้งเนี่ยตัวเองจีนั่นเลยโบโจ้เลสซาร์มุเลมซาร์มุเปล่าที่ชีเลยโลจิคอลทิงกิ้งเนี่ยจีนที่นั่นเลยแล้วอะไรอยู่เราโบโจ้ละก็งั้นเราจีมาล่าสุดเราโบโจ้ก็พยายามไปบอกมาตัวเองแท้ตัวเองจีเลยครับตัวเองเทมาเลยเป็นเสียงเดียวมาไม่เปล่า ถ้าเล่นไม่จนนั่นเสียนั่นสามสิบนาคุณก็ลุงเอ็ดเดียวนี่เนี่ยไอ้ลุงเอ็ดเดียวก็จนแล้วมีอยู่อุ้งอยู่เลยแต่แกไหนไงไอ้ทุกที่พวกกูเดียวก็เป็นเสียงเดียวมาบ่าวเนี่ยปีดูโลจูปีบุยงได้เลยไอ้ที่แบบแค่มาจนเราลุจี้อะจอดอะตัวเองมัวแก่ๆลุกย่อเราไอ้ที่จีนพวกกูเย่กูเย่ยาสีอะไรเป็นเสียงเดียวมาบ่าวเนี่ยยงได้เลยตัวเสียเดียวเป็นยาวเลยสี่เท้าจนเราด่าลิ้นเนี่ยตัวจีรุยาเลสซาลามาซาลาเรียขนาดเพรารุยา ถ้าไม่ไปบูทงล่ะไปรูปย่อเลยสิตัวเสียงมาภาษามาภาษาไปไหมตัวบูโจกูจะตาเปล่าจ้าจุ้ยจังเอ้ยง่ายที่มาเลยภาษามาภาษาบูโจกูเลยจะตาเปล่าจ้าจุ้ยจังเนี่ยงาบลูรู้ว่าถ้าดูมาโกลแล้วมาตัวจ้องตาบัวก็จุ้ยซาซาเนี่ยชิดที่ใจใจตัวดีอ่ะอาฮอบีอะไรสั่งตัวเองก็ไม่สุดตัวไอ้สั่งมาว่าสั่งเชื่อเลยเอาได้คำว่าภาษาบาลีที่จะพูดกูรีพีเดอร์ฮะสั่งไปนี่เดียวเปียบเปียบตลอดเลยเนี่ยวิ่งมีรุ่นเขาว่าเลยเป็นจุ
โอ้ถ้าบุญจุดตรงนี้จะเตรียมตั้งเลยเนี่ยบุญจุดสุดทุกอาภาเลยเนี่ยเตช่าหัวบ้านเลยเสียอยู่ส่วนบุญจุดก็จะคงอยู่อะไรเดี๋ยวเนี่ยเราเหมือนเนี่ยบ้านเนี่ยปูรียีสุราดูดูไปดูอะไรบุญจุดผมมาเนี่ยเก่าสิเสียบีเราบุญจุดอายาไปจะตาเปล่าด่านนะพูดมาอีสานบุญจุดสารุเลยตีกันนี่เลยข้าเจ้าปูทุ่งละบุญจุดนานี่ไม่ตีไม่ตานี่เก่าดาวทัดชิดีเก่านาดีเก่าดาวใส่ไปเชียงตัวบีเราเขมรจุดดูตีเลยจุดดูตีละ ฮะขมย่ารู้จุดตีละบ่ขมย่ารู้อะไรแกพัสดุอะไรที่เดินปกุจิเลยฮะอะไรจุดเปล่ามาบุเรจ้าหนูอ่ะขมย่าใส่มาจ้าช่วยขนาดขนาดสาบุระขมย่าตีเดียวมาใส่เสื้ออ๋อตีเดียวตีเดียวบ่ขมย่าเลยขมย่าจ้าหนูอ่ะบุเรจ้าชิมาสานี่จ้าเออะไรสุดเลยบ่เลยจุดดูดีนี่สาสาสาปัสสาวะบ่าวแต่ไม่บ่เลยขมย่าจ้าหนูอ่ะเลยจ้าหนูช่วยสานี่จ้าไปเออดีปัสสาวะจ้าเนี่ยนี่จ้าเลยลาชิมเลยขมย่าจุดกูยงเนี่ยมาละฮะยงน้าบ่บ่เล
န်ရှင်းပြီးတဲ့အတိုင်းမနေဆိုပြီးတော့သူကတော့ပြောပြီးတော့ဒီဘက်မှာလာခဲ့တယ်။အဲကျွန်တော်ဘာပြောချင်တာလဲဆိုတော့အဲ့ဒီနေရာဘိုထွန်းလာဘိုချုပ်ကိုအကျွေးချက်သားပလာတာကျွေးခဲ့တာ။ကျွန်တော်တို့ရဲ့နိုင်ငံရဲ့ထိတ်တန်းကောင်းဆောင်ပြီးနှစ်ဦးကမကိုလန်းမှာချက်သားပလာတာအကျွေးစားခဲ့တဲ့ဖြစ်ရလေးတခုပါ။ကျွန်တော်တို့လူငယ်တွေအတွက်ကိုယ်လိပ်ပြာကိုကျွန်တော်တို့ရှက်စရာကိစ္စဖြစ်တယ်။ကျွန်တော်တို့ခေါင်းဆောင်တွေဖြစ်လာတဲ့အခါမှာကျွန်တော်တို့သူတို့ခြေပြောင်းမိမမိနိုင်ပါမလား။စဉ်းစားစရာဖြစ်ပါတယ်။နော်အဲ့တော့ကျွန်တော်တို့ဒီလိုမျိုး morality ethic တွေထိတ်တန့်ရှိတဲ့ပုံကိုတရားဖြစ်တဲ့အတွက်ကျွန်တော်ဒီယုံကြည်တယ်ဘိုးချုပ်အောင်ဆန်းဟာအသက်30အရွယ်မြန်မာလူငယ်တယောက်အနေနဲ့ယခုအချိန်ထိနိုင်ငံတော်မှာထိတ်တန့်နိုင်ငံတော်ရဲ့ national leader အမျိုးသားကောင်းဆောင်ပြတ်တတ်မှတ်ခြင်းခံရတာဖြစ်ပါတယ်ကျွန်တော်တို့မြန်မာလူငယ်တွေရှက်ဖို့ကောင်းပါတယ်ဘိုးချုပ်ကိုကျွန်တော်တို့လေးစားတယ်ဆိုရင်ဘိုးချုပ်တချင်းနေအော်ဆုံနေုံဘိုးချုပ်ကိုကျွန်တော်တို့ဓာတ်ပုံနဲ့ကတ်ထားအောင်နဲ့တာဝန်မကြေပါဘူးဘိုးချုပ်တဲ့တာအောင်လုပ်ရပါမယ်အနည်းဆုံးတော့ဘိုးချုပ်ကိုမှီအောင်လုပ်ရပါမယ်အောင်ဆန်းလက်သက်တွေမိန်းကလေးတွေဆိုရင်လည်းဒေါ်အောင်ဆန်းစုကြည်လက်သက်တွေမြန်မာနိုင်ငံမှာရှိတာအောင်လုပ်ရပါမယ်အဲ့ဒီခေတ်မှာကျွန်တော်တို့နိုင်ငံကဘာမှာကျွန်တော်တို့ရောက်တဲ့ရောက်ထက်တဲ့နေရာတခုရောက်ပါမယ်တခုတော့ရှိတယ်ကျွန်တော်တို့ဒီ conflict တွေလက်ရှိမှာတော့အမျိုးစုံရှိတာပေါ့ဗျာဥပမာတဘာဝတရားစာတာကိစ္စတွေတချို့ကပြောတယ်ကျွန်တော်တို့နိုင်ငံရင်းမြစ်ကျွဲဝါးတဲ့နိုင်ငံနဲ့မှန်ပါတယ်လင်းပန်းညွန်ကြည့်လိုက်တယ်မြန်မာနိုင်ငံရင်းမြစ်တိတ်ကျွဲဝါးတာအပင်ကြီးကြည့်လိုက်အရင်နဲ့အမြစ်ပဲကြံတော့တယ်ဆိုကျွန်တော်တို့ကရင်းမြစ်ကျွဲဝါးတဲ့နိုင်ငံရောက်တယ်ဒါပေမဲ့ကျွန်တော်တို့ကအခုချိန်မှာကျွန်တော်တို့ပြည်သူလူထုကိုခင်ဗျားတို့တစ်ပင်မခုံးနဲ့တော့ကျွန်တော်ပြောတယ်အဲ့ဒီရွာသားတွေကတစ်ပင်ခုတ်ပြီးထမင်းစားနေရတာခင်ဗျားတို့တစ်ပင်မခုတ်နဲ့လို့ကျွန်တော်သွားတားရင်ခင်ဗျားတို့ထမင်းမစားနဲ့လို့တားဆိုလို့ဖြစ်တယ်အဲ့တော့ကျွန်တော် resolution တစ်ခုကိုကောင်းကောင်းရှာတဘာဝပတ်ဝန်းကျင်ထိမ့်သိမ့်နေဆိုတာကျွန်တော်မျက်ကန်းထိမ့်သိမ့်လို့တော့မရငငယ်လေးတွေကပြည်သူတို့ဒီတဘာဝကိုချစ်တဲ့အောင်ပံ့ပိုးပေးဖို့လိုတယ်ဥပမာကျွန်တော်တို့ဒီမူဆယ်တို့ပါလို့ဒီတရုတ်ပြည်နယ်စပ်ကိုသွားကြည့်လိုက်သူတို့စီမှာ Nuggets Garden ဆိုတာရှိတယ်ကျွန်တော်တို့ Nuggets တုံးကကျွန်တော်တို့စီမှာဖြစ်သွားတဲ့တစ်ပင်တွေတစ်ခေါင်းတွေကိုသူတို့က garden လုပ်ထားတာဥယျာဉ်လုပ်ထားတာစားတောက်ဆိုင်နေပါရင်လည်းNuggets Garden နဲ့မြန်မာနိုင်ငံကချစ်သွားတဲ့ Nuggets မုံတိုင်းတို့ရှိမှ Nuggets ဥယျာဉ်ဖြစ်နေ။အဲဒါမှမဟုတ်သူတို့ဒီတဘာဝပုံညံချစ်တယ်။သူ့နိုင်ငံဟာကိုချစ်တဲ့ပြသူများနိုင်ငံတဘာဝပုံညံလှမ်းချစ်တယ်။ကျွန်တော်တို့နိုင်ငံကကျွန်တော်တို့ချစ်တယ်လားဆိုလင်းတိုင်းညကိုကိုပြန်မေးကြည့်ဝင်ခန့်တယ်ကျွန်တော်လည်းမချစ်တော့ဘူး။ဘာဖြစ်လဲကျွန်တော်တို့ငငယ်တော့ချစ်အောင်မှမတင်ထားတာ။ဂျပန်တို့ဘာလို့ဘာလို့ချစ်လဲ။ဂျပန်တို့ဘာလို့မှနွေရာသီရောက်ပြီဆိုတိရွက်ကြည့်ပွဲတော်ဆိုတာရှိတယ်။တိရွက်အကျွေးလေးတွေကြားထဲမှာကလေးလေးတွေကဆော့တိရွက်ဆော့ပွဲတော်ကလေးတဲတဲလေးတွေပြင်းစရာအမေတယ်။ဒါတို့ဒီတိရွက်လေးတွေနဲ့ဆော့ရတာသဘောကျလား။သဘောကျပါပဲ။ဒီတိရွက်ကလေးတွေဘယ်ရရလဲ။တစ်ပင်ဘွားရပါတယ်။အနက်ဒါပဲပြောတယ်။တစ်ပင်တတော်တစ်ပင်ချစ်ခင်ရမယ်။တတော်တစ်ပင်တို့ချစ်ခင်တစ်ပင်ကိုဆိုဘန်နာဆိုအဲ့ဒါကြီးမပြောဘူး။ဒါလေးပဲပြောတယ်။အဲနောက်နည်းနည်းအရွယ်ရောက်လာတဲ့အခါ cherry pan တွေပွင့်တဲ့အချိန်မှာပန်းကြည့်ပွဲ။ပန်းလေးတွေကို9တန်း10တန်းကျောင်းသားလေးတွေလိုက်ကြည့်တယ်။ဒါတို့ရင်ပန်းလေးတွေကမလှဘူးလား။လှတယ်။အဲ့ဒီပန်းလေးတွေဘယ်ရရလဲ။ပန်းမင်ရရတယ်။တစ်ပင်တရားရတယ်။တိရွက်တရားရတယ်။ဒါပဲ။အဲ့လိုကြီးပြင်းလာတဲ့လူငယ်တွေကအရွယ်ရောက်လာတဲ့အခါမှာတစ်ပင်ကိုချစ်တတ်တယ်သူ့နိုင်ငံတစ်ပင်လေးတစ်ပင်ကိုချစ်တတ်တယ်ပန်းမင်းလေးတစ်ပင်ကိုချစ်တတ်တယ်ငငယ်လေးတွေကတင်ထားတာ။ကြီးလာမှတစ်ပင်ကိုချစ်ပါလို့ကျွန်တော်တို့တင်လို့မရအောင်နင်းတိုင်းကြောင့်အမှန်တိုင်းပြောကျွန်တော်လည်းမချစ်ဘူး။အဲ့တော့ကျွန်တော်တို့ကငငယ်လေးကတင်တာကျွန်တော်ပြောချင်တာတော့ဗျာငငယ်လေးတွေကတစ်ပင်ပန်းမင်းကိုချစ်တတ်တယ်တောတောင်တွေရင်းမြေတွေကိုချစ်တတ်တဲ့လူငယ်ကလေးတွေဖြစ်အောင်မွေးထားရင်တစ်ပင်တွေတောတောင်တွေကိုချစ်တတ်တဲ့လူငယ်တွေဖြစ်လာမယ်။အဲ့တော့သူတို့ကြီးလာတဲ့အခါမှာလည်းတစ်ပင်တွေတောတောင်တွေကိုချစ်တတ်တဲ့လူကြီးတွေဖြစ်လာမယ်။တောင်ကိုရောင်းစားတဲ့လူကြီးတွေမဖြစ်တော့ဘူးတောကိုရောင်းစားတဲ့လူကြီးတွေမဖြစ်တော့ဘူးเนาะကျွန်တော်တို့ဒါရှင်းရှင်းလေးပဲအဲ့တော့ကျွန်တော်တို့ပြောချင်တာကျွန်တော်တို့လူကြီးတွေကိုတိတ်အပြစ်မတင်နဲ့သူတို့ငငယ်တုန်းကတင်မှမတင်ခဲ့ရတာအဲ့ကျွန်တော်တို့လူငယ်တွေကိုလူငယ်တွေကိုကိုပြန်တင်ပါတစ်ပင်ကိုချစ်တဲ့အောင်တင်ပါနောက်မို့ဆိုရင်အဲ့ဒီတည်းကျွန်တော်တို့ပြန်ခံရမယ်เนาะသူတို့ကြီးလာတဲ့အခါမှာတစ်ပင်ကိုမချစ်တဲ့လူကြီးတွေဖြစ်လာရင်တောင်ကိုရောင်းစားတဲ့လူကြီးတွေဖြစ်လာမယ်ရှင်းရှင်းလေးပဲဒါကသဘောတရားရှင်းရှင်းလေးပဲပညာရေးသဘောတရားရှင်းရှင်းလေးပဲဖြစ်တဲ့အတွက်ဒါလေးကိုလည်းကျွန်တော်ပြောချင်ပါသေးတယ်။အဲ့တော့ကျွန်တော်တို့ကညီကောင်းချုပ်နေတယ်ကျွန်တော်ပြောချင်တာကျွန်တော်တော်တော်လေးအချိန်နဲ့များသွားဆဲရောက်လေတောင်းပါဒါမဲ့နှစ်ယောက်တည်းဆိုတော့ပြည်သက်အနေနဲ့မကြီးဘူးလို့ထင်ပါတယ်။ကျွန်တော်တို့ယနေ့ခေတ်ကကျွန်တော်တို့နိုင်ငံအနေနဲ့
先表你的家了，皮的，但是你们又来表了，咱们这边不是你们表的，咱们表来的，都够啥？那咱们现在你们又表了，咱们表皮的吧？先表你的家了，皮的，先表我也说第二代没，那咱们一片说是，不都先表你了，先老王不都嘞？先老王，咱们瑞他们那是有定性皮吧？好比哪大没多啊不都嘞？哪大没多啊？咱们瑞多昂山书记皮吧？哪大没多啊？哎，你先表我呀，别老皮吧没？那唐山阿姑呢嘛皮吧没？咱们说爱心比我呀，哎呦，哎，咱们大米嘛，咱们说牛种，咱们说嘛，新比我的话嘛，旮旯大的啊，新沃大的，新郎沃大的，一片地是吧？咱们说比嘟嘟嘟的，一片苞米是对呀吧？里面比嘟嘟嘟的，哎，你听嘛，啊，比的苞米呢，谁家的？姑娘，对有几有偏南家族嘛？偏要西南系的谁家的 ？Unity 路口的，大爷那自己的谁家的呢？咱们说南岸新比我太南岸算，咱们说南岸新比拿到明拉哈，明拉西比罗，那唐山东姑娘哈，咱们说也新买的明拉西的呢，偏巴没？咱们说啊，老江边来的南岸的。那撇在哪个撇吧？没有，咱老罗啊，脑浆变来的，变来的表里的，可把我们脑浆变来的哪个里嘛对下来，切俺这去的。把他妈的这个脑浆变来的哪个里啊？然后可把我们这个都一直夸 professor 老渣了。脑浆变来的哪个里啊？对 ，CM 我这木 ，CM 我这比较 ，CY 喷屏幕，新人家的哪个里？脑浆变来的的。那么你切 ，CY 老渣看嘛，牛啥 ，variety 没送人的哪个里 ？CY 也是赛表演了的。对出的苦苦被阿姑你压的难眼的，脑浆变来的。Ethnic identity 路口的，路苗也三亚别在哪里，大雁那三亚别在哪里，出表的难眼的，脑浆变来的。不好话的 ，pluralism 路口的，没多大的，多你的的累他。不多蛮来说啦，他背后蛮来说啦，阿勇没晒的的路的，咱那路没多大的，多没你的的，话啦的，伢的难眼的吧，脑浆变来的。脑浆也记啦。哎，你这嘛 ，non-democratic superpower， 哎，你这嘛 ，democracy 没后边的 superpower 是的，哪样的？脑浆变来的的。林丹勇，哎，脑浆变来的的，哪样的？为了让阿古来拍来个，哥哪样的？阿古龙国的呗。哎，好，就那路哪样啊？啊，前面有脑浆变来多哪嘛 ？U-turn 哦，就那路，哎，路 U-turn 变来多哪嘛？比嘟噜噜的，姑娘先比我，就那路，第三的呢没听哪样？啊，比嘟啵谁家没修？他妈嘛，就那路，年年年嘛轮流的去，就那路他妈嘛的嘛，就那路比嘟嘟嘟毛公文多哪里没？啊，所以人家呢他话了，比嘟年路所以人家呢，比嘟高也所以高呢，他就那路一路会看住的。啊，所以看人家所以欧洲来的，就那路年路，就那路多人的嘛，所以高呢欧洲来的。啊，他妈嘛，就那路他妈高年的时候，就那路哪样哦？脑浆变不了，听过不罗巴的？提卡罗这个送的吧？比啊，就那你讲就你呢？就那哦。你妈若破出来，下一民族文言；你妈若多出来，隔壁阿里呢？你讲出去嘛嘞？隔壁阿里啊，咱那说隔壁阿各位，下一民族文啊，龙爱多呢包面做阿个嘞个，咱那说也，比方说咱们那边话那个有，南极比印度洋里头呢，晒太阳了，咱那晒太阳看啥玩？还说隔壁阿里，咱那就别玩没？阿达林，你妈若多的民族文，阿达林多多么多户，路罗天吧，都你妈个白卡设备也没嘞。过外招来这这钱嘞，都没有，没么招呼，没有年买。俺如果不落文具的，文具的俺如果 capacity 是的，咱如果大家比都是干表的啊。俺如果各个招来都没有够内内的，咱如果没买的，别罗嘛拍摄都没有吧？就这样办，专业内内，专业内的，你连你吧都没买过，白卡三月也没来。第二百个叫做国际门那的古老些，专业内的说叫做门。咱那说外人呢，你来，你得念来呗，喏，咱那说，这点也得白喏。啊，刚收听，收刚听呢，啊，听来吧，都密码个白卡三月也没来，再刚呢是咖哩吧？啊，刚我咱那说收听呢，啊收啊刚听呢，咱那说不打吧，大爷说，咱那说啊，为啥呢？啊为啥？喏，咱那说啊，没我们面对月，咱那说白罗嘛，咱那说谁都没要，都个阿牛，阿都牛呢。啊，牛鸡吧，都密码个白卡三月也没来，大家心心里边，咱那姑娘学完呢才几多哇，咱那路都过牛过都牛那对，白龙嘛，咱那路里底下你谁都没有，那时候白个也几多没，你以为没比牛没比乌，啊比这个老奶爸妈多呀要来闹阿婆，奴家他家密码都，大米都对，就啥做？
တချို့ကလည်းဒီညမှာတားတို့မြည်တို့ကြိုးစားစိုးတို့ပြောပါတယ်အဆရာကြီးကကျွန်တော်တို့လူငယ်တွေကိုအားကိုးသွားပါတယ်ကြိုးစားဆိုတဲ့နေရာမှာကျွန်တော်တို့မင်းတို့ကြိုးစားတော့မပြောဘူးတားတို့မြည်တို့ကြိုးစားပါတယ်ကျွန်တော်တို့အနေနဲ့တမိုင်းကကျွန်တော်တို့ပခုံးမော်ကိုကျွန်တော်တို့မလိုချင်ပဲနဲ့ပေးလိုက်တဲ့တာဝန်တရက်ကိုကျွန်တော်တို့လူငယ်တွေနဲ့ကြေပွန်မှုလိုပါတယ်ကျွန်တော်တို့ကကျွန်တော်တို့ရဲ့တဦးတယောက်ချင်းအောင်မြင်မှုကနေနိုင်တဲ့လူမျိုးအောင်မြင်မှုကို2023ခုနှစ်မှာမင်္ဂလာရှိစွာတည်ဆောက်သွားနိုင်မယ်လို့ကျွန်တော်ကတော့လူငယ်တယောက်အနေနဲ့ယုံကြည်တဲ့အကြောင်းကိုပြောကြားရင်းနဲ့ကျွန်တော်ဒီနေ့ဟောကြားမှုလေးကိုညီကုန်းချုပ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ